ကြောင်းကြောင့်ဒီနေ့မှာပြန်ဆုတ်ပြရတဲ့ဘုရားသခင်ဘုရားဆိုတာယေရှုတင်နေကျွန်တော်လည်းညောင်းလေးပဲရောက်လာတော့နော်ကျွန်တော်လည်းပဲဆိုတာဒီနေ့အောင်ပြောတော့ကျွန်တော်ထင်တာတော့ဒီနေ့ကျွန်တော်နားလည်လာအိမ်ကနေနေမှာပေါ့နော်ဆိုတော့ကျွန်တော်လည်းတော့ဒီတိုင်းပဲတွိုင်းလာတော့ထွက်လာတော့ဒီရက်မှာတော့ဒီလိုချက်ပြရမှာဆိုတော့ okay so ဘာဒီနေ့ဒီနေ့ဘုရားသခင်ယေရှုတော်ကြောင့်ဘုရားသခင်ပို့ဆောင်နေတဲ့ဒီကတော့ကျွန်တော်တို့ဘုရားသခင်ပို့ဆောင်နေတယ်ပေါ့နော်ဒီမှာရှိတယ်ဆိုအရေးကြီးတာကဒီနေ့ကျွန်တော်ရေးချင်တာကဝိညာဉ်ရေးရပါတော့ကျွန်တော်တက်တာမှာလူကဝိညာဉ်နဲ့တက်ရှင်တယ်ဝိညာဉ်ရှင်ရဲ့တက်ရှင်တယ်ဝိညာဉ်ရှင်ရဲ့တက်ရှင်ဒါတော့ကျွန်တော်အနေနဲ့များအားလုံးကတော့သိပြီးသားဖြစ်တယ်ဒါပေမဲ့ဒီနေ့ဒီအရာကိုတော့သိရင်ဒါပေမဲ့လူတော်တော်များများကဝိညာဉ်အရာကိုပြင်ဆင်ဘာပဲပြင်ဆင်လဲဆိုတော့ကျွန်တော်မြင်ရတဲ့အရာကိုပဲပြင်ဆင်ရမှာနော်ဆိုတော့ဒီအရာကတော့ကျွန်တော်ပြည့်ရန်တော်များများကတော့ပြောစရာသိမရှိပါဘူးဆိုဝိညာဉ်လို့ပြောရင်အဲတည်တယ်ကျမ်းစာတော်ကလည်းပါလဲဖတ်တယ်ကျမ်းစာဖတ်တယ်ကျွန်တော်တွေ့ရတယ်ဝိညာဉ်နဲ့သက်ဆိုင်နေရအောင်ဆိုတော့ဒါပေမဲ့ကျွန်တော်ဝိညာဉ်ရအောင်ပြင်ဆင်ကြအောင်ဘုဒ္ဓတော်များဘာလို့ပြင်ဆင်လဲဆိုတော့ကျော်တက်တာမှာနေ့နေ့မှာငါတို့ protection ပဲဟာနေ့စဉ်မှာငါတို့ဘာလုပ်မလဲဆိုတော့လူက plan နေတော့ဘုံထဲမှာရှိဒါပေမဲ့ဝိညာဉ်ကိုလုံးဝကျွန်တော်မပြင်ဆင်ဘူးခြားရတယ်ပြင်ဆင်ဆိုတော့ဝိညာဉ်ကိုမပြင်ဆင်ရင်တနည်းအားဖြင့်ဘာကိုမပြင်ဆင်အောင်လဲဆိုဖျားနဲ့ကိုနဲ့ကိုမတက်တာမပြင်ဆင်နေတဲ့အတူတူပဲဖြစ်တယ်။ဘာလို့ဘုရားကဒီနာဝဉ္ဇဉ်ဖြစ်တယ်လို့ပြောလဲ။ဆိုတော့ဘုရားကကျွန်တော်ကိုယ်ပွေတဲ့ဘုရားနာဝဉ္ဇဉ်ဖြစ်တော့ဘုရားကဘာနဲ့ပြုလုပ်လို့လဲဆိုသူ့ရဲ့ဝိညာဉ်နဲ့ကျွန်တော်တို့ကိုလုပ်လို့တယ်။ဆိုတော့သူ့ရဲ့ဝိညာဉ်နဲ့ပေါင်းလို့တော့ကျွန်တော်ထဲမှာရှိတဲ့ဝိညာဉ်ကို contact လုပ်တာဖြစ်တယ်။ဆိုတော့ကျွန်တော်အဲ့ဝိညာဉ်ကိုမပြင်ဆင်တော့ဘာကိုမပြင်ဆင်တော့ဘုရားလည်းကျွန်တော်မပြင်ဆင်။ဒါကြောင့်လူတော်များများကလမ်းဆောင်နေတဲ့လမ်းပေါ်မှာလမ်းပျောက်ချဒီနေ့အောင်မြင်ခြင်းကိုရှာရင်းနဲ့ဒီနေ့မြေကြီးတွေဝင်သွားပြီညာကြီးတွေတကယ်လို့ဒီမှာနိုင်ငံကတော့ကျွန်တော်ဘာလို့ပြောလဲကျွန်တော်အောင်မြင်ခြင်းလို့လာတာပဲအမေရိကန်နိုင်ငံသွားကြတယ်ဝေါ်ဝိုင်းမှာကျွန်တော်ပမာမိသားကြီးသွားကြတယ်ပညာလာတဲ့ဒီမှာကပညာလာတဲ့ညီမလေးတယောက်တွေ့တယ်ဆိုပညာလာတဲ့ပညာပေါက်လာတဲ့အလကားလာတဲ့နမောတာအပြင်းပြင်းလာတဲ့နမောသူတို့ရည်ရွယ်ချက်ကြီးဆိုတယ်ကျွန်တော်ပညာလာတဲ့နာအဲ့ဒါဒီဂျမန်မှာပညာလာတဲ့မယ်ပြီးဘာလို့မယ်ဘာလို့မယ်ဘာလို့မယ်ဆိုအမေရိကန်မှာလည်းပညာလာတဲ့ညာကြီးပဲအင်္ဂလန်မှာလည်းပညာသင်တယ်ဩစတြေးလျမှာလည်းသင်တယ်ဆိုတင်ပြီးတော့ဘာလို့လဲလူတိုင်းမှာတော့ဘာဖြစ်လဲကိုယ့်ရဲ့ planning အားလုံးရှိတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ကျွန်တော်ကပြောတယ်အရေးကြီးတဲ့အရာကိုကျွန်တော်မပြင်ဆင်တဲ့အခါမှာလူတွေကလမ်းပွားနေနေတဲ့လမ်းပေါ်မှာပဲလမ်းပျောက်သွားတယ်လူများကြီးပဲအဆိုးဆုံးကဝိညာဉ်ရေးမှာကျွန်တော်မပြင်ဆင်တဲ့အခါမှာဘယ်လောက်ပဲပညာတတ်သွားဘယ်လောက်ပဲပတ်စံနဲ့ချမ်းသာချမ်းသာပေါ့ဖယားရဲ့အကြံစီလူတော်တွေမုံနေတဲ့အခါမှာကျွန်တော်ရဲ့ဒီထဲကရှိတဲ့အလိုကလည်းဘယ်တော့မှမပြည့်စုံဘူးဖြစ်တယ်။ဒါကြောင့်လူတွေကဒါမပြည့်စုံတာဘာဖြစ်လာလဲဆိုတော့အဲဒီမှာအခုလူတော်များမှာ10ယောက်ရှိရင်လူ10ယောက်ရှိရင်11ယောက်ကကျွန်တော်ခေတ်စကားနဲ့ပြောမယ်ဆိုတော့ကောင်းနေတာ။အမေရိကန်မှာ3နှစ်အမေရိကန်နိုင်ငံရောက်ပြီး3နှစ်ကောင်းပြီ။အဲ့ဒါဘာကောက်ကောက်လဲ?သူကကောက်တာမကြည့်ဘူး။တော့ကောက်တယ်ဆိုတော့ကျွန်တော်ကယူတာပေါ့။ဆိုယူတာယူဖို့ယူနေမကြည့်ဘူး။ဆိုမမပြင်းရအမေရိကန်ကိုရောက်သွားတဲ့ D1 D3 နဲ့ D3 လိတာကာလာတွေမှာအဲ့လိုတယောက်ကယူသွတ်ချင်ကယူရအောင်ခံစားအဲ့ဒါဘာယူရလဲဆိုတော့ကိုနေတဲ့ကိုယ့်ရဲ့ရက်ကွက်ကိုယ့်ရဲ့အတိုင်းဝိုင်းကိုယ့်ရဲ့ကိုယ့်ရဲ့ဟိုဘောတော့အကုန်လုံးကိုဘဝကိုဖြစ်ကြည်ရတယ်အားလုံးကိုအချမ်းနိုင်ငံတွေရောက်သွားတဲ့အခါမှာအကုန်လုံးကပြောင်းသွားတယ်။နော်ဘာမှမဆိုင်အမေရိကန်နဲ့ပမာပြင်းရဘလုံးကကျွန်တော်တို့မတူကာချာကလည်းမတူဘာမှမတူဆိုတော့အဲ့ဒီမှာကောက်တဲ့ဟာကအခုဆိုကြပါဘာသာစကားမတက်တာတခုဝင် join ရတာကျွန်တော်တို့ကအရင်တော်တော်ခက်ခဲတယ်။ဟိုကလေးတွေကတော့တို့ကဒီမှာကြီးတဲ့အတွက်တို့ကတော့ပြဿနာမရှိဘူး။လူကြီးတွေကမိဘတွေကတော့တော်တော်ဒုက္ခရတယ်။ဟာအရွယ်အားဖြင့်အမျိုးမျိုးပေါ့နော်။ဆိုတော့အဲ့ဒီမှာကောက်တဲ့အကောက်ကကောက်ချင်းကတစ်မျိုး။တိမ်ငယ်တာတခုကျွန်တော်ဘဝကြီးရထွက်လာတယ်ကျွန်တော်ငွေတွေကကြောက်။ဟာလာဦးလေးကိုကြောက်ပါအတော်ကိုကြောက်ပါအတင်းလို့ဆရာကိုကြောက်ပါအတင်းလို့ရှိလို့ကြောက်ပါ။ဘာတွေမှမသိဘဲနဲ့ကြောက်ချင်းပေါ့နဲ့ကျွန်တော်လာခဲ့တာ။ဟိုနိုင်ငံလေးကကြောက်ချင်းနဲ့သွားတာကိုရဲရင်ချင်းနဲ့သွားတာ။အဲ့မှာလူကိုကြည့်တဲ့အတိုင်းသူတို့ကြည့်တဲ့အတိုင်းကိုကတင်ငယ်ပြီးတော့အဲ့ဒါနဲ့ပဲနောက်ဆုံးအင်တာဗျူးလုပ်တော့ကကို့မှာရှိတဲ့အရင်ချင်းရဲ့ကို့ကိုခန့်မဲ့ဥစ္စာကကို့ရဲ့ကြောက်ချင်အပြင်ဘာဖြစ်လဲကို့ကိုယူရတော့ဒါမှလည်းအများကြီးကြောက်တာအဲ့ဒါတွေကပြောချင်တာဘာလဲဆိုကျွန်တော်တို့နည်းနည်းရောက်တဲ့အခါမှာကောက်တာဒါအဲ့ဒီကောက်ကောက်ဒါပေမဲ့သုံးနှစ်ကျော်သွားတဲ့အခါကျတော့အဲ့လိုမဟုတ်တော့နည်းနည်းတော့ယူစီနေတော့အဲ့ဒါဘာကောက်ကောက်လဲဆိုအမေရိကန်ကောက်ကောက်ဟုတ်အမေရိကန်ယူယူကဘာမှလည်းမသိဘဝင်နေညင်ရင်ဟုတ်တယ်လည်းမဟုတ်ဆိုလူတွေကအမျိုးမျိုးတော့ကောက်ကြတာကျွန်တော်ကဂျပန်ရောက်လာတာကျွန်တော်လိုက်မှာပါ this is first time ဒါကျွန်တော်ပထမဆုံးဂျပန်ရောက်လို့ဆိုတော့နောက်တစ်ခါတော့လာဖို့ပြောစဉ်းစားမှာကျွန်တော်လမ်းလျှောက်တော့ပုံများ
စောဝေတော့ကြာပါတယ်အလကားမလို့နော်ဆိုတော့ပြောင်းလဲကျေးဇူးတင်တယ်ပို့ပေးအတွက်ဘာဖြစ်ဖြစ်ကျွန်တော်တော်လိုက်ဖို့ကြောင့်သိရတယ်ဆိုတော့ကျွန်တော်ရောက်လာတော့လွင့်လာတော့ပါကျွန်တော်အခုအားလုံးတည်တိုင်းမှာဘူရာတွေသွားတယ်ဘတ်စကားစီရတယ်နော်ကျွန်တော်သွားနေကျွန်တော်လူတွေကိုလေ့လာဘတ်စကားမြင့်တော့မှကျွန်တော်လူတွေချိန်တယ်လူတွေမှ join ရှိလူတွေမှညနာမှချိန်တယ်လူကြောက်ပါလေအတွင်းနှလုံးအတွင်းမှာကျွန်တော်ဟိုကကွန်ပျူတာကိုပြောမယ်ဆိုရင်တော့တော့ဒီကွန်ပျူတာကကွန်ပျူတာတုံးပါတယ်နော်ပြောမယ်ဆိုရင်တော့ဒီကမယ်အထင်းမှာဘာတွေလုပ်ဆောင်တာဒီစတရီမှာအားလုံးပေါ့မော်နီတာပေါ့တာကြီးဒီတိုင်းပဲလူတယောက်ရဲ့အထင်းမှာရှိနေရအောင်ပါပေါ့လေဒီမှာပေါ့အထင်းမှာရှိနေရအောင်ကျွန်တော်တွေကြည့်လိုက်ကြပါသူတို့ညောင်ကျွန်တော်မကြည့်ရဘူးတကယ်လေကိုယ်လာပြီးတော့ဒါနဲ့ကခိုးနေပြတ်သွားသူတို့ဘာတွေခံစားနေရမလဲလူတွေမှာလူမျိုးရှိရှိအစိုးရတို့ကဘုရားရှင်ဂျပန်နိုင်ငံကတော်တော်လေးဆိုးတယ်။ဘာလို့ဆိုးရလဲဆိုတော့ကျွန်တော်အားလုံးတော့ကျွန်တော်မြင်ရတဲ့အရာတွေအားလုံးများကောင်းအဲ့ဒါတော့ပြောစရာမရှိဘူး။ဒါကကျွန်တော်မင်းရတယ်ကျွန်တော်ပြောကြပါတော့။ဂျပန်ကတကယ် quality ပါနော်။ပြောမယ်ဆိုကားတွေကတကယ် brand နော်။ဂျပန်ကားဆိုရင်ကမ္ဘာမှာတကယ် worldwide တကယ် famous ဖြစ်တဲ့ကားတွေပဲ။ဒါပေမဲ့ဒါကကျွန်တော်မြင်ရတဲ့အရာတွေ။ဒါပေမဲ့မမြင်ရတဲ့အရာကကြောက်စရာပေါ့။ဒါကကအရင်ကတိုးတက်တာကတော့ဒါတော့ပြောစရာမရှိဘူး။ဒါကျွန်တော်ခုပြောချင်တာအဲ့ဒါကြီးပေါ့။အတွင်းနဲ့အရောက်ဝိညာဉ်ရာဆိုဒီနိုင်ငံကဝိညာဉ်ရာမှာတော်တော်ကြောက်စောဝိညာဉ်ရာမှာတော်တော်ချုံနှောင်ခြင်းခံရတဲ့အတိုင်းပြတော့ပါလေမတူအမေရိကန်နိုင်ငံမှာဟောဆိုနေတယ်နော်အမေရိကန်ကဟိုအမေရိကန်နိုင်ငံကျွန်တော်အမွန်တင်လာတော့ဒါပေမဲ့အမေရိကန်ကောင်းနေတယ်ကျွန်တော်ကောင်းလို့မတူဘူးဗျအဲ့လိုပြောရင်ဟာဒီဟောလေဘိုင်လာကြီးကြီးနေရတယ်မဟုတ်ဘူးကောင်းနေတာတခုတည်းမဟုတ်လားမဟုတ်ဘူးကောင်းနေမှာအဲ့ဒါတကယ်ကြီးဝိညာဉ်ရာဘောဘောနားလေအပေါ်မှာအိုးဆိုးရရရည်ကြီးဒီမှာအရန်ပေါ်မှာတယ်အရန်ဝိညာဉ်ဆိုးတပည့်ရဝိညာဉ်ဆိုးရတာဟုတ်တယ်ကောင်းရင်ဟုတ်ပါလေဘုရားပါစံတာကျောင်းမြန်တာဒါပေမဲ့မတူညီတဲ့မမြင်ရတဲ့အရာရှိတယ်တော့လင်းရင်ပွင့်ကြအောင်သူဒါတော့ဝိညာဉ်အားနဲ့ကြည့်ဝိညာဉ်ဝိညာဉ်ရုံးနဲ့ကြည့်လို့မြင်ရတယ်ဆက်ကြောင်းရပါဆိုတော့လူကဒီနိုင်ငံဆိုရင်ကျောင်းရောက်လာတဲ့အခါမှာကျောင်းကြည့်တဲ့လူတွေကသူတို့မှာဝမ်းနောက်ချင်းရှိတယ်သူတို့မှပြောရှင်ခြင်းဖြစ်သူတို့မှလွတ်မြောက်ခြင်းရှိအဲ့တော့သိချင်းကြည့်လိုက်မျက်နှာကြည့်လိုက်ကြည့်ရပြောတာပြောနေတင်းတာပြောမှာအကုန်ပြုတ်တော့စူးစားပြီးတော့ပြောဒါဘာလို့လဲသူကတကယ်တော့ပြောနေတာဒါပေမဲ့သူ့ထဲကမှရှိတဲ့အရာကအလုံးစုံတော့မပြောနိုင်တဲ့ဒီမှာလည်းအကုန်လုံးတကယ် joy တကယ်ဝမ်းမြောက်ခြင်းနဲ့ပြောနေတယ်မဟုတ်ဟိုလူမှုရေးရရိုးပါလေဟို culture ပေါ့နော်ယဉ်ကျေးမှုရနှုတ်ဆက်တဲ့နည်းဒီလိုတွေပဲရှိတယ်တကယ်ကိုထဲမှာဝမ်းမြောက်ခြင်းနဲ့ပြောနေတာအနေနဲ့ကျွန်တော်ကြည့်ရတော့ကျွန်တော်သိတွေ့ရအထူးသဖြင့်ပို့ဆိုဂျပန်လူမျိုးတွေပို့ဆိုလူကိုရီးယားမျက်နှာတည်လာတော့ပါလာတော့မသိဘူးအဲ့တော့ပြောချင်တာကရိုးရိုးလေးပဲကျွန်တော်ဒီခန်းထဲမှာဟီတာဖွင့်လိုက်ဒီခန်းထဲမှာနေနေတော့အဲ့ဒီဟီတာရဲ့အရာဟီတဲ့ဟိုကတော့ကျွန်တော်ခံစားရတယ်အဲ့တော့ဒီခန်းထဲမှာအဲကောင်ကြီးဖွင့်လိုက်ရင်ကျွန်တော်ဒီခန်းထဲမှာနေမှာဖြစ်တယ်အဲ့ဒီအင်းင်းရဲ့ဟိုကတော့ကျွန်တော်ခံစားရတယ်သူနည်းတော့မယ်ဒီအခန်းထဲမှာခုနကပြောတဲ့ခုနကပူလောင်ခြင်းတွေခုနကပြောတဲ့ချုံလောင်ခြင်းတွေရှိတယ်အဲ့ဒါတွေကကိုယ်ပဲလေကိုယ်လည်းခံစားရတာအထူးသဖြင့်ဂျပန်လူမျိုးတွေကျွန်တော်ကမာလူမျိုးတွေဆိုအခုကမာမိသားပေါ့နော်ဆိုတော့သွားတဲ့ခါမှာကျွန်တော်အများကြီးတွေ့ရတယ်ဆိုတော့ခဏလေးကျွန်တော်ဟောမှာဟောမှာကျွန်တော်မနေ့ကကျွန်တော်ကိုကချင်မျိုးများမနေဘူးနော်ဆိုတော့အများဆုံးတော့ကချင်မျိုးများဆိုတော့ကျွန်တော်ပြန်တွေ့တဲ့ခါမှာဒီကျွန်တော်ဂျပန်နေတဲ့အိမ်တော်ကြားနေတယ်ဆိုကြည့်တဲ့အခါမှာဂျပန်မှာလည်း join မရှိဘူးဂျပန်မင်းမှာလည်း join မရှိဘူးဒါပေမဲ့ခရီးရမယ်တော့ဘုရားကျောင်းလို့ပေါ်နေတာပဲ join to the what the sense ဆိုရင်ဆိုမယ်ဒါပေမဲ့အဲဒါမှ join မရှိဘူးအဲဒီနေ့ပြသမှာတော့ဒါကြောင့်ကျွန်တော်ပြောချင်လဲဆိုဒီနေ့အဓိကဝိညာဉ်ရကျွန်တော်လာခြင်းဖြစ်တယ်ဆိုတော့ကျွန်တော်ဝိညာဉ်ရကိုပွင့်နေတာဖြစ်တယ်ဒါကြောင့်ကျွန်တော်လည်း intro လုပ်နေတာဖြစ်တယ်ဆိုတော့အဓိကကျွန်တော်တို့တက်တာပြင်ဆင်ဖို့ဘာလို့လူကဝိညာဉ်ကမလွန့်ကျွန်တော်ဘာမှမလုပ်ဝိညာဉ်ကမမြင်ကျွန်တော်ဘာမှမလုပ်ဝိညာဉ်ကမကောင်းစားချက်ပဲဘာမှမကောင်းစားဝိညာဉ်ကမချမ်းသာပတ်စံတိုက်တော့ချမ်းသာချမ်းသာဘူးမနည်းမရဘူးကျွန်တော်ဒီကိုတယောက်ပြောဟာကိုလည်းကျွန်တော်တို့ပတ်စံချမ်းသာပါဘူးဒါပေမဲ့ကျွန်တော်ထဲမှာကျွန်တော်အယောင်ဝမ်းမြောက်ခြင်းဖြစ်တယ်မဟုတ်ဘူးမင်းစကားကိုပြန်ပြန်တိုင်းပတ်စံချမ်းသာတာမဟုတ်ဘူးဟိုလူကပတ်စံချမ်းသာတာမဟုတ်ဘူးဟိုလူကပိတ်ဆံရှိတာတကယ်ချမ်းသာရမယ်ကျွန်တော်စကားရှင်းတယ်နော်သူကပတ်စံရှိတယ်ချမ်းသာမဟုတ်ဘူးအဲ့လိုပတ်စံရှိတာပတ်စံရှိရတယ်ချမ်းသာတယ်ဘာမှမဆန်ဘူးချမ်းသာခြင်းဆိုတာထဲမှာဝိညာဉ်တွေကခံစားရဝမ်းမြောက်ခြင်းပျော်ရွှင်ခြင်းငြိမ်သက်ခြင်းလွတ်မြောက်ခြင်းအဲ့ဒါချမ်းသာခြင်းဖြစ်တယ်။ပတ်စံရှိတာဟိုကပတ်စံလည်းရှိတာပတ်မောက်ချမ်းသာဘူး။ကြည့်လိုက်ပတ်စံရှိတဲ့လူညနာကြည့်လိုက်။ညမအိမ်မပြောနဲ့ပတ်စံရှိတဲ့ညအိမ်ပြောလို့တပောင်မှအများကြီးပဲ။မ
millionaire billionaire အပေါ်ဆိုးတယ်အကြောင်းသူတို့ဘာလို့ကတော့စေစားပြီးအေးလာသူတို့အမျိုးမျိုးအကောင်းစားအရက်ကြီးတွေကိုမှတောက်ပြီးတော့ဟိုးအရက်ထုတ်တဲ့နေရာမှာမှာ order ပါပြီးတောက်ပြီးသူတို့အေးလာဘာလို့သူတို့အိမ်ပြောသူတို့မှချမ်းသာခြင်းရှိသူတို့မှပိတ်ဆံအောင်ရှိပါတယ်ဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တယ်အဓိကကျွန်တော်ပြောချင်တဲ့အတိုင်းမှာဝိညာဉ်ရအကျိုးရှိစေဖို့ဖြစ်တယ်တော့ကျွန်တော်လည်းလာခြင်းဖြစ်တယ်ဆိုတော့အဓိကကျွန်တော်ဝိညာဉ်အာဘူကျောင်းဒီနေ့ပြင်ဆင်ရအောင်။နောက်ခဏလေးကြာဆုတောင်းရအောင်။ဖပါရှိတော့ကျေးဇူးတင်တယ်။ရောရှင်ပို့ဆောင်ပေးတဲ့ကောရှင်ပြဒီနေ့ဂျပန်နိုင်ငံကြီးတွေကျေးဇူးချီးမွမ်းပါတယ်။ဒီဂျပန်နိုင်ငံကြီးကိုသာယေရှုနာမနဲ့ကောင်းချီးပေးတယ်။ဒီဂျပန်နိုင်ငံကိုချုပ်နှောင်ထားတဲ့နတ်ဆိုးဝိညာဉ်ဆိုးတွေဒီဆိတ်ဝိညာဉ်ဆိုး death spirit ရှင်ညာ spirit တွေ oh အမြဲဒီ spirit တွေအားလုံးယေရှုနာမနဲ့ပေးပြီးမဟုတ်ပဲရှာပါမယ်။ကောရှင်ပြဒီနိုင်ငံမှာကောရှင်ပြအကောလို့ချီးပေးတော့မှာ။အထူးသဖြင့်တောက်ကူပါပြီးသားလေးမမပိသားလေးလို့မမပိသားလေးအပြင်ဂျပန်နဲ့ဂျပန်ပြည်ကြီးလို့တော့ဖြစ်ပါခင်ဗျာ။ရောက်ပါစပြဒီနေ့ဒီနေရာမှာလည်းကိုစပ်ဝင်ရောပြလို့လာဆောင်လို့ရှာပါ။ဝင်ရောပြဒီနေရာမှာကိုစပ်ပြအလုပ်လုပ်ပါ။ဒီမှာရှေ့တောင်းပြီးရောက်ဆက်ကြတာပါ။တကယ်ဝိညာဉ်ရမှာဝိညာဉ်နဲ့စိတ်ပွင့်ပြီးဝိညာဉ်အသက်ရှင်တော့ဖယံဝိညာဉ်နဲ့အသက်ရှင်တော့တောင်းပြီးရောက်ဆက်ဖြစ်စီတော့ပါ။ကိုစပ်တော့ပြောစီခြင်းစကားတောင်းပြီးလို့မှာထားပေးပါ။မပြောစီခြင်းစကားကိုကိုစပ်ပြကိုပေးရှာတော့ပါ။ရှေ့ဆုံးတဲ့အချိန်တိုင်းကျတော့ဒီလုံးစုံကောင်းလို့တကယ်ဆက်ကနေဒီကမှာတပါးရောက်တော့ခရစ်တော်ပြိုင်နေမှာလို့ချိန်တိုင်းကဒီလုံးကိုကောင်းကြီးပြီးပြောလို့ပဲသူကျေးဇူးချီးမွမ်းကောင်းကြီးပြီးဆက်တယ်ဆက်တော့ပါလေပါဗျာသခင်အာမင်အာမင်ကျွန်တော်တို့ဘာမှမသွားခင်မှာကျွန်တော်တို့ဘာသာလဲဆရာမရှိရဲ့သူကပို့တော့ဘာသာကပြောင်းနေတယ်ဆရာကကိုလင်းဩစတြေးလျမှာနေတယ်ပမာဏမာရီကကျူရှင်တင်နဲ့ကျူရှင်ဆရာဖြစ်တယ်ဆရာတို့ဆရာတို့ဆိုရင်တော့တိတော့မယ်ကျူရှင်ဆရာဆရာဥက္ကုကိုလည်းတင်စတော်ရီတင်ချဆရာတေချာစီဆရာဥပုပ်ကိုလည်းဆိုတော့ဘာမှတော်များချို့တိဆိုတော့သူကဩစတြေးလျမှာနေရောဩစီမှာလည်းပြန်ပြီးတော့အာဒီတာဝန်ပတ်သူမီဒီယာကနေသူယေရှုခရစ်တော်ပြောင်းလက်ခံရရှိပြီးတော့လက်ခံတော်ကြီးတက်တာပြောင်းနေတာဆရာမဖြစ်ဘူးဆိုတော့အဲ့ဆရာကသူတက်တာမှာဒီဝိညာဉ်အနေနဲ့ပတ်သက်လို့နော်ဝိညာဉ်အကျိုးကောင်းကြီးခံစားရတဲ့အရာလေးကိုကျွန်တော်သူ့ကိုအချိန်ပေးခြင်းနဲ့တော့မှရှေ့ဒီဘုံရောက်ဆရာကျွန်တော်ဝိညာဉ်လုံးလောက်ဖွဲ့ပြီးတော့နော်နှစ်နှစ်တာအတွင်းမှာအခုကဘာပတ်ပြီးတော့နိုင်ငံပေါင်း9နိုင်ငံ10နိုင်ငံကြီးသွားပြီးတော့ဒီနေ့ဒီဥပဒေတည်ဆောက်ပြောပြီးတော့သူ့အဖြစ်ဝိညာဉ်ရဲ့များစွာပြောင်းလဲခြင်းဖွင့်ဖို့ရရှိတာလည်းကြောက်လည်းဖြစ်တဲ့အကြောင်းလို့ဒီမှာရှိတော့ကျွန်တော်ညီကောင်ရောက်စီတိုင်းဆရာရဲ့နော်ဝိညာဉ်ရတဲ့ပတ်သက်တဲ့ဝိညာဉ်ရဲ့အားဖြင့်ကျွန်တော်တက်တော့ပြဆင်အောင်လက်ကိုဒီကျွန်တော်ချူပေးရအောင်အားလုံးမင်္ဂလာပါခင်ဗျာတချို့တော့ဝိညာဉ်တော်ပြကိုရောကိုပြေခေါ်ပါတယ်ကိုရောလည်းဆိုတော့လှူရှာပါဒါပြောခြင်းနဲ့စကားတွေကိုယေရှုနာမနဲ့ပြေရှာပါတယ်ကိုရောပြောလို့စကားတွေကိုယေရှုနာမနဲ့ဝန်ခံပါတယ်ကိုရောကိုရောကိုပြေခေါ်ပါတယ်ကိုရောကိုနေရာပေးပါတယ်အာမင်ကျွန်တော်လွန်ခဲ့တဲ့ပေါ့2015ပေါ့နော်ကျွန်တော်လွန်ခဲ့တဲ့2015ဟိုဘောဂတ်စလာနေ့ရက်တွေကကျွန်တော်ယေရှုဖျားကိုကျွန်တော်စတင်ပြီးလက်ခံခဲ့ပါတယ်ဒါဆိုရင်ကျွန်တော်တို့2017ဩဂတ်စလာနေ့ရက်ဆိုရင်ကျွန်တော်နှစ်နှစ်ပြည့်ပါတယ်ဒါပြီးခု2017ဖြစ်ပါတယ်အခု2017ကျွန်တော်တို့ဩဂတ်စလာနေ့ရက်နေ့မှာကျွန်တော်ဟာနှစ်နှစ်တိတိယေရှုဖျားကိုကျွန်တော်လက်ခံခဲ့ပြီးပါတယ်အခုဩဂတ်စလာရောက်ပြီเนาะကျွန်တော်တို့မေပဲရှိသေးတယ်ဆိုတော့မေဆိုတော့မေဂျွန်ဇူလိုင်ဩဂတ်စနောက်ထပ်၄လလုံးပါသေးတယ်နှစ်နှစ်ပြည့်ဖို့လေးလာလိုပါသေးတယ်။ဒါပေမဲ့ကျွန်တော်ယေရှုဘုရားကိုရရှိခဲ့တဲ့အခါမှာကျွန်တော်ရဲ့ဘဝဟာလုံးဝမဖြစ်လေပြောင်းလဲသွားပါတယ်။လုံးဝပြောင်းလဲသွားတယ်ကျွန်တော်ဘဝကြီးရ။เนาะအဲ့တော့ကျွန်တော်ဟာဆိုလို့ရှိရင်ယေရှုဘုရားကိုကျွန်တော်မရရှိခင်ကျွန်တော်အဲ့အချိန်ကာလကကျွန်တော်ဟာဗုဒ္ဓဘာသာနဲ့ကျွန်တော်အသက်ရှင်ခဲ့တဲ့လူဖြစ်ပါတယ်။ကျွန်တော်ဟာဆိုလို့ရှိရင်ဗုဒ္ဓဘာသာနဲ့အသက်ရှင်နေဆိုတော့ခုနမေယုဖလာပေါ့မေယုဖလာဗုဒ္ဓဘာသာနဲ့ကျွန်တော်အသက်ရှင်နေအဲ့ဒါရှင်လေကျွန်တော်ကပြောလို့ပေါ့ဒီပညာကျိုးသားတဲ့ငယ်တော့အကြောင်းသားဆိုတော့ကျွန်တော်ပညာရင်ကျိုးသားတယ်ကျွန်တော်စာတော်တယ်ပြီးတော့ကျွန်တော်ဆက်မှုတက်ကူတက်ခွင့်ရတယ်ပြီးတော့ဆက်မှုတက်ကူမှာကျွန်တော်ဘွဲယူတယ်အဘွဲယူပြီးတော့ကျွန်တော်ကျူရှင်ပြတယ်အင်ဂျင်နီယာကျွန်တော်မဖြစ်ခဲ့ပါဘူးကျွန်တော်ကျူရှင်ဆရာကျွန်တော်လုပ်ခဲ့ပါတယ်ကျွန်တော်ဆယ်ကျောင်းသားဘွားတွေကကျူရှင်ပြခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တောင်းလျှောက်တက်ကူမှာလည်းကျူရှင်ပြရင်းနဲ့ကျွန်တော်တို့ဆက်မှုတက်ကတော့အင်ဂျင်နီယာမြို့ပြအင်ဂျင်နီယာဘက်ရပြီးသွားတဲ့အခါမှာကျွန်တော်ဟာအင်ဂျင်နီယာလုပ်ကိုမလုပ်ဘဲနဲ့ကျွန်တော်ကျူရှင်ဆရာလုပ်ကိုလုပ်ခဲ့ပါတယ်လုပ်ခဲ့တဲ့အခါမှာလည်းအကြောင်းသားတွေကျွန်တော်အားပေးရတဲ့ကျွန်တော်အစိုးရရှင်ကျူရှင်အလုပ်ကိုပဲကျွန်တော်ဇက်တိုင်းလုပ်ခဲ့တယ်အဲ့တော့ကျွန်တော်ဘဝအမတန်းမှာရှင်းပါတယ်ကျွန်တော်ဘဝဟာစာသင်ခန်းထဲရနေပြီးတော့ကျွန်တော်ကျောင်းသားဘဝနဲ့ကျွန်တော်မှာဖြစ်လေ
ထွက်ပြီးတော့ကျွန်တော်စာသင်ခန်းလေးကိုပဲကျွန်တော်သင်ချာကျူရှင်စရာဘဝနဲ့ပြန်ဝင်ခဲ့တာဖြစ်ပါတယ်အဲ့ကျွန်တော်ရဲ့ဘဝဟာဆိုရင်စာသင်ခန်းထဲမှာပဲဖြစ်ပါတယ်ကျွန်တော်အကြောင်းအရာတွေတော့သိချင်တယ်တော့သင်ချာကိုပြင်ပြန်လုပ်တယ်ကျွန်တော်သင်ချာသင်တယ်ကျွန်တော်ဘဝဟာရိုးရိုးလေးပါပဲဘာမှမထူးခြားမှုရှိဘူးကျွန်တော်စာသင်ခန်းထဲမှာပဲကျွန်တော်နေခဲ့တယ်ကျွန်တော်ဘဝအသက်တာနောက်ဆုံးနိုင်ငံခြားကိုပို့ဖြစ်လာတယ်ဘုရားဗမာနိုင်ငံမှာကတော့ဟိုအရေးကြီးနေဖြစ်တယ်နောက်ဆုံးကျူရှင်နေအကုန်ပိတ်ရတယ်နောက်ဆုံးဘလို့မှမရတော့ကျွန်တော်နိုင်ငံခြားကိုထွက်လာတယ်နိုင်ငံခြားကိုထွက်လာတဲ့အခါမှာလည်းပဲကျွန်တော်သင်ချာဖြစ်လေသင်ပါတယ်ကျွန်တော်သင်ချာတဲ့တွေ့တဲ့အရာကကျွန်တော်ဘန်ကောက်မှာကျွန်တော်ဒုက္ခတွေရောက်တယ်ဒါပေမဲ့အဲ့ဘန်ကောက်မှာကျွန်တော်တဲတဲ့အိမ်မှာကျွန်တော်လက်ခံတဲ့လူကသင်ချာကျူရှင်နေဖြစ်ပါတယ်အဲ့တော့သူနဲ့ကျွန်တော်သင်ချာအများကြီးဆွေးနွေးတယ်ကျွန်တော်သိလာတယ်သူ့ဘာဖြစ်လဲကျွန်တော်ခုနပြောလို့ဒီဟိုပါတော့ contribution လုပ်ရဲအဲ့လိုမျိုးနဲ့ကျွန်တော်အဲ့မှာလည်းတင်ခဲ့တယ်နောက်တစ်ခါအော်စတြေးလျရောက်ပြန်တော့လည်းရောက်တာနဲ့ကျွန်တော်ပြည့်တယ်နောက်ဗာမစ် community မှာကျွန်တော်သွားပြီးတော့အခမဲ့ volunteer ကျွန်တော်ပြည့်တယ် tuition ကိုကျွန်တော်တင်ခဲ့ပါတယ်အဲ့လိုမျိုးနောက် job shop နဲ့ကျွန်တော်အဲ့လိုတင်တာပဲအဲ့လိုကျွန်တော်တင်နေအဲ့လိုပဲတင်နေတယ်ပြီးတော့ကျွန်တော်ပါပြည့်တယ်အဲ့လိုတင်ချာတင်တာကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ကျွန်တော်ပါလားအနှစ်အားလုံး40ရှိပါတယ်ရောဂျီဘီယိုလေးပဲစတင်နောက်ကကျွန်တော်အရင်စတော့တာလေကျွန်တော်ဆယ်နှစ်ကျောင်းကဘောကစတော့တာဖြစ်ပါတယ်ကျန်တဲ့ကျောင်းသားဘဝကိုကျွန်တော်မှတ်မိတယ်ကျွန်တော်မြေဒီကုန်းမှာကျွန်တော်ကိုကျွန်တော်တငယ်ချင်းရဲ့နော်အိမ်မှာကျွန်တော်တငယ်ချင်းကကြောက်သွေးရလုပ်ငန်းလုပ်တယ်အဲ့တော့သူကြောက်သွေးတဲ့ဆရာကဟိုညနေဆိုလို့ရှိရင်သူပါပြက်တယ်အကျက်တော့တယ်အဲ့တော့ကျွန်တော်နဲ့ကျောင်းတငယ်ချင်းနဲ့အဲသူနဲ့လိုက်သွားတယ်လိုက်သွားပြီးတော့ကျွန်တော်တို့မှတ်မိတယ်ကျွန်တော်တန်းစီရတယ်တန်းစီပြီးတော့တယောက်ကိုတစ်ခွက်ပဲရောက်ပါတယ်ကျွန်တော်ဖတ်လာအဲ့မြေဒီကုန်းကရက်ဖြူဆိုင်မှာကျွန်တော်တန်းစီပြီးတော့တယောက်တစ်ခွက်ကျွန်တော်တို့လည်းမသိဘူးဒါတစ်ခွက်ပဲရတယ်ရပြီးပြန်စီရတယ်တော့တစ်ခွက်ရပြီးတော့ဝေပြီးကျွန်တော်တော့တောက်ရဲတောက်ပြီးရတယ်ကျွန်တော်ဘာဖြစ်လဲနောက်တစ်ခွက်ပြန်စီရဲအဲ့လိုနှစ်ခါသုံးခါလောက်စီပြီးရတဲ့အခါမှာအာကျွန်တော်အရင်ပြောတယ်အဲ့ဒီကနေကျွန်တော်ဘာဖြစ်လဲအရက်ကိုတောက်တက်သွားတာဟာကျွန်တော်ဘယ်လောက်ထိအရက်ကိုတောက်နေဆိုရင်ကျွန်တော်ယေရှုဖျားရံမရရှိခင်ကြီးကျွန်တော်တောက်တာဖြစ်ပါတယ်တော့ဖြောက်ဝေကျွန်တော်တောက်တယ်ကျွန်တော်အင်ဂျင်နီယာမရောက်တော့ပြောတယ်ကျွန်တော်ဘယ်လားနောက်ကျောင်းငယ်ချင်းတွေအားလုံးကလည်း Pfizer engineer တွေဖြစ်တယ်သမောလိုက်တယ်အားလုံးပြန်ကျွန်တော်တောက်တယ်ကြားတယ်အဲ့လိုနဲ့ကျွန်တော်ဘဝရဖြစ်တယ်ဒုက္ခတွေရောက်လိုက်ပျော်လိုက်အောင်မြင်လိုက်ရှုံ့ပြုံးလိုက်မျိုးလုံးနဲ့ကျွန်တော်ကျင်နေခဲ့တာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ဘဝကိုကျွန်တော်ပျော်နေဒီတိုင်းနဲ့နေတယ်။စိတ်ကြီးတဲ့ကားလည်းရှိတယ်ပျော်တဲ့ကားလည်းရှိတယ်။ကျွန်တော်ဒီတိုင်းနဲ့နေတယ်။အဲ့လိုနေတယ်။ဆိုတော့ဒီကနေ့ပြန်ပြောကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အရက်တောက်တာအနည်းလေး40ရှိတယ်။ကြောင်းတင်ချတင်တာလည်းအနည်းလေး40ရှိတယ်။ကျွန်တော်ဘဝမှာအရေးအကြီးဆုံးအလုပ်နှစ်ခုရှိတယ်။အဲ့ဒါပါလဲဆိုရင်အရက်တောက်ခြင်းနဲ့တင်ချမှုမျိုးဖြစ်တယ်ဒါပဲ။ကျွန်တော်စိတ်ကကြားတဲ့ကားကကျွန်တော်တင်ချတင်တယ်။တင်ချသည် everywhere မှာတင်လို့ရတယ်။ဘာကြောင့်လဲဆိုတော့ဘယ်နိုင်ငံကိုပဲရောက်ဘယ်တိုင်းပြည်ကိုပဲရောက်ဘလို့ပဲတင်ချအောင်ပြောင်းလဲခြင်းရှိပါဘူးကျွန်တော်ကတော့တင်ချာအခက်အခဲကြီးတဲ့လူတွေကိုကျွန်တော်ပြည့်တယ်တင်ချာပြင်ပေးတဲ့အလုပ်ကိုကျွန်တော်လုပ်တယ်ပတ်စံရာသေးမရချင်းအရေးကြီးကျွန်တော်စိတ်နဲ့ကြားတာသိညစ်ပါရင်ကျွန်တော်တင်ချာတင်ဖို့ကြိုးစားတယ်ကျွန်တော်ကတော့ဒီလိုနဲ့ပဲကျွန်တော်တင်ချာတင်ခဲ့တယ်ကိုကတော့မကျွေးလို့တင်ခဲ့တာလည်းရှိတယ်တော့အရကဗော်လန်တီးယားတင်တာလည်းရှိတယ်ကျွန်တော်ပတ်စံနဲ့တင်တာလည်းရှိတယ်ကျွန်တော်အဲ့လိုတင်ခဲ့တယ်အပြင်ကိုကျွန်တော်အော်စတြေးလျရောက်တဲ့အခါမှာကျွန်တော်ဟာဆိုလို့ရှိရင်အော်စတြေးလျမှာရှိတဲ့တက်ကတူကိုကျွန်တော်တက်ပြီးတော့နောက်ခဏဘုန်းကြီးတို့ဒီမာစတာယူလို့ရတယ်ဒေါက်တာယူလို့ရတယ်ဒါပေမဲ့တစ်နှစ်နဲ့ရတယ်မာစတာကဒါပေမဲ့ကျွန်တော်ဟာ၄နှစ်ယူမှရတယ်เนาะကျွန်တော်တို့ပါဖြစ်တယ်ဘက်ချလာဝဲကိုပဲကျွန်တော်ယူခဲ့တာဖြစ်တယ်ကျွန်တော်တက်ကတူမှာ၄နှစ်တိတိကျွန်တော်တက်ပြီးတော့တကယ်ကိုပဲခုနကလေးနေကျွန်တော်တမိအရွယ်နဲ့တင်တဲ့လက်ချာကကျွန်တော်သားအရွယ်ဖြစ်တယ်ဒါပေမဲ့ကျွန်တော်ပါဖြစ်တယ်နှိတ်ချသွားတယ်ကျွန်တော်ပညာကိုကျွန်တော်ယူခဲ့တယ်တခါအော်စတြေးလျမှာလည်းသင်ချာဘွဲကိုရခဲ့တယ်အရပြီးသွားတဲ့အခါမှာလည်းကျွန်တော်အော်စတြေးလျမှာသင်ချာကျူရှင်စရာအနေနဲ့ကျွန်တော်ရက်ကြည့်ခဲ့တာဖြစ်ပါတယ်အဲ့လိုရပျော်တော့အဲ့လိုပဲနေတယ်။ဘာကြောင့်ကျွန်တော်အဲ့ဒါပြောရတာလဲ။ကျွန်တော်တို့လောကဘဝမှာကျွန်တော်တို့ကြည့်တဲ့ခါမှာကျွန်တော်ဘဝနှစ်နှစ်တာမပြည့်တဲ့ခါမှာကျွန်တော် chat တွေမျိုးစုံရောက်တဲ့နိုင်ငံရှစ်နိုင်ငံကျွန်တော်ရောက်တယ်။ဆရာထွန်းတို့ရဲ့ကျွန်တော်ဘဝပေါ့ဘယ်လိုပြောမလဲဆိုအပတ်20ဘဝ9လနေပါလောက်ကျွန်တော်ပြည့်တယ်။သူနဲ့ service တွေကျွန်တော်လိုက်ပြီးတော့ပြည့်တယ်။သူခေါ်လို့ကျွန်တော်လိုက်ခဲ့တဲ့ခါမှာကျွန်တော်အကုန် Korean တွေနဲ့ကျွန်တော်စကားပြောတာနေကြားတယ် Korean တွေနဲ့ကျွန်တော်အများကြီးဆက်ခဲ့တဲ့ခါမှာ Korean တွေရဲ့ဘဝကိုကျွန်တော်ပြည့်တယ်ကျွန်တော်နားလည်ပြပါတယ်ကျွန်တော်ဘဝအဲ့တော့ဘာဖြစ်နေလဲလို့ကျွန်တော်ပြန်ကြည့်တဲ့အခါကျတော့ဟိုဘယ်လိုပြောရမလဲဒီတိုင်းပဲကျွန်တော်ကတော့ကျင်လည်ခဲ့လို့ပဲလောကနဲ့ကျွန်တော်တို့ကကျင်လည်တယ်ကျွန်တော်ကလောကနဲ့ကျင်လည်ရပြီကျွန်တော်လည်းပြောတာလည်းဒီလိုပဲပြောတယ်ပြောပြီးယေရှုပြောလို့ကျွန်တော်ကလိုချင်လို့ရခဲ့တာလည်းကိုကျွန်တော်မလိုချင်ဘူးကျွန်တော်ဘိုးတော်ပါလာပဲအသက်50ကျွန်တော်ပြည်လာတဲ့ခါမှာအသက်50ပြည်လာတဲ့ခါမှာကျွန်တော်ကျန်းမာရေးချွေရဲလာတယ်ဟာကျန်းမာရေးမကောင်းလာဘူးတော့ပျော်လို့နေအရက်ကဖြစ်တယ်တောက်ပြင်းနေအောင်ပြည့်တယ်မပြောရဲအခါရှိလာတယ်ဆရာဝန်ကိုပါလဲကျွန်တော်ရဲ့ liver ဆဲကို biopsy လုပ်ရတဲ့ဘိုင်းတွေဝင်လာတယ်ခုနကတော့ကျွန်တော်ကြည့်နေတယ်ကျွန်တော်အဲဒီခုနကတော့အသားကထုတ်တယ်သူတို့ဆစ်တယ်ခုနကတော့ကျွန်တော်အတဲမှာကွန်ဆာဖြစ်တော့နေဆိုတဲ့အရေးအယံတွေးတယ်ဒါပေမဲ့သူတို့ပြောတဲ့အခါမှာအကျဉ်းစားမဖြစ်သေးဘူးဒါပေမဲ့ treat ထားလို့ပြောတဲ့အခါမှာကျွန်တော်ဟာအဲဒီ result ကိုရလာနေကျွန်တော်ပါပြည့်တယ်ချက်ချင်းရက်ဆိုင်ပြေးပြီးတော့ကျန်စာမဟုတ်ဘူးဆိုတာသိလာတယ်ကျွန်တော်အကြိုက်ဆုံးအချိန်ကြီးဆုံးရဲ့ကျွန်တော်တက်နိုင်တဲ့ရက်ကိုဝယ်ပြီးတော့ကျွန်တော်တက်နေကုန်ကျွန်တော်တော့ခဲ့ပါလေအေးစေအများကြီးမတော့ဘူးကျွန်တော်ကြည့်ပြီးတော့ကျွန်တော်တော့ပြောသေးဟာမင်းရဲ့နံပါတ်မခွဲနိုင်ဘူးကွာအဲ့တော့မင်းကအများကြီးမတော့ဘူးငါထိမ့်မဲ့တော့မယ်ဆိုကျွန်တော်တကယ်လည်းအများကြီးမတော့ဘူးကွာကျွန်တော်တော့တန်ဖိုးထားပြီးတော့ရက်ကို
တစ်ချက်ကစားတော့တေးချာနည်းနည်းတော့လူးရလာတော့မှကျွန်တော်တအားကြီးသူတွေကျွန်တော်ယောဂဖြစ်မှာတိတ်ကြောက်လို့ကျွန်တော်ထိတ်ကြောက်တယ်ဒါပေမဲ့ထိတ်ကြောက်တဲ့အားရကျွန်တော်ယောဂဖြစ်လာပြီးစပြီးတော့အဲ့ချိန်မှာကျွန်တော်ဒါပေမဲ့ဆက်တော့နော်နောက်ဆုံးကျွန်တော်ဘာလို့ဆုံးဖြတ်ထားလဲဆိုရင်တေးတဲ့နေ့ကျွန်တော်ရက်တော့ပြီးတေးမယ်လို့ကျွန်တော်ဆုံးဖြတ်ထားတယ်တင်ချာတင်ကြီးကျွန်တော်တေးမယ်လို့ဆိုတယ်ဒါပေမဲ့တင်ချာတင်တဲ့အလုပ်နဲ့ရက်တော့တဲ့အလုပ်ကကျွန်တော်ကမှအမြင်ဆက်လုပ်နေတာဖြစ်ပါတယ်ဘယ်တော့မှလည်းပြောင်းနေမှာမဟုတ်ပါဘူးဒါပေမဲ့ဟောစရာကောင်းတာကနော်ကျွန်တော်ပြောရမယ်ယေရှုတရားကကျွန်တော်ကိုနော်ခုနပြောလို့မေဂျွန်ဂျူလိုင်း3လကျွန်တော်ကိုခုနကျွန်တော်ကတက္ကစီမောင်းတယ်တက္ကစီလည်းမောင်းတယ်ကျွန်တော်တက္ကစီကပြောင်းမောင်းတာဖြစ်တယ်ကျွန်တော်ကျူရှင်ပြရင်လည်းကျွန်တော်ကျူရှင်ဆရာလေးကျွန်တော်ကလေးတွေဖေကဗမာလေးတက္ကစီမောင်းတယ်ဩစတြေးလျမှာအဲ့တို့ကပြောတယ်တက္ကစီမောင်းကျွန်တော်လည်းကောင်းကောင်းသိဝါနာပါတယ်ဗမာပြည်မှာလည်းကျွန်တော်စိုက်ကယ်ပဲမောင်းစိုက်ကယ်ပဲစီးတယ်ချက်တိဩစတြေးလျမှာလည်းကျွန်တော်စိုက်ကယ်စီးတယ်ကျွန်တော်စိုက်ကယ်စီးတဲ့အခါမှာကျွန်တော်စောက်စိုက်ကယ်ကြီးဝယ်ပြီးကျွန်တော်စီးတယ်စီးရနေပြီးတော့မှဩစတြေးလျမှာကျွန်တော်အဆက်အန္တရာယ်အတွက်ကျွန်တော်ရီထားလာတဲ့အတွက်ကျွန်တော်စိုက်ကယ်ကိုဆွတ်မလိုက်ရဲဘာသာအရန်အန္တရာယ်များလေအကြောင်းကြောင့်မရှိဘူးပြီးတော့ကျွန်တော်ကောင်းကောင်းနာပါနာပါဒါမဲ့လည်းကျွန်တော်ပို့ဆော့ပြပါဝေးပြီးတော့စိုက်ကယ်နဲ့ကျွန်တော်ခုနကဆိုစာရီဝေးခဲ့တဲ့အလုပ်ကိုကျွန်တော်လုပ်ခဲ့ပါတယ်တပေါ်အားအဲ့လိုမျိုးလုပ်ခဲ့ဒါကျွန်တော်ရဲ့လောကအကြောင်းကိုကျွန်တော်ပြောလောကမှာကျွန်တော်နေတာဒီပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်နေခဲ့တယ်ကျွန်တော်စိုက်ကယ်စီးပြီးတော့ကျွန်တော်စာရီဘုံနေတဲ့လိုက်ခါခဲ့တယ်ကျွန်တော်စိုက်ကယ်စီးနေသေးတယ်ကျွန်တော်ဘာလို့ပါပျော်တယ်အဲ့လိုနဲ့ကျွန်တော်နေခဲ့တယ်ဒါပေမဲ့ယေရှုဖျားကကျွန်တော်ပြောရမယ်ခုနဘယ်လိုဖြစ်လဲဆိုတော့အသက်50ကျော်လာတဲ့မှာကျွန်တော်ယောဂဖြစ်တယ်စဖြစ်လာပြီနောက်ပြီးတော့အဲ့ချိန်မှာကျွန်တော်ဘုရားဘာသာကိုကျွန်တော်ပြောတယ်ဓာအားပါပြောတယ်လေ့လာခဲ့ပါတယ်ဘုရားဘာသာပါလေနောင်ဝလို့ရှင်ငါသင်ပေရောက်ပါနဲ့ဒီဘုရားဘာသာကိုကျွန်တော်တိချာလေ့လာတဲ့အခါမှာဘုရားဘာသာဟာကိုကလေ့ကျင့်ရတာဖြစ်တယ်ကိုကလိုက်လာတာဖြစ်တယ်အဲ့ဒီအရာမှာကျွန်တော်သူပြောချင်တာဗာလဲဆိုလို့ရှိရင်ဒီဗုဒ္ဓဘာသာကိုတေချာလေ့လာတယ်လေ့လာတဲ့အခါမှာကျွန်တော်ဗုဒ္ဓဘာသာမှာလေ့လာတော့လေကျွန်တော်ဗုဒ္ဓဘာသာဖះเจ้าကြီးသွားတဲ့အခါမှာဒီဖះเจ้าမှာရှိနေတဲ့လူတွေနဲ့ကျွန်တော်နဲ့ क्वे လာတယ်ဘာဖြစ်လို့လဲဆိုတော့ကိုချင်းမှာကိုရတယ်ဆိုသူတို့ကြည်လာတဲ့အခါမှာကျွန်တော်နဲ့ပါဖြစ်တယ်ဗုဒ္ဓဘာသာရင်းနဲ့လေအနေငယ်တော့ပါဖြစ်တယ်လွဲတာတွေ့ရတယ်ဘလို့လွဲလဲဆိုတဲ့အခါကျတော့ခုနလူအများစုနဲ့ကျွန်တော်တို့ကဘာသာကိုလောက်တာလေတကယ်တမ်းပြောလို့ရှိရင်တော့ဖြစ်တယ်ကောင်းတယ်မကောင်းတော့ကောင်းဒါပေမဲ့ကိုယ့်အကူအညီပဲဆရာလုပ်ဖို့လေလုပ်ရဲဆိုတာကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့ကျွန်တော်ဖြစ်တယ်ကိုယ့်အကူတရားကျင့်ကကျွန်တော်စိတ်နဲ့ယုံခွဲလို့ရပါတယ်။ကျွန်တော်ဟိုဓာတ်နဲ့လက်ကိုလှီးတဲ့အခါမှာကျွန်တော်ပြုံးနေလို့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ခန္ဓာကိုယ်ကနာပေမဲ့ကျွန်တော်ရဲ့စိတ်ကဖြစ်လေမနာပါဘူး။ကျွန်တော်ပြုံးလို့ရတယ်။အဲ့ဒီလိုလေကျွန်တော်အများကြီးစံတယ်ခဲ့ပါတယ်။ကျွန်တော်ကတော့ cycle ပေါက်တယ်ကျွန်တော်မျိုးစုံလုပ်တယ်ကျွန်တော်ပြုံးနေခဲ့တယ်။ Next month အန်ဟောတယ်ခါမတွေ့ဘူးဒီလိုလိုလား။ဩော်ဒါအခုကတချက်မှမထွက်ဘူးကျွန်တော်ဗလား။မထွက်လည်းပဲကျွန်တော်ပြုံးနေတယ်တော်ပါဘာ။ဘာဖြစ်လို့လဲဆိုတော့ခန္ဓာကိုယ်ဘလောက်နာနေလဲကျွန်တော်စိတ်ကပြောလို့ရတယ်စိတ်နဲ့ယုတ်နဲ့ကျွန်တော်ခွဲလို့ရပါတယ်အဲ့လိုနဲ့ကျွန်တော်နေဒါပေမဲ့တကယ်ကျင့်လာတဲ့ခါကျအဲ့ဒီစိတ်နဲ့ယုတ်ခွဲတယ်ဆိုတာဟာအခြေခံလေးရှိသေးတယ်ဒါပေမဲ့အခုကျွန်တော်ပြန်ကြည့်လာတဲ့ခါကျတော့ဒါတွေကဘာလို့လဲကိုကနေလောက်ရဘုရားဘာသာမှာလဲစိတ်နဲ့ယုတ်နဲ့ခွဲတယ်ဆိုတာကအခြေခံလေးရှိသေးတယ်ကာတိခဝိရမ်းလေးရှိသေးတယ်တော့အဲ့ဒီတစ်ဆင့်တက်လာတဲ့ခါကျတော့ तू ကကျွန်တော်ပြောမယ်စိတ်နဲ့ယုတ်နဲ့ခွဲတယ်ဆိုတာယုတ်ကိုစိတ်ကနေပြီးတော့ကြည့်ရတာဖြစ်တယ်နောက်တစ်ဆင့်တက်တဲ့ခါကျတော့စိတ်ကိုစိတ်နဲ့ပြန်ကြည့်ရအောင်ဖြစ်တယ်။ဒါနဲ့ကျွန်တော်ဒီချိန်ကလုပ်ခဲ့ပါတယ်။ဒါပေမဲ့လုပ်နေတဲ့အချိန်မှာကျွန်တော်ဘဝဟာပြင်ဆင်လာပါတယ်။ကျွန်တော်ရဲ့ကျမ်းမာရေးပြင်ဆင်လာတယ်။နောက်ဘဝမျိုးကျွန်တော်ဖြစ်ပေါင်း20မှပြန်ပြောင်းလာတယ်။ဘဝမျိုးမှာအရက်ဒီတောက်တယ်၊ကာရာအိုကေသွားတယ်၊မျိုးစုံပျော်ပိတ်ရွှင်ရွှင်တွေတဲ့ခါမှာကျွန်တော်ဒီပါဖြစ်တယ်။ကျွန်တော်အော်စတြေးလျနဲ့မှာတောက်လျှောက်ကျွန်တော်အရက်တောက်တာကအေးအေးတောက်တယ်။ဘဝမျိုးရောက်တဲ့ခါကျတော့တကယ်ချင်းနေတောက်တဲ့ခါကျအရင်တောက်တာဖြစ်တယ်။နမထိုးတော့ဘူး။တင်းနဲ့တင်းပြီးတယ်ကျွန်တော်ဘဝလည်း50ကျော်ပြီးယောဂလည်းဖြစ်တော့မယ်ဆိုတော့နောက်ဆုံးတကယ်ကြီးရိတ်ခါယူမယ်ဆိုပြီးကျွန်တော်ပြက်တယ်အပြက်လည်းတောက်တယ်အပြက်လည်းကဲတယ်အဲ့လိုမျိုးစုံတွေကျွန်တော်ကာရာအိုကေသွားတဲ့ခါမှာကောင်ကလေးတွေရှိတဲ့ခါကျတော့ကိုကသူတို့ကိုဖောက်ပြန်တဲ့စိတ်နဲ့ကိုဥစားအနိုင်ကျင့်လာတော့မဟုတ်ဘူးလုံးဝဆိုတဲ့ယူမယ်ကျွန်တော်ကကျွန်တော်တို့ကယူမယ်ဆိုတဲ့စိတ်ရှိတယ်အဲ့ဒီလိုဖြစ်လာတဲ့ခါမှာကျွန်တော်တို့ရဲ့မိသားစုကကွဲလာပါလိကျွန်တော်သမီးလေးကဂျန်နရီယူနီဗာစီတီမှာပြက်လာတယ်ကျွန်တော်မိန်းမကကျွန်တော်ခုနပြောလို့ပေါ့ဒီကျွန်တော်ဗမာပြည်ရောက်တဲ့ခါမှာဒီကျွန်တော်ဖုန်းနံပါတ်ပေးထားတယ်ကျွန်တော်နဲ့တွေ့တဲ့ကလေးမလေးတွေဖုန်းနံပါတ်ပေးတဲ့ခါမှာသူတို့ကပုံစံတဲ့ခါမှာကျွန်တော်မိန်းမမြင်လာကြလာကတူတူခံစားရတယ်ဒီတော့ကျွန်တော်နဲ့သူနဲ့ညှိလို့မရအောင်တော့ကွဲတော့မယ်ကျွန်တော်လည်းသူကြီးကွဲမယ်ကွဲလည်းကွဲကျွန်တော်ပြောတော့ကျွန်တော်ဘောကမထူးတော့ဘူးကျွန်တော်အဲ့ချိန်မှာကျွန်တော်ဖြစ်တယ်တကယ်ချင်းနေပြန်နေမယ်လို့အဲ့လိုဖြစ်သွားတဲ့အချိန်မှာဘုရားယေရှုဘုရားကကျွန်တော်ကိုပါရည်လေကယ်တင်ခဲ့တာဖြစ်ပါတယ်ဟာကျွန်တော်ပြောရမယ်ကျွန်တော်ဘောကြီးတင်းစင်းမကြီးလေးထပ်ပါလားအခုကျွန်တော်ပြောတာအားလုံးနားထောင်ကြည့်တဲ့အခါကျွန်တော်ဘောကြီးကဖြစ်သွားပြီအစိုးကိုရောက်နေပြီနော်ဟုတ်တယ်မလားကျွန်တော်ပြောတယ်လေကျွန်တော်ကပညာနဲ့တော်တယ်ကျွန်တော်ကရောက်ဖြစ်တယ်အစအလယ်အဆုံးမှာကျွန်တော်အစကလည်းဖြစ်တယ်ကောင်းတယ်ပညာတော်တယ်လူတကာဖြစ်ကြည့်တယ်ကျွန်တော်စာရင်ခန်းထဲကနေကျွန်တော်စာတော်တဲ့ကျောင်းသားမြောက်အနေနဲ့ကျွန်တော်ထွက်ပြီးတော့စာရင်ခန်းထဲကိုကျွန်တော်ဘာဖြစ်လဲစတေချာအတင်ကောင်းတဲ့ကျူရှင်ဆရာတောက်နေတဲ့ပြန်ဝင်လာခဲ့တယ်ကျောင်းသားတွေအများကြီးရှိမှကျွန်တော် IT မျိုးစုံနဲ့ကျွန်တော်တင်ခဲ့တယ်ပတ်စံတွေအများကြီးရခဲ့တယ်ကျွန်တော်ဘဝရအောင်မြင်ခဲ့တယ်ကျွန်တော်ဘာလို့ဆရာဘဝကိုကျွန်တော်ရခဲ့တယ်လူတွေအားလုံးကကျွန်တော်ကိုလေးစားတဲ့ဘဝကိုကျွန်တော်ရခဲ့တာဖြစ်တယ်ဘဝနော်အဲ့တော့ဟိုဘယ်လိုပြောမလဲကျွန်တော်ဘာကြီးကိုကြောက်ချင်ဒါပေမဲ့အဆအလေဒီကောင်းပြီပဲအဆုံးမှာတော့ကျွန်တော်ဘာကြီးရောက်ဖြစ်လေပျက်စီးလာတယ်ဆိုကျွန်တော်ကိုယ်တိုင်မြင်လာခဲ့တာဖြစ်တယ်
ငါဟွာကြီးကစုံတော့မယ်အဲ့တော့စုံတော့မယ်ဒီလိုမထိုးဘူးဟုတ်တယ်မှာတော့ဘောကငါအပြည့်ပါဖြစ်တယ်ကဲမယ်ဆိုတဲ့စိတ်ကဝင်လာငါမိသားစုဝင်ရဖြစ်တယ်ကွဲလဲပါဖြစ်တယ်တစ်ခါကကွဲတော့မကွဲနိုင်ဘူးကွဲရင်လည်းပါဖြစ်တယ်ကောင်းရင်ဆိုတဲ့စိတ်ပါဖြစ်တယ်ဖြစ်လာဘာလို့ကွဲတော့လဲကောင်းတာလဲဒီကောကနောက်တစ်ပြောက်ကိုစိတ်ကိုရင်လာတာဖြစ်ပါတယ်ဆိုတော့အဲ့ချိန်မှာဟိုကကွဲဖို့လဲရှင်နေရှိတယ်ကျွန်တော်မိန်းမကလည်းအရန်ကိုခံလာရတယ်အဲ့ချိန်မှာသူလဲပါဖြစ်တယ်အဲ့လိုဖြစ်သွားပြီဖြစ်သွားချိန်မှာယေရှုဖះကကျွန်တော်ရှိဝင်လာတယ်။ဒါပေမဲ့ကျွန်တော်ကတော့ကျွန်တော်ဘာကြီးဆုံးတော့မယ်ပြီးပြီပေါ့ဒီစိတ်ပေါ့။ဆိုတဲ့ချိန်မှာခလာယေရှုဖះဝင်လာတဲ့အခါမှာကျွန်တော်ဘာကြီးဖြစ်လဲပြန်လည်ပြီးတော့ဖြစ်လဲရှင်းတန်ခဲ့တာဖြစ်ပါတယ်။အခုကျွန်တော်ဘာကြီးတော့အဲ့လိုစုပ်ပြက်ကျွန်တော်ဘာကြီးကျွန်တော်အရက်တော့ရဲ့ကျွန်တော်ကမလေးနဲ့ပြောရင်ဟာကတော့အော်စီမှာအလုပ်လုပ်မယ်ရတဲ့ပတ်စံလေးနဲ့ပြောဘာမှမပြီးသွားမယ်တနေ့တစ်ခေါက်သွားမယ်ဘုမအပြက်ကဲမယ်ဟာအဲ့လိုနေကျွန်တော်ရဲ့မိမလည်းကျွန်တော်ပြစ်လိုက်ပြီတမီးလည်းအလုပ်ရဝဲရသူဝဲလည်းရပြီသူ့ပြောလိုက်ပြီတမီးတယောက်လည်းရှိရသွားတော့တမီး you can go your way ပြန်လာကျွန်တော်မိမ you can go your way ကျွန်တော်လည်း I will go my way ဆိုကျွန်တော်သုံးရောက်ပါမယ်တယောက်တန်းတန်းစီသွားမယ်လို့ကျွန်တော်ဆုံးဖြတ်ပြီး ready လည်းဖြစ်နေပြီအဲ့ဒီအချိန်မှာယေရှုပြားကကျွန်တော်ဘာဖြစ်လဲလာပြီးတော့ဖြစ်လဲကယ်တင်ခဲ့တာဖြစ်ပါတယ်တကယ်ကိုပဲကောင်းမြတ်တယ်ဖြစ်ဖြစ်ဒါမင်းနဲ့ကျွန်တော်ယေရှုပြားကိုလည်းကောင်းကောင်းကိုကျွန်တော်လက်ခံခဲ့တာမဟုတ်ဘူးယေရှုဘုရားကိုကျွန်တော်ဘာဖြစ်လဲငင်းဆန်ခဲ့ပါတယ်ယေရှုဘုရားကကျွန်တော်ကိုနှစ်ခုတင် जा ပေးပါတယ်အဲ့ဒါလေးကျွန်တော်နည်းနည်းပြောချင်တယ်အဲ့ဒါအများကြီးအရေးကြီးပါတယ်ကျွန်တော်ကိုယေရှုဘုရားကနေပြီးတော့တင် जा ပေးတာဖြစ်ပါတယ်ကျွန်တော်ဟာဒီတမန်တော်ကိုယေရှုဘုရားကတင် जा ပေးတာဖြစ်ပါတယ်ကျွန်တော်ယေရှုအကြောင်းကိုနားလည်တယ်ဆိုတာဟာယေရှုဘုရားကိုယ်တိုင်ကကျွန်တော်ကိုတင်ပေးတာဖြစ်ပါတယ်အခုကျွန်တော်ဟာယေရှုဘုရားနဲ့နေတာဖြစ်ပါတယ်အခုကျွန်တော်ယေရှုဘုရားနဲ့ရှင်သန်နေတာဖြစ်တယ်ကျွန်တော်ယေရှုဘုရားနဲ့ကျွန်တော်ဘဝကြီးကိုဆက်သွားမှာဖြစ်ပါတယ်ကျွန်တော်ထင်းမှာယေရှုဘုရားပဲရှိတယ်ယေရှုဘုရားကပဲကျွန်တော်အားလုံးပြောတာဖြစ်ပါကျွန်တဲ့လူပုဂ္ဂိုလ်ဟာကျွန်တော်ဘသူကိုမှဖြစ်လဲကျွန်တော်ဖြစ်လဲကျွန်တော်ကိုတင် जा လို့လည်းမရဘူးကျွန်တော်လည်းစိတ်လည်းဝင်လာပါဘူးဘာဖြစ်လို့လဲကျွန်တော်လူပုဂ္ဂိုလ်ကိုကျွန်တော်စော်ကားနေတာလားမဟုတ်ပါဘူးကျွန်တော်ဟာကျွန်တော်လူပုဂ္ဂိုလ်အနေနဲ့ကျွန်တော်ဆရာတယောက်ဖြစ်ပါတယ်ဆရာဆိုတဲ့လူဟာဆရာတွေကိုတန်ဖိုးထားပါတယ်ဆရာတယောက်ရဲ့တန်ဖိုးကိုကျွန်တော်သိပါတယ်တန်ဖိုးထားပါတယ်တန်ဖိုးအခုကျွန်တော်တို့ကျမ်းစာကိုသင်နေတဲ့ဆရာတွေကိုကျွန်တော်ဆရာတယောက်အနေနဲ့လောကအနေနဲ့ကြည့်မယ်ဆိုကျွန်တော်အရန်တန်ဖိုးထားပါတယ်မလွယ်ပါဘူးသင်ရမယ်ဆိုတာဆရာတယောက်ဖြစ်ဖို့ဆိုတာမလွယ်ပါဘူးကိုကလည်းပါဖြစ်လေတက်အောင်လေ့လာရပါတယ်ကိုကလေ့လာယူနေလည်းမရသေးဘူးကိုတက်လာတဲ့ဟာကိုလည်းသူများကိုနော်နားလည်အောင်ပါဖြစ်လေပြောတော့အရေးအချင်းလည်းရှိရပါတယ်မလွယ်ပါဘူးသဘောကဒါကြောင့်ကျမ်းစာသင်တဲ့လူတွေအားလုံးကိုကျွန်တော်လူပုဂ္ဂိုလ်အနေနဲ့လောကအနေနဲ့ကြည့်မယ်ဆိုရင်တော့မြေကြီးပေါ်မှာရှိနေတဲ့လူသားတစ်ယောက်အနေနဲ့ကြည့်မယ်ဆိုကျွန်တော်အမတန်တန်ဖိုးထားပါတယ်သူတို့လိုလူမျိုးကမလွယ်ပါဘူးရှာလို့မလွယ်ပါဘူးသို့တော်လည်းကျွန်တော်နားလည်လာတဲ့ဓမ္မတရားဟာလောကနဲ့မဆိုင်ပါဘူးမြေကြီးနဲ့မဆိုင်ပါဘူးပြီးတော့ကျမ်းစာဥပ္ပါဆိုလို့ရှိရင်လည်းကျွန်တော်တို့လောကနဲ့မဆိုင်ဘူးမြေကြီးနဲ့မဆိုင်ပါဘူးဒါအားဆိုရင်ကောင်းကင်အရာနဲ့ဆိုင်တာဖြစ်ပါတယ်ကျွန်တော်ကကျွန်တော်ပြပြမယ်ကျွန်တော်ယေရှုရလာတဲ့အခါမှာကျွန်တော်ကျမ်းစာကိုမမြင်ဘူးပါဘူးကျွန်တော်ကျမ်းစာကိုမသိပါဘူးเนาะဒါပေမဲ့ကျွန်တော်ဘုရားကိုရလာတယ်ရလာတဲ့အခါမှာကျွန်တော်ဘုရားကကျွန်တော်ကနှစ်ပိုင်းရှိတယ်เนาะကျွန်တော်အတတ်နိုင်လို့အနည်းငယ်လို့ကျွန်တော်ပြောပါမယ်เนาะကျွန်တော်ခုနပြောတဲ့အပိုင်းကတော့လောကမှာကျွန်တော်ဟာလောကရဲ့ဘဝကိုပြည့်လို့ကျွန်တော်အဆုံးကိုကျွန်တော်ထွက်လာတယ်တေဂန်ကြီးကိုရိတ်ခါယူမယ်လို့လည်းကျွန်တော်ပြောလိုက်တယ်အဲ့ဒီအချိန်မှာယေရှုဘုရားနဲ့တွေ့ပြီးတော့ကျွန်တော်ဘဝရအောင်ပြည့်လေအတိတ်ပြန်စားခဲ့ပါဟုတ်ပြီစတဲ့အခါမှာကျွန်တော်ကိုယေရှုဘုရားကနှစ်ပိုင်းတင်ပေးတယ်နှစ်ပိုင်းကျွန်တော်တင်လာလေးပြောပြမယ်နော်အဲ့ဒါပဲအရင်အရေးကြီးပါတယ်ကျွန်တော်ယေရှုဘုရားအဲ့တိုင်းလေးကျွန်တော်တင်လာဘာဖြစ်လို့အဲ့လိုပြောလာလဲဆိုကျွန်တော်ဘဝကြီးကအရန်ကိုဘာဖြစ်လဲနှစ်နှစ်အတွင်းမှာပြောင်းလဲသွားတာဖြစ်တယ်အရန်ကိုဘာဖြစ်လဲကျွန်တော်အခုကျွန်တော်ပြောလို့ရတာတော့မရှိဘူးကျွန်တော်ဟာထာဝရပျော်နေတော့ပြောင်းဖြစ်တယ်ထာဝရပျော်နေတော့ဒါမဖြစ်နိုင်ဘူးကျွန်တော်ဘဝကြီးကကျွန်တော်ပျော်ရှင်ဖို့ကျွန်တော်ရေးလဲရှာလာကျွန်တော်ပျော်ရှင်တဲ့ကောင်ကျွန်တော်ဟာလေးပျော်ပေါက်တိတ်မတ်တဲ့ကောင်ကျွန်တော်ပြောတာတော့ကျွန်တော်ကအလကားနေရတဲ့ပေါ့ပျော်ဖို့အတွက်ဘာလို့ဒီပေါင်းလဲစဉ်းစားနေရတော့ဘယ်နေရာကိုပဲရောက်ရောက်ဘသူနဲ့သွားတွေ့ရင်ကောင်းမလဲဘယ်လိုလုပ်မလဲပျော်ရှင်မှုကိုကျွန်တော်အမြဲရှာနေရတော့အခုကျွန်တော်အမြဲပျော်နေရလို့ဖြစ်နေပါဟာကဲမိုက်နောက်ဘယ်လိုလဲဒါပေမဲ့ကျွန်တော်ပြန်ပြောရမယ်အရင်တော့ကကျွန်တော်ပျော်ရှင်မှုကိုရှာတယ်ဆိုတော့အပြင်ကနေရှာတာဖြစ်တယ်ကျွန်တော်အပြင်ကိုထွက်မယ်အိမ်ထဲမှာမနေကျွန်တော်မိမအိမ်ထဲမှာနေလို့မရတဲ့ပုံပေါ်လို့ကျွန်တော်ပြောပါတယ်ကျွန်တော်အိမ်ထဲမှာအိမ်ထဲဝင်လာတဲ့အိမ်ကြီးချုပ်ပြီးရင်ခဏနေအိမ်ကြီးပြန်ဝင်ပြီးတော့အပြင်ထွက်တာဖြစ်ပါကျွန်တော်မိမအိမ်မှာကျွန်တော်ဘယ်တော့မှမနေပါဘူး။ဒါဖြစ်လို့လေဆိုတော့ကျွန်တော်ပျော်ရှင်ဖို့ကိုကျွန်တော်အပြင်ကရှာတာဖြစ်ပါတယ်။ဒါပေမဲ့အခုကျွန်တော်အမြင်ပျော်နေကြ။အဲကဲကျွန်တော်တကယ်ပြောတာပျော်တယ်ဆိုတော့လိန်ပြောလို့မှမရဘူး။မပျော်ဘဲပျော်တယ်ပြောတော့ကျွန်တော်တကယ်ကိုပျော်နေတာ။တခါကျဦးမျိုးလုံးအားကြီးလို့တော့ကိုယ့်အကူပါမှာတခါဒါပေမဲ့အဲ့ဒီပျော်ရှင်ဖို့ကဘယ်ရလာလဲဆိုရင်အထဲရလာတာဖြစ်တယ်။အဲအိုးစရာကောင်းတယ်ဘယ်ဟုတ်မှသွားစရာမလိုဘူးဗျာသဘောကတော့။နောက်ဘာဖြစ်လာလဲဆိုရင်ကျွန်တော်ကဟိုမှာကျွန်တော်ကစာအုပ်မြင်တိုင်းဖတ်တဲ့ကောင်ကျွန်တော်ပညာကျူးလာတယ်လို့ပြောလာပြီးသား။ကြွားပါတာမဟုတ်ပါဘူးကျွန်တော်ကကျွန်တော်စာအုပ်သိမြင်လို့တဲ့ကောင်စာအုပ်သိချင်တဲ့ကောင်အဲ့စာအုပ်သိချင်တဲ့ကောင်ဟာအခုကျွန်တော်ကျန်းစာကတော့ဘယ်စာအုပ်ပုံမှာကျွန်တော်မဖတ်လို့မရတော့တော့တကယ်ကိုဖတ်လို့မရတော့တာဒါပေမဲ့ကျန်းစာကိုဖတ်တဲ့ကောင်ကလည်းအဲ့ဒီကျန်းစာဆိုပြီးဟာဦးမျိုးနဲ့ကျန်းစာကိုဖတ်ရတော့ပျော်လိုက်တာကျွန်တော်ပြောတော့ဟာ
အရင်ပြောဖို့ကောင်းနေဒီကျန်းစာလောက်ပြောပြကောင်းတာကျွန်တော်ဘုရားမှာသာမသိဘူးအခုကျန်းစာကလွယ်ပြီးဘယ်စာဘုရားသာလို့မရတော့အဲ့ဒီလိုဘုရားပြောင်းသွားတယ်ကျွန်တော်ကတော့ဒါကျွန်တော်အရင်ပြောနေတယ်ကျန်းစာကိုဖတ်ရင်ဘလို့ဖြစ်လဲပို့ပြောတယ်ဗျာအိုးကျန်းစာဖတ်တိုင်းလေဖတ်တိုင်းရှင်းကျန်းတာပဲနေရာတကာမှာကျွန်တော်ဒီလိုလှန်ပြီးတော့ဒီလိုဖတ်လိုက်ရအဲ့ဖတ်တဲ့နေရာရှင်းနေတယ်ကျွန်တော်ဘုရားကဟာကောင်းလိုက်တာတကယ်ကိုပဲရေးထားအရင်ကောင်းတာလေရှင်းတယ်အရင်လေကျွန်တော်တေချာဆရာတေချာဆရာဆိုတော့ကခက်မှကြိုက်တာလေဟုတ်တယ်မဟုတ်ကတော့လွယ်လွယ်လေးနေပြကျွန်တော်စဉ်းစားလို့ကြိုက်တယ်ဒါနဲ့ဒီဟာကြီးကနေဖတ်တဲ့အခါမှာလေအဲ့အုံနောက်ကနေပြီးတော့နားလေတာပုံပဲနဲ့ဘယ်နေရာနားလေလဲတော့မသိဘူးပြောရမယ်ဆိုတော့ဒီနှလုံးသားထဲကနားလေလို့ပြောမှာဒီနှလုံးသားထဲကပျော်ရွှင်မှုဖြစ်နေကျွန်တော်ပြောအခုကျွန်တော်ပြောတာလည်းအရင်ပျော်နေကျွန်တော်ဒါတစ်ခုတစ်ချက်တော့ပြောနောက်တစ်ချက်ကပါလေဆိုရင်အမြဲကျမ်းမာလို့ဖြစ်အဲ့ဒါလည်းတော့ကိုကမကျမ်းမာပဲအကျမ်းမာလို့ပြောလို့မရဘူးတော့ကျွန်တော်အမြဲကျမ်းမာနေတော့သူဖြစ်တယ်တကယ်ကျမ်းမာတာကျွန်တော်တောက်ရဒိုင်းသတိစေးနေကျွန်တော်ဖြတ်လိုက်ရပြီကိုလည်းစောစေးကြီးဖြတ်လိုက်ရပြီကျွန်တော်အချုံကြီးအားရပိုင်းရစားလို့ရပြီသဘောပဲလားဒါပေမဲ့ကျွန်တော်အရက်တော်ပြန်လဲစောက်လို့မရဘူးကျွန်တော်ပြောတော့ပါအရက်တော်လို့မရတော့ဘူးအရက်ကိုတောက်လို့မရဘူးဘယ်ကိုတောက်လို့မရဘူးဘာစင်းရလဲကျွန်တော်တောက်လို့မရဘူးကျွန်တော်ကျမ်းမာလို့ဖြစ်တယ်ဟာရေးလဲကျမ်းမာတညာလုံးမအိမ်နဲ့နေလဲဘာဖြစ်လဲကျမ်းမာနေလို့ဖြစ်တယ်အဟောစင်ကျွန်တော်ပြောပါမယ်ကျွန်တော်ရရောက်ချင်းကျွန်တော်ပြောပါမယ်ကျွန်တော်တဲတဲ့နေအောင်ကျွန်တော်သွားတဲ့အောင်ပြောပြတဲတဲ့ဟောင်းသွားတဲ့အခါအောက်ကနေအပေါ်ကိုကျွန်တော်တဲ့ရတာခုနကပြောလို့ဒီကနော် 23 ကီလိုဂရမ်လောက်ရှိတဲ့ဟောင်းကိုကျွန်တော်ဆွဲပြီးတော့ပါတယ်အပေါ်အရောက်တဲ့ရတာဖြစ်ပါတယ်ကျွန်တော်ပြောတာကျွန်တော်လက်ကအလေးတစ်ခါမှမဆွဲဘူးပေါ့ကျွန်တော်အလုံကျန်းတစ်ခါမှမလုပ်ဘူးပေါ့ဒါကြောင့်မို့ကျွန်တော်လက်ကကျွန်တော်ပြောပါမယ်ဆန်အိတ်5ကီလိုဂရမ်ကိုကျွန်တော်ဝယ်ပြီးတော့ကားပေါ်တင်ပြီးတော့ကျွန်တော်အင်ပြန်သွားရင်တော့မှကျွန်တော်လက်ကတညာညာလောက်တော့ဖြစ်တယ်တော်တော်ကတ်ခဲတယ်လက်ဖြစ်တယ်တကယ်တက်ကနှုတ်ရအဲ့လိုမျိုးပေါ့မလို့မရဘူးပေါ့ဒါပေမဲ့ဒီ23 kg ကိုကျွန်တော်လေပြန်ပြီးကိုစီးပြီးကျွန်တော်လာပြီးတော့ကျွန်တော်အပေါ်တင်တဲ့အခါမှာဟာတော်တော်ကလည်းကျွန်တော်ပြင်လဲနောက်ပြန်လာမကြအောင်တော့တော်တော်ပါပြင်လဲထိပြီးတော့တက်ရတာဖြစ်ပြီဟာတော့ဒီငါတော့ကြည့်တယ်မလားလူပါတော့ပြင်ပေါ်ပင်မဲ့နေပြီးတော့ရောက်တာနေတော့ပြင်လဲဒီည7နာရီစပြီးငါအစာသုံးရချောင်းရမယ်ဆိုတာကြည့်ဟာတော့ပြင်ငါတကူလုံးလိုက်ကြိုက်ခဲ့ပြီးအစာလည်းမစားဘူးဆိုငါတော့သွားပြီဒါပေမဲ့ကျွန်တော်ကဒါကလူအတွေးပေါ့ဒါပေမဲ့ကျွန်တော်ကသိထားပြီးသားဖခင်တော့ကိုလုံးတဲ့အခါမှာဖခင်တာဝန်ယူတယ်ဆိုတာကျွန်တော်အတွေ့အကြုံကသိထားပြီးသားဒါကြောင့်ကျွန်တော်ဒီတိုင်းပဲတက်သွားတယ်ကျွန်တော်တကယ်ပဲနေခဲ့ဒါပေမဲ့ကျွန်တော်ပြောပြမယ်နောက်နေမနဲ့မိုးလင်းလာတဲ့အခါမှာလုံးဝကြိုက်ခဲ့ခြင်းမရှိဘူးဆိုတာကျွန်တော်တွေ့ရတယ်ဒါကတော့ကျွန်တော်ယူနေပါဒါပြောပြတာအလုံးမြင်တာအောင်ပြောတာဒါပေမဲ့ကျွန်တော်အနေနဲ့ရတော့ဖြစ်တယ်ရိုးနေပါမယ်ကျွန်တော်ကဘာဖြစ်လို့လဲလို့ပြောတယ်ကျွန်တော်ပြောပါမယ်ကျွန်တော်ဒီယောဂါကျင်းတော့လို့ဖြစ်တယ်တကယ်ကိုကျွန်တော်ယောဂါကျင်းတယ်ဟုတ်ပြီနော်တခြားလို့လည်းကျွန်တော်ပြောတယ်ကျွန်တော်အရင်အမြဲကျင်းတာတော့အခုကျွန်တော်ခရီးရီနဲ့လိုက်လာတဲ့ကောင်ကခရီးရီကျွန်တော်လာရင်ဖွင့်တဲ့ကောင်ကဟာအရင်စိတ်ကွာဖြစ်လို့ကောင်းတယ်ကျွန်မဘုရားကိုဝင်းဖြစ်ပါတယ်ဘုရားအမှုတော်ဆောင်နေတာဖြစ်ပါတယ်နော်ကျွန်မဘာဖြစ်တယ်ညာဖြစ်ကျွန်မခရီးအတွက်ဘလို့ကိုကျွန်တော်ချစ်တယ်ဒါပေမဲ့ကျွန်မမှာယောဂါလေးတခုခုဖြစ်တယ်ဒီကဖြစ်တယ်အဲ့တော့ပြတ်အောင်ဘုရားနောက်ကနေမှဖြစ်တယ်ခါပြောက်တော့နောက်ပြင်းအောင်ဖြစ်တယ်အခုဆိုရင်လည်းဒီနေမှဖြစ်အခွဲစိတ်ကူတာမှုကျွန်မကလည်းခုခံပြီးပါပြီတပေါ်ပဲအဲ့လိုမျိုးတွေကျွန်တော်ဖြစ်တယ်ခဏခဏကြားလာတဲ့အခါမှာကျွန်တော်ကဝေဖန်ခြင်းကျွန်တော်ပြောပြကျွန်တော်ရဲ့အတွေ့အကြုံတွေပြောပြခြင်းယောဂါပြတ်အောင်ကျွန်တော်လုပ်တဲ့နည်းပေါ့ကျွန်တော်ဆရာလုပ်တာမဟုတ်ပါဘူးတကယ်ကိုဆရာလုပ်တာပေါ့ဒါပေမဲ့ကျွန်တော်ကဖြစ်တယ်ကျွန်တော်လူအနေနဲ့ခြေတော်ကကျွန်တော်ဟာတင်ချာချူချင်ပြဖြစ်ပါလေအဲ့တော့ကတော့ဆရာလုပ်တာဖြစ်ပါကျွန်တော်ဆရာသိလို့ခြင်းတဲ့သဘောပဲလားကျွန်တော်တိရအောင်ပြောပြခြင်းနဲ့ဆရာလုပ်ခြင်းနဲ့ဒါပေမဲ့အခုဟာကတော့ကျွန်တော်ကဆရာလုပ်တာမဟုတ်ပါဘူးကျွန်တော်ကဘာလုပ်တာလဲဆိုရင်အားလုံးရှိနေတွေဟာကျွန်တော်ရဲ့ဒီကောင်ကောင်တွေဖြစ်တဲ့အတွက်ကျွန်တော်ကကျွန်တော်လူဖြစ်နေချင်လို့ကျွန်တော်ကယူသားသွားကျွန်တော်ကဖြစ်တယ်နှိမ့်ချသွားကျွန်တော်ဖြစ်တယ်ကျွန်တော်ပြောပြတာဖြစ်ပါဒါကျွန်တော်ဖြစ်တယ်ယောဂအင်းနေတယ်ကျွန်တော်ကသူတို့ကိုကျွန်တော်ကြည့်နေတယ်ပြီးတော့ဖြစ်တယ်ကျွန်တော်ကဖြစ်တယ်အမေချမ်းသာနေကျွန်တော်လေငွေကိုသိမ့်ပြတာကျွန်တော်ပြောတာကျွန်တော်တက်စီမောင်းလို့ရှင်လေလေတော်တက်စီမောင်းရင်အပျော်မောင်းရင်ရနေပြောဖြစ်လဲဆိုတော့အပျော်မောင်းတော့ဟုတ်တော့ပါဘူးကားပေါ်တက်ပြီနောက်ဆိုကားပေါ်မှာအိတ်ကြောင်ပြန်ပြန်မိတော့ပြန်တော့ကားကိုကျွန်တော်ယူထားလိုက်ပြီးတော့ကျွန်တော်ဖြစ်လဲကားပေါ်မှာလည်းအိတ်တော့တယ်ဘာကြောင့်လဲဆိုကားပေါ်မှာအိတ်တာပတ်ဆံရတယ်လို့ကျွန်တော်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတော့နည်းနည်းတော့ပါတယ် 7-11 လို့ဟာမျိုးကျွန်တော်ပြောတော့ပေါ့နော်မရှိမှသွားရက်တာတကယ်ခုနပြောလို့ပေါ့ဒီနေရာကောင်းတဲ့နေရာမှာကျွန်တော်ရက်ထားတယ်လူတွေရှိတဲ့နေရာရက်ထားပြီးကျွန်တော်ကအဲ့မှာ CCTV ကင်မရာရှိတဲ့နေရာမှာကျွန်တော်တက်စီကိုရပ်ပြီးကျွန်တော်ကားပေါ်မှာထိတာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဩဘာလဲဒီနေ့ခုနကလို့မကောင်းတဲ့ဓညတွေပါလေကတော့ CCTV ကင်မရာရှိတဲ့နေရာကိုရှောင်မှာပဲဆိုကျွန်တော်အဲ့လိုပဲထိခဲ့တယ်။တကားလာဖောက်ပြီးကျွန်တော်လိုက်ပို့တာဖြစ်တယ်။ပတ်စံရတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကတက်စီပေါ်မှာအိတ်တက်စီပေါ်မှာစားပြီးပတ်စံကိုရည်ရည်လေးလေးကျွန်တော်ရှာခဲ့တာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ပြောရမယ်။ရှာတဲ့နောက်မှဖြစ်လေဝင်တာဖြစ်ပါတယ်။ဘယ်လောက်ပဲရှာကြတယ်ကျွန်တော်ပတ်စံရှိရလို့လည်းမသိဘူး။ရည်ရည်လေးလေးရှာလိုက်ဖို့ကိုဖြစ်ပါတယ်။ဒါမဲ့ကျွန်တော်ကကြာခဏတော့ကျွန်တော်ခေါ်တဲ့အတွက်ကျွန်တော်ဆရာကတော့လည်း live ပြီးတော့ကြားကောင်းတဲ့အကြောင်းကိုပြောရတဲ့အခါမှာကျွန်တော်ကဖြစ်တယ်ပတ်စံမရပါဘူးကျွန်တော်ကပတ်စံလည်းကျွန်တော်ကပတ်စံရဖို့လည်းလောက်တာလည်းမဟုတ်ပါဘူး။မ
လေမြန်လက်မှာခါလဲကိုယ့်အကူပါဖြစ်တယ်ပေးရတာဖြစ်တယ်နောက်တော့လိုက်တဲ့ခါလဲကိုယ့်အကူပဲလုပ်ရတာဖြစ်တယ်သူခေါ်တလောက်ကိုလည်းကျွန်တော်ကလိုက်နေအောင်တက်နေကိုကြိုးစားတာဖြစ်တယ်ဒါပေမဲ့ကျွန်တော်ကဖြစ်တယ်ဒီပိုင်ဗမာအဲ့အိုစီတရောက်တဲ့ခါမှာရောက်တဲ့အချိန်လေးမှာကျွန်တော်လက်စီပေါင်းမှာဖြစ်ပါဒါပေမဲ့ပတ်စံကဘယ်ကနေဝင်နေလဲဆိုတာကျွန်တော်လည်းမသိပါဘူးကျွန်တော်ကတော့ပတ်စံကကျွန်တော်မှအမြင်နဲ့အရင်ထက်ပိုပြီးပါဖြစ်တယ်အိမ်ထဲမှာရှိနေတာဖြစ်ပါတယ်အဲ့ဒါယုံကြည်သူတွေကကျွန်တော်တွေ့တယ်ပတ်စံပေးလို့လည်းမဟုတ်ဆရာပြုံးလုံးပဲပေးတာပါကျွန်တော်ပေးတာမဟုတ်ပါဘူးတဘောပဲတိုးတော်လေးပဲပေးတာမပေးတာလည်းမဆိုင်ဘူးပတ်စံကကျွန်တော်မှာရှိနေတယ်ဟာတောင်းစီတာလေးတကယ်လို့အရင်တော့ကျွန်တော်ဝယ်ချင်တာကိုကျွန်တော်ဝယ်ဖို့အတွက်ကိုပတ်စံတော့ဖြစ်တယ်ပူရတာဖြစ်တယ်အခုကျွန်တော်ဝယ်ချင်တာကိုဝယ်လို့ရတယ်ဗျာပတ်စံကဘယ်ကထွက်နေလဲကျွန်တော်လည်းမသိပါဘူးတကယ်တော့လားကျွန်တော်ကလားအဲ့မှာကျွန်တော်ကိုကြားလာနေတယ်တော့မလားဖခင်ကခင်ရပါလေလေငါတို့ဘယ်လိုပေးလဲကြက်ချူတောင်းနေပါပါဒေးလီဖို့ပဲပေးတာဟုတ်တယ်မလားဘောပါလားအများကြီးပေးတာပါဟုတ်တာမနေ့ကံအတွက်ကိုပါဖြစ်လေမပူနဲ့လို့ပြောကျွန်တော်ကဖြစ်လေလက်ညာအတွက်ကိုပူလို့မရဘူးပူလို့ကိုမရမပူဘူးကွာပတ်စံကလည်းဘယ်ရောက်မှမရှိနေအခုလေအရင်ကပတ်စံနေရှိနေကျွန်တော်တို့ကကျွန်တော်ဘက်ကတည်းကလည်းပတ်စံနေရှိနေတယ်ဘောပါလားအဲ့ဘာဖြစ်လို့လဲဆိုတော့ခုနပြောလို့ကျွန်တော်ရောက်တယ်ပတ်စံရှာတယ်တုံးတယ်ဒါပေမဲ့လည်းဖြစ်လေပတ်စံကဖြစ်လေခုတော့ကျွန်တော်ပြန်ပြရအောင်အရင်လိုမဟုတ်တဲ့နေရာတွေမှာကျွန်တော်ပြည့်တယ်မတုံးတော့ဘူးကျွန်တော်တို့ကနော်အဲ့ဒါဖြစ်ချက်အဲ့တော့ကျွန်တော်ပြည့်တယ်အရင်ကျွန်တော်စိတ်ထဲမှာချမ်းသာအဲ့တော့ကျွန်တော်အဲ့စိတ်ကြီးနဲ့ကျွန်တော်လူနေတာဖြစ်ပါဟုတ်ပြီနော်အဲ့တော့အဲ့လိုဘာဖြစ်လို့ဖြစ်သွားလဲဟုတ်ပြီလားအဲ့လိုဘာလို့ဖြစ်သွားကျွန်တော်ပြောပါမယ်အတူချုပ်ပြီးကျွန်တော်ပြောပါဘုရားကကျွန်တော်ကိုယေရှုဘုရားကျွန်တော်သင်ပြရမှာကိုရှိတယ်ဩဂတ်လ၂ရက်နေမှာယေရှုဘုရားကိုကျွန်တော်လက်ခံခဲ့တယ်ဩဂတ်လနေ့အဲ့ဒီရက်နေမှာတည်းက၃လမှာကျွန်တော်သင်ပြတာတပိုင်းရှိတယ်အဲ့ဩဂတ်လ၂ရက်နေမှာယေရှုဘုရားကိုလက်ခံပြီးတော့စက်တင်ဘာလ၁၂ရက်နေမှာယေရှုဘုရားကိုလက်ခံတာမဟုတ်ဘူးအဲ့ဒါကယေရှုဘုရားကိုစံတန်းတာလို့ပြောတာယေရှုဘုရားကိုဖြစ်တာလေဒူးထောက်ပြီးအရှုံးပေးတာဒူးထောက်ပြီးရှုံးပေးတဲ့အခါမှာယေရှုဘုရားကိုကျွန်တော်ဒူးထောက်ပြီးတော့အရှုံးပေးတဲ့အခါမှာကျွန်တော် 100% ကျွန်တော်ဖြစ်တယ်အရှုံးပေးလိုက်တာဖြစ်ပါတယ်တော့အဲ့တော့ပထမဦးဆုံးကျွန်တော်ယေရှုဘုရားကိုလက်မခံတဲ့ဩဂတ်လ၂ရက်နေ့ဒီယေရှုဘုရားကကျွန်တော်ကိုဘယ်လိုသင်ပေးသွားလဲဆိုရင် YouTube ကနေပြီးတော့ Media ကနေပြီးတော့ကျွန်တော်ကိုလူအမျိုးမျိုးသုံးနေဆရာမျိုးမျိုးသုံးပြီးတော့ကျွန်တော်ကိုဘယ်လိုသင်ပေးသွားလဲဆိုရင်ယေရှုရဲ့သေခြင်းကိုကျွန်တော်သင်ပေးတာဖြစ်ပါတယ်ယေရှုဘာကြောင့်သေတာလဲယေရှုကဘာကြောင့်သေတာလဲယေရှုကငါတို့လူသားတွေရဲ့အဖြစ်ကိုဟုတ်တယ်မလားတကယ်ကိုလက်ကနာဘူးအားလုံးအတွက်သူဟာသင်ပေးတာဖြစ်တယ်ဆိုတော့နောက်ဆုံးကျွန်တော်၃လကြီးကြီးသင်ပြီးတော့နောက်ဆုံးယေရှုဘုရားကိုကျွန်တော်အော်ဟစ်ကိုကြွေးပြီးလက်ခံတာနောက်ဆုံးတရားနာ၂နာရီကျွန်တော်တရားနာခဲ့တာဖြစ်အဲ့တရားနာတာကျွန်တော်တို့ဩစတေးလျဆီယမတယောက်ဖြစ်တယ်ဖူဂော့စ်ဖေးယားဆီယမတယောက်ဖြစ်ပါအဲ့ဆီယမကဘယ်လိုလဲဆိုရင်အထက်ကလူတို့ရောက်ကိုခေါ်ပြီးတော့သူက demonstration လုပ်ပြီးတော့ယေရှုရဲ့အသေးခံခြင်းကိုပါဖြစ်လေသူဟာရှင်းပြခဲ့တာဖြစ်တာ၂နာရီကြာပါတယ်ကျွန်တော်ပြောတာအဲ့ဒါကိုရှင်းပြပြီးတဲ့အခါကျွန်တော်အော်ဟစ်ကိုကြွေးပြီးတော့ဖြစ်လေယေရှုဘုရားကိုကျွန်တော်လက်ခံခဲ့တာဖြစ်ပါဒါကြောင့်မို့ကျွန်တော်ကကယ်တင်ခြင်းဆိုတာကခုနပြောယေရှုရဲ့သေခြင်းခုနအေးဝင်ကြည့်ဒီစကားအစစ်အမှန်ဖြစ်တဲ့ယေရှုရဲ့သေခြင်းကိုတိတိကျကျနားလည်တော့မှဖြစ်တယ်ခုနပြောလို့လက်ခံမှာဖြစ်ပါတယ်ကျွန်တော်တကယ်ကိုကျွန်တော်နားလည်ပြီးတော့ငိုကြွေးပြီးတော့ကျွန်တော်ယေရှုဘုရားကိုကျွန်တော်လက်ခံခဲ့တာဖြစ်ပါတယ်အဲ့ဒီတရားနာပြီးတဲ့အခါကျွန်တော်သုံးလာလို့ကျွန်တော်ယေရှုဘုရားကိုရင်းဆိုင်ခဲ့ပါယေရှုဘုရားမင်းယေရှုဘုရားကြောင့်ကျွန်တော်ကလက်ခံခြင်းလို့နားထောင်နေတာမဟုတ်ဘူးကျွန်တော်က I'm teacher တဲ့ကော I want to learn everythingSomething special. You are special. That's why I want to know about you. I don't want to accept you because I have Buddha. Buddha is my God. You are not my God. You are God of Christian. Then I can't help you get that. But you know, to do that, the testimony of the Lila, you know, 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 you know,အဲ့တော့လက်ခံပြီးသွားတဲ့ခါကျတော့အဲ့မှာသူနဲ့စပြပြီ။ဘာကြောင့်လဲဆိုတော့ Orchestra နေ့ရက်နေ့ရနေပြော September 17ရက်ပေါင်း40ရှိ။အဲ့ရက်ပေါင်း40မှာသူတင်ပေးသွားတာယေရှုရဲ့ရှင်ခြင်းဖြစ်ပါတယ်။အာအဟိုးသူကအញ្ញံစနစ်ကြလို့ပြဖြစ်တယ်။ကျွန်တော်ဟာ engineer ဝေးရတဲ့သူဖြစ်တယ်။တင်ချဝေးရတယ်ကျွန်တော်ဟာသိက္ခာန်နဲ့ကျွန်တော်ကျင်နေခဲ့တာဖြစ်တယ်။သိက္ခာန်ကျင်ညာဆိုတာဖြစ်တယ်။အញ្ញံကြည့်ကြတာဖြစ်တယ်။ဒီထဲမှာရှိနေတဲ့ဟာတွေအားလုံးလို့တာဟာတင်ချနဲ့ပြတ်တာဘာမှမရှိပါဘူး။တင်ချဆိုတာဟာအတိုင်းအတာနဲ့သွားတာဖြစ်ပါ။ဒါတွေအားလုံးဟာအတိုင်းအတာနဲ့သွားနေတာဖြစ်ပါ။ဒီအင်းကြီးချုပ်တာအတိုင်းအတာနဲ့ချုပ်တာဖြစ်တယ်။အញ្ញံကြည့်ကြကျွန်တော်ကတော့တိကျနေပါပြည့်တယ်ပို့ပြီးပါပြည့်တယ်ကောင်းနေဖြစ်တယ်ဒီလိုတိတိကျကျလုပ်တယ်လို့ပဲဟိုယေရှုဖျားကအမှန်တန်သိတဲ့ပညာနဲ့ပို့ပြီးတော့တိကျသေချာတယ်ဖျားဖြစ်တယ်ဆိုတာကျွန်တော်တွေ့ရခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်သင်လာတာကဟိုကယေရှုရဲ့သေခြင်းကိုသင်လာတယ်ဒီကောင်ကျွန်တော်ကလုပ်သွားတာပြောယေရှုရဲ့ရှင်ခြင်းကိုသင်ရှင်ခြင်းကိုသင်တဲ့အခါမှာသူကဘာသင်လဲဆိုယေရှုကရှင်တဲ့သင်တာလူတွေရိုးရိုးလေးပဲ I want to save you ဒါပဲအဲ့ဒါမင်းငါသေခြင်းကိုလက်ခံရင်မင်းကမှ save လို့ရတယ်ဟုတ်တယ်မလား I want to save you ပြီးသွားပြီဟုတ်မင်းကစိတ်လို့ပြီးသွားပြီလေတူပါကျွန်တော်ယေရှုဘုရားကိုလက်ခံတယ်ဘယ်လိုပေါ့ဗျာငိုကြွေးပြီးတော့ယေရှုဘုရားလာခဲ့ပါအော်ငိုလိုက်တာငိုလိုက်တာဒါပေမဲ့ယေရှုဘုရားအထက်ဝင်လာပြီးတဲ့အခါကျတော့ချက်ချင်းနဲ့အငိုထိတ်သွားတယ်ကျွန်တော်ကအဲဟောဆရာကောင်းလားယေရှုဘုရားလက်ခံပြီးတော့တိတ်တိတ်ပြီးတော့ဖြစ်တယ်ဟာဝမ်းမြောက်လာတယ်တော့ဗျာ
လုံးသားရှင်းလာတယ်ဘုလို့ကြီးကရှင်းလာတယ်လောဘရတာရတာလေဟာပြိုရှင်လာတယ်ဝမ်းမြောက်လာတယ်အဲ့ဒီဝမ်းမြောက်လာတာကြီးကအခုလည်းဖြစ်နေကျွန်တော်ပြောပို့တော့ဆိုးလာတယ်ကျွန်တော်ပြောတာဝမ်းမြောက်တာကြော်ပြီးအူမြူးလာတယ်ကျွန်တော်ပြောတယ်ဟာဟာတကယ်တကယ်ကြာတော့ယူမြောက်တရားလေလူရက်လုံးနေတယ်ကျွန်တော်ပြောလို့ကျွန်တော်ပြောဘာဖြစ်လို့ဆိုကျွန်တော်ကြီးကျင်းနေတယ်ဘောကအူမြူးလာတယ်ကျွန်တော်ပြောအဲ့ဒီဘဝကြီးကျွန်တော်ရောက်လာဟုတ်ပြီအဲ့ဒါကကျွန်တော်ပြောတာယေရှုကတယ်ဒါနဲ့ကျွန်တော်ကယေရှုကလည်းကျွန်တော်အရက်ဆက်တော့တယ်အာယေရှုပြတည့်ရမှာ Christian တွေရက်တော့တွေ့တယ်လေကျွန်တော်ပြောတော့ဟုတ်တယ်မှာကျွန်တော်အော်စတြေးလျမှာသူ Catholic Club ဆိုရက်ရက်ဆိုင်တယ်လို့ကျွန်တော်ပြောတာ Catholic Club ကိုကျွန်တော်ဘာပြောက်နေတာလေအဲ့မှာ gambling နဲ့ရှိရယ်အချင်းပြအရေးကုန်းမှုနဲ့ကစားရတာရေးလဲကောင်းတယ်ဟုတ်တယ်မလား PLB ရော3လက်ရောက်ရှုံးလာပဲဟုတ်တယ်မလားအကုန်မရှိတော့ဘူးကတည်းကအားလုံးဒီတိုင်းပဲကျွန်တော်ပြောတာအဲ့တော့ကျွန်တော်တို့က Catholic Club ကိုသွားရင်တော့မနာပြောဆိုဘာဖြစ်လဲပြန်ထွက်လာတယ်သူကဒူးနဲ့မြက်ကြီးတုံပြန်ထွက်လာတာရှင်းပြအိမ်ထဲမှာပတ်စံဘာဖြစ်လဲအကုန်လုံးဘာဖြစ်လဲပုံပြီးတော့ပြန်ထွက်လာဖြစ်လာတယ်ဒါကြောင့်မလို့ကျွန်တော်ကတော့ Christian ဆိုတာကမကောင်းတာလို့ရတယ်လို့ကျွန်တော်နားလည်ပါတယ်ပဲကျွန်တော်လုပ်နေတဲ့ YouTube ပြ YouTube ပြ Christian ပြားပဲဒီကျွန်တော်လုပ်နေလို့ပြောပေမယ့် YouTube ပြတဖြည်းဖြည်းနဲ့ကျွန်တော်တည်ရတာ I want to use you ပြီးတော့ပြန် to save others အဲ့လိုဖြစ်တယ်မင်းကငါအသုံးပြုပြီးတော့သူများတွေကငါကယ်မှာဖြစ်တယ်အဲ့တော့မင်းကငါရွေးချယ်ထားတာဖြစ်တယ်မင်းကငါရွေးတောက်ထားတဲ့တရားတွေပြီးတော့မင်းကရွေးချယ်ထားတာဖြစ်မင်းနှလုံးသားကိုငါကြိုက်တယ်မင်းကပြစ်စာရှိတဲ့လူဖြစ်တယ်မင်းကငါအသုံးပြုမယ်မင်းကငါကိုဝင်ဝင်ပြုရမယ်ကျွန်တော်ပြောတယ် no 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 ပြောတယ် no ပြောတဲ့သူကလည်းအဲ့ချိန်မှာရက်40ကျည်ကြီးသူနဲ့ကျွန်တော် fighting အေးနဲ့ချအဲ့ဒါလည်းစိတ်ဝင်စားစရာပေါ့နောက်ဆုံး chain ရေယူပြဲကကျွန်တော်ကပြည့်တယ်တဖြည်းဖြည်းနဲ့ပြည့်တယ်အတင်းကိုပါပြည့်တယ် by force လို့ချင်ရတော့ by love နဲ့ပါပြည့်တယ်ကျွန်တော်ကိုချုပ်နိုင်ရတာဖြစ်ပါကျွန်တော်ယေရှုပြဲကိုလက်ခံခဲ့တဲ့အခါမှာကျွန်တော်အရက်ကလေးကိုသွားဝယ်ပြီးတော့သူနဲ့စိတ်ပေါ်မယ်လို့လုပ်ပြီးဒီရက်ကငါတောက်ရဲ့နှစ်ခါဘယ်တော့မှရက်မဖြတ်ဘူးဖျားလို့ကျွန်တော်ပြောပြီးတောက်မယ်လို့ကျွန်တော်လုပ်တဲ့အချိန်မှာယေရှုပြဲရဲ့ချစ်ချင်းကိုနံပါတ်1ချက်ကျွန်တော်ကတိရလူဖြစ်ပါတယ်တိတာကနေပြီးတော့ယေရှုပြရဲ့အချက်ကိုကျွန်တော်နားလည်လာတဲ့လူဖြစ်ပါတယ်နားလည်လာတဲ့လူအဆင့်ကြီးကျွန်တော်ယေရှုပြကိုပြန်ဖိုက်နေတာဖြစ်ပါဒါဖြင့်နောက်ဆုံးယေရှုပြရဲ့ချစ်ချင်းမေတ္တာကျွန်တော်တင်မှာကျွန်တော်တကယ်ခံစားလာတဲ့အခါမှာကျွန်တော်ဒူးထောက်ပြီးတော့မျက်ရည်ကျပြီးကျွန်တော်ရက်ပလင်းကိုပါပြည့်တယ်သူများကိုပေးလိုက်ပြီးအဲ့ဒီနေ့ကစပြီးယေရှုပြရှိမှကျွန်တော်ဒူးထောက်ပြီးတော့ကျွန်တော်ပြည့်တယ်100% you I'm 0% ဆိုပြီးကျွန်တော်တကယ်ကိုပဲကျွန်တော်သူ့ကိုအဲ့လိုမျိုးကျွန်တော်လက်ခံခဲ့တာဖြစ်ပါပြည်ရပြည်လဲပြည်ရမယ်ကျွန်တော်အဲ့တိုင်းပဲကျွန်တော်ရှင်းယေရှုရဲ့တိတ်ကျကိုကျွန်တော်လက်ခံတယ်ကျွန်တော်ကယ်တင်ရရတယ်ဥကျွန်တော်ယေရှုရဲ့ချင်းကိုလက်ခံတယ်အထက်မှာယေရှုရှင်လာပြီယေရှုရှင်နေတာဖြစ်တယ်နေ့တိုင်းကျွန်တော်ယေရှုကိုဝန်ခံတယ်ဝန်ခံတဲ့အခါမှာယေရှုကျွန်တော်ကိုသင်ပေးတာဖြစ်လို့ငါမင်းထဲမှာဝင်တယ်ပြီးရင်မင်းထဲကနေလူတွေကိုငါပြဲတယ်ငါအေးဝင်ကလေးပြောမယ်ဒါပဲမင်းအေးဝင်ကလေးပြောဖို့ပြောရမယ်လို့ကျွန်တော်သူ့ကိုကျွန်တော်ပြောတဲ့အခါကျွန်တော်သိတာဘာမှမသိပါဘူးကျွန်တော်အေးဝင်ကလေးပဲသိပါအဲ့ဒီလိုနဲ့ကျွန်တော်ချက်ကိုရောက်သွားပါတယ်ချက်ကိုရောက်သွားတဲ့အခါမှာချက်မှာကျွန်တော်ပါဝင်ပါတယ်ချက်မှာကျွန်တော်ပါဝင်ခဲ့တာလေးကဒီယုံကြည်သူတွေပါဝင်တာနဲ့ကျွန်တော်ပူဆိုးပါတယ်ခရီးရန်အိမ်မှာကျွန်တော်စာသွားတင်စမြရရတဲ့ပတ်စံကြများမှမယူအောင်ကျွန်တော်အဖြစ်နဲ့ချက်ဆိုပဲပေးတာဖြစ်ပါတယ်ကျွန်တော်ပြောဆိုပါကျွန်တော်ရှာတဲ့အားလုံးကိုလည်းခုနကတက်နိုင်သူဘယ်ဆက်ဆရာတွေအပေါင်းများဆိုတာကျွန်တော်တွေ့ခဲ့ပါတယ်ကျွန်တော်ချက်ကိုလာတဲ့ဆရာတွေအားလုံးကိုလည်းကျွန်တော်အဖြစ်နဲ့အကုန်လုံးကိုပါတယ်ပေးလို့ပါဖြစ်ပါဝမ်းမြောက်တယ်ပေးတာလည်းအဲ့ဝမ်းမြောက်တယ်ဒီဆရာတွေဖျားပြတ်လို့လာတယ်ဝမ်းမြောက်တယ်တမန်ကျန်ကတင်လာလည်းဝမ်းမြောက်တယ်အားလုံးကိုကြည့်ရတာပေါ့လေသူတို့ဖျားကြောင်ယေရှုကောင်းတဲ့ကြောင်ကိုပြောတာကိုနားထောင်ရတာကိုပါဖြစ်တယ်ဝမ်းမြောက်တာဖြစ်ပါဒါပင်နဲ့ကျွန်တော်ပြောကျွန်တော်ကိုယေရှုတင်ခဲ့တာဆက်ပိုင်းလေပထမတစ်ပိုင်းကယေရှုရဲ့တင်ခြင်းလေပြီးတော့ယေရှုရဲ့ဗာဖြစ်လေရှင်ခြင်းဒါပေမဲ့ကျွန်တော်လာတဲ့အခါမှာကျွန်တော်ချက်ကိုကျွန်တော်အများကြီးသွားလာတဲ့အခါမှာအဲ့ချက်စီယေရှုရဲ့တင်ခြင်းကိုပဲလက်ခံတဲ့ချက်ဖြစ်တယ်ဆိုတာကိုကျွန်တော်နားလည်ပါတယ်ယေရှုရဲ့ရှင်ခြင်းကိုဗာဖြစ်လေလက်ခံတဲ့ချက်မဟုတ်ဘူးဆိုတာနားလည်ဒါကျွန်တော်ချက်ကိုစော်ရမယ်မဟုတ်ပါဘူးအဲ့ချက်ကိုလည်းကျွန်တော်တို့ရဲ့ချစ်တုံးပါလေအခွင့်ရပါမယ်ဆိုရင်အဲ့ချက်မှာကျွန်တော်ထပ်ပြီးတော့ကျွန်တော်ခုနကဟိုပေးဆက်ဖို့တွေကျွန်တော်အစိတ်ခံဖို့တွေကျွန်တော်အချိန်နေရှိပါဒါပေမဲ့ကျွန်တော်ချက်ကိုအစိတ်ခံတာမဟုတ်ပါဘူးကျွန်တော်ဖျားမှုအစိတ်ခံတာဖြစ်ပါဒါပေမဲ့ကျွန်တော်ဖျားကကျွန်တော်ကိုတင်ပေးလိုက်တယ်။တည်ခြင်းကိုလက်ခံပြီးရှင်ခြင်းကိုလည်းလက်ခံရမယ်လို့တင်ပေးလိုက်တယ်။ပြီးတော့သူကတော့ပြောလိုက်တယ်။တည်တာအရေးမကြီးတည်ခြင်းကိုလက်ခံတော့မင်းကယ်ပြီ။ဒါပေမဲ့မင်းကရှင်ခြင်းကိုပဲလက်ခံရမယ်။အဲ့ဒီနှစ်ခုစလုံးကိုလက်ခံမှတာဘာဖြစ်လဲ။ကယ်တင်ခြင်းကိုမရမယ်လို့ဘာဖြစ်လဲ။ထင်ရှားတော့ကျွန်တော်ပေါ်ပြလာတဲ့အခါမှာကျွန်တော်ဒီဘာဖြစ်လာလဲဆိုတော့ချက်ဆဲမှာကျွန်တော်ကြည့်လာတဲ့အခါမှာချက်ရဲ့အားလုံးမှာယေရှုရဲ့တည်ခြင်းကိုအယံကျေးဇူးတင်တယ်ကျေးဇူးတော်ကိုဆိုတာကသူကအယံခံစားတယ်ပြီးတော့ချက်ကချီးမွမ်းခြင်းကိုပုံပြီးလုပ်တယ်ပြီးသွားတဲ့အခါမှာနှုတ်ဘတ်တော်ကျွန်တော်တို့ဝေတယ်နှုတ်ဘတ်တော်ဝေတာကလည်းကျွန်တော်ဟာဘိုင်ဘယ်ကောလိပ်ကိုတက်ဖို့ကြိုးစားတဲ့လူတစ်ယောက်ဖြစ်ပါကျွန်တော်ဘွဲ့ယူဖို့တဲ့ကျွန်တော်ကြိုးစားတဲ့လူတစ်ယောက်ဖြစ်ပါကျမ်းစာနဲ့ပတ်သက်တဲ့ဘွဲ့ကိုကျွန်တော်ယူမယ်ပြီးဖျားပြွယ်ပါဖြစ်တယ်အသက်ခုနကထမ်းဆောင်မယ်လို့ကျွန်တော်စိတ်ထဲမှာရှိပြီးတော့ကျွန်တော်တိုးဝင်တဲ့အခါမှာကျွန်တော်ထဲကဝိညာဉ်တော်ကဘာဖြစ်လဲဆိုရင်ကျွန်တော်ကဘာဖြစ်လဲစန့်ကျင်ပါအထက်ကနေပြီးတော့မဟုတ်ဘူးငါကဆိုပြီးတော့တရားအမျိုးမျိုးနဲ့ပါဖြစ်လေကျွန်တော်ကိုပေါ်ပြလာတဲ့အခါမှာဒီတမာချမ်းစာကိုကျွန်တော်ရေးရေးလဲလဲကျွန်တော်လေ့လာပါတယ်။ရည်ရွယ်ချက်ကတော့ကျွန်တော်သူများကိုသင်ပေးဖို့ဖြစ်ပါတယ်။ကျွန်တော်ကသင်ချသင်လာတစ်ပေါင်း40လေကျွန်တော်ကသင်ကျွန်တော်နာမည်ရပါတယ်တစ်ပေါင်း40။ဒါကိုကျွန်တော်သင်ဖို့ကျွန်တော်လေ့လာတဲ့အခါမှာလေ့လာရင်းနဲ့သင်လို့တော့ရတယ်။ဒါပေမဲ့
အသက်ကြောင်းကိုလည်းကျွန်တော်သိလာတဲ့အခါမှာအသက်မရှင်ဘူးကျွန်တော်ကတည်းကဘာသာတည်းရဲ့ဘာသာရက်တည်းရဲ့အနေနဲ့သင်လို့တော့ရတယ်သင်တဲ့ဆရာမလည်းအသက်မရှင်သလိုနားထောင်တဲ့လူမလည်းအသက်မရှင်ဘူးဆိုတာကိုကျွန်တော်တွေ့လာတဲ့အခါမှာ something တခုခုတော့လွဲတယ်ဆိုတော့ကျွန်တော်စိတ်ထဲမှာခံစားရတယ်တင်တဲ့လူကလည်းကြိုးစားပါကတင်ပါလေဒီကြမ်းမိုက်ကလည်းဟိုကြမ်းမိုက်ဟိုကြမ်းမိုက်တွေအားလုံးကို combination လုပ်ပြီးတော့မှဘာဖြစ်လဲနားတယ်ချင်းကိုပေးတယ်ဆီယမ်မတွေအများကြီးပါကျွန်တော်ကျန်းစာတွေအောက်ကလှမ်းအောင်ကျွန်တော်တို့ dynamic ရေးလဲအပြင်ထားတာကျွန်တော်ကသူပြောတာလည်းကျွန်တော်နံပါတ်တွေလိုက်ပေးပြီးကျွန်တော်ပြတ်တဲ့ခါမှာခုနကမှရပါတယ်လှပါတယ်ဒါပေမဲ့အဲ့ဒါဟာကျွန်တော်ရဲ့ဝိညာဉ်ကအလုပ်မလုပ်တာကျွန်တော်တွေ့ရဲအသက်မရှင်တာကျွန်တော်တွေ့ရဲခါမှာဒါဟာတင်ကြားမှုနဲ့သွားလို့မရဘူးဆိုတာစိတ်ထဲမှာကျွန်တော်သိတယ်အပြင်မှာဒီချက်တင်မှာလို့တော့မမအောင်တော့ချက်လို့တော့မမအောင်တခုပဲရှိရတဝက်ကိုပဲလို့တာဖြစ်တယ်နောက်ထပ်တဝက်ကိုထပ်ချလိုက်နေဆိုရင်တော့ perfect ဖြစ်သွားပါလိမ့်မယ်နောက်ထပ်တဝက်ဆိုတော့ဘာလဲအေးဝင်ကြီးဖြစ်ပါတယ်ကျွန်တော်ကတော့အေးဝင်ကြီးပဲကျွန်တော်ကိုဖျားတင်ပြပါဘာမှပြောငါမင်းကိုသုံးပြီးတော့အေးဝင်ကြီးပြောမယ်ဆိုပြီးကျွန်တော်တင်ပြအဲ့ဒါနဲ့ကျွန်တော်ဘာလုပ်လဲအေးဝင်ကြီးပဲကျွန်တော်လုပ်ဘယ်လိုအေးဝင်ကြီးလုပ်လဲကျွန်တော် check မှာအေးဝင်ကြီးလုပ်တယ်အဲ့ဒီလေကကျွန်တော်နားကြတာအကြံဉာဏ်တစ်ခုရှိတယ်တပတ်တစ်ချိန်ကကိုယ့်ရဲ့ဗျာဘုရားကောင်းတဲ့ချိန်ကိုယ့်ပုံမှာကောင်းတဲ့ချိန်ကိုယ့်ရဲ့တက်တည်လို့မလုပ်တာအတွင်းတက်တည်ပေါ့လေအထက်ကတကယ်ကိုကိုယ့်ဘေးကကိုယ့်ဘဝကြီးကတက်တည်ပြောင်းနှမျိုးရှိတယ်အပေါ်တက်တည်နဲ့အပေါ်ရံအပြင်တက်တည်နဲ့အတွင်းတက်တည်အတွင်းတက်တည်ဆိုတော့ဘဝပြောင်းတဲ့တက်တည်အပေါ်တက်တည်ဆိုတော့ဒီမှာဈေးသွားတယ်ဒီမှာတော့ကိုက20လို့ပြောတယ်ဒီမှာကိုက5ချက်စစ်တယ်မရနိုင်ဘူးဒါပေမဲ့အဲ့ဈေးတွေကပေးလိုက်တယ်5ချက်အဲ့ဒါကိုကိုကကြည့်ပြီးကျေးဇူးတော်ပဲလို့ချီးမွမ်းတာဖြစ်ဟာ20ရန်ကြီးကို5ချက်နဲ့စစ်တာရတယ်ကျေးဇူးတော်ပဲလို့ချီးမွမ်းတာဖြစ်ဒါလည်းကျေးဇူးတော်ပါပဲဒါပေမဲ့အဲ့ဒါကတော့အပေါ်ရံဖြစ်ပါဒါဟာဖခင်ဘုံတော်ထင်ရှားနေတဲ့ခြေဘုံကျေးဇူးတော်မဟုတ်ပါဖခင်ကျေးဇူးတော်ထင်ရှားနေတော့ကျွန်တော်လိုငွေအမတန်မတ်တဲ့ကောင်ကျွန်တော်လိုတင်ချာတင်ကြားခြင်းကိုအမတန်မတ်တဲ့ကောင်ကျွန်တော်လိုအရက်ကိုအမတန်ကြိုက်တဲ့ကောင်ကိုအဲ့ဒီအရက်ကိုပြက်စေခဲ့တာတင်ချာတင်ကြားခြင်းကိုဆုံးလို့စေခဲ့တာအကုန်လုံးကိုဆုံးလို့စေခဲ့လောကအရာကိုဆုံးလို့စေခဲ့တာအခုလိုကိုယ့်အတွက်လောကအရာကြည့်လို့ရှိရင်ဟာဒီကောင်ပတ်သက်နေရတဲ့အလုပ်တွေလုပ်ပြီးတာဘယ်လိုမြင်တဲ့အလုပ်ကို one and one နဲ့ကျွန်တော်လိုက်ပြီးတော့လုပ်နေတာဟာဒါဟာတကယ်ကိုပါပြန်လေကျေးဇူးတော်ဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာဘာလဲဆိုရင်အခုကျွန်တော်နှုတ်ဘက်တော့ခုခံတယ်ကျွန်တော်ကအားလေးဖတ်ပြီးကျွန်တော်ဆုံးတာပါဟုတ်ပြီနော်အဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုရင်ကျွန်တော်ကိုသင်ပေးလိုက်တာကဘာလဲဟုတ်လားယေရှုရဲ့ဖြေခြင်းကိုပါပြန်လေတကယ်ကိုပဲကိုကနားလေပြီလက်ခံမယ်ပြီးတော့ယေရှုရဲ့ရှင်ခြင်းကိုလက်ခံပြီးတော့ကိုဟာအေးဝင်ကြီးပြောမယ်ဆိုလို့ရှိရင်ခုနပြောလို့ပါပြန်လေကျွန်တော်လိုပဲပါဖြစ်လေထိုင်မြဲပျော်နေတော့သူဖြစ်နေပြီးတော့အမြဲပါဖြစ်လေချမ်းသာမှုဖြစ်နေပြီးတော့အမြဲချမ်းသာမှုဖြစ်နေဆိုတော့ကျွန်တော်အာမခံရပါဘာဖြစ်လို့လဲကျွန်တော်ချက်မှာကျွန်တော်ပြောရတယ်ဒီလေကျွန်တော်ပြောတဲ့အခါမှာချက်ကကျွန်တော်ဘာပြောလဲဆိုစကားအမတန်များကျွန်တော်ဘုရားကြောင့်ပြောရမယ်ရက်လို့မရဘူးအာတကယ်လို့ရက်လို့မရဘူးဒါပေမဲ့ဘုရားကြောင့်ပြောတာရက်လို့မရတာဝမ်းသာစရာဖြစ်တယ်ကျွန်တော်ကဘုရားကြောင့်ပြောတာရက်လို့မရတယ်လို့ဘုရားသုံးတဲ့ကြောင့်ပြောတာလည်းနားထောင်လို့မဝရတော့ဖြစ်တယ်ကျွန်တော်ပြောတော့ဒါပေမဲ့တစ်ခါကျတော့ချက်ကလူတွေကကျွန်တော်ဘုရားကြောင့်ပြောနေတာကိုသိတယ်မှာတော့ကျွန်တော်ဘုရားကောင်းတဲ့ကြောင်းပြောနေ Washington ကပြတ်ပါတယ်နောက်ကမိုက်ကွိုင်ကတချင်းဆိုတယ်တချင်းဆိုတော့မလုပ်ရင်ကျွန်တော်ဘက်ကကျွန်တော်ကဒီမှာဘုရားကောင်းတဲ့ကြောင်းပြောနေတာကျွန်တော်ပြောနေတယ်ဘုရားကောင်းတဲ့ကြောင်းမှာအပေါ်သက်တွေမဟုတ်အပြင်သက်တွေမဟုတ်အတွင်းသက်တွေဖြစ်တယ်ဟာဆိုတာကြီးဖြစ်တယ်တကယ်လို့မဖြစ်နိုင်တာကြီးဖြစ်တယ်ဒါပေမဲ့အဲ့ဒါကြီးကိုနားထောင်လို့မရတဲ့နားကိုကျွန်တော်တွေ့ရတာဖြစ်တယ်အဲ့ဘောသွားတာဘလို့ဖြစ်တာလဲအဲ့လိုနဲ့ကျွန်တော်ကတိုင်းရတယ်ကျွန်တော်ကပြောရတာဘုရားမြတ်တာကျွန်တော်ကြည့်တယ်ပြောပြောရင်ပြောရင်နဲ့ကျွန်တော်ကဖြစ်လာတယ်ချက်မှာချက်ကလူကပို့ပြီးတော့ကျွန်တော်ကပြတယ်အားဖြင့်ပြောမယ်ဆိုလည်းငားမနေဘူးနောက်ဆုံးပြောခွင့်မပေးတော့ဒါကတော့ကျွန်တော်ချက်ကသင်းယုတ်ဆရာရဲ့တမီးကိုကျွန်တော်စာသင်တယ်အဲ့ဒီရတဲ့ percent နဲ့သင်တယ်တနာယူ30နဲ့သင်တယ်ဒေါ်လာ30အော်စတြေးလျဒေါ်လာ30အဲ့ဒီ30ကိုလက်မှတ်ထိုးပြီးတော့အဲ့အသင်းတော်ပဲပေးတာပြကျွန်တော်ယူတာမဟုတ်လက်ထောက်သင်းယုတ်ဆရာမရဲ့တားကိုကျွန်တော်သွားသင်တယ်သင်ပြီးလို့ရှိရင်လက်မှတ်ထိုးတယ်ပြီးလို့ရှိရင်သွားသင်တယ်ဆိုတော့ဆရာမကိုဒီဘက်ကိုတရက်သွားမယ်ဆိုလေးဘက်ဆိုရင်ကျွန်တော်တို့တရဒေါ်လာ120ကိုအဲ့ဆရာအိတ်တင်ကဒေါ်လာ120ကိုကျွန်တော်ချက်ကိုပေးတာဖြစ်ပါဒါဆိုရင်ကျွန်တော်ကမှဒီဘက်ကိုဒေါ်တလောက်ဒေါ်လာ120ဆိုရင်ကျွန်တော်သွားတဲ့အိမ်ကခုနပြောသလိုတင်းယုတ်ဆရာအိမ်ဖြစ်တယ်လက်ထောက်တင်းယုတ်ဆရာအိမ်တယ်ဝေါ်ရှစ်က3ယောက်လောက်ဖြစ်တယ်အားလုံး5အိမ်လောက်ကျွန်တော်တင်တယ်ဆိုရင်ဒီဘက်ကိုကျွန်တော်ကပြတယ်150လောက်ပါဖြစ်တယ်ကျွန်တော်ချက်ကိုလှူနေတာဖြစ်ဆက်ပြီးတော့လေကျွန်တော်ပြန်လှူဖို့ရှိနေရှိကျွန်တော်စည်ရင်းပြထားတာဆိုတော့2ယောက်ရှိတယ်အားလုံး9အိမ်ဖြစ်ကျွန်တော်ဆက်ပြီးတော့တင်သွားမှာပဲဖြစ်ကျွန်တော်ပြောတော့ကွာဒါကိုကျွန်တော်အဲ့လိုလုပ်တာဒါပေမဲ့လည်းဘာဖြစ်လာလဲဆိုလို့ရှိရင်ခုနပြောသလိုဒီ chess မှာကျွန်တော်ဘာဖြစ်လဲမရမပြီးတော့စဉ်းစားကြည့်တော့တင်းဥဆရာရဲ့ကလေးကိုကျွန်တော်စတင်တယ်တင်းဥဆရာအိမ်မှာသွားတင်တာလေရင်းနေတာပေါ့ဟုတ်လားသဘောပါလားဆရာလေးကျွန်တော်ပါသူတို့ကျွန်တော်ချစ်တာတော့ဟုတ်လားကိုယ်သမီးလာစတင်ပြီးကိုယ့်ကိုအသိန်းတော်ကိုလည်းပတ်စံသူတို့ချစ်တာတော့ဟုတ်ဘူးလားကျွန်တော်မကုတ်ဘူးလားသဘောပါလားကိုယ်ကလေးစာလာတင်ပေးရလေစာတင်လာလဲကျွန်တော်ကောင်းတယ်လေသူ့ကလေးရချီရဲကြိုက်အမှတ်တွေလည်းတက်လာတယောက်ကို100လောက်ပဲရ100 100အောက်တော့100တွေပဲရပါအရန်ကျေးဇူးတာတဲ့ခေါင်းကခလေးကတော်လာတယ်တ
အဲ့ကျွန်တော်နဲ့ပါပြလေမိဘတွေကဝါရှစ်ကခုနအော်ဂန်ကြီးတယ်တော့လီကြီးတယ်သူ့ရဲ့ကလေးတွေကျွန်တော်ဗတ်တင်ပေးတယ်လေဗတ်တင်ပြီးတော့သူတို့အိမ်မှာသူ့နဲ့ကြောင်ရင်းနေတာပေါ့အဲ့တော့အဲ့ဒီသင်းတော်ကြီးကကျွန်တော်ရဲ့မရင်းနေဘူးလားဟာရင်းနေတာပေါ့ကျွန်တော်ကိုမချစ်ဘူးလားအချစ်တာကျွန်တော်ကောင်းမချစ်ဘူးလားအချစ်တာပေါ့ဒါပေမဲ့ကျွန်တော်ကပါပြလေတက်တည်ခံခွင့်ဒါမျိုးတော့မရဘူးလေလူချင်းခင်တာတော့ခင်တာပဲဒါနဲ့တော့ဖြစ်တယ်ဖခင်အလုပ်မှာတော့ပြင်မယ်သူ့စီကိုစီကွဲသွားတယ်ကျွန်တော်ကဖခင်ကြောင့်တအားပြောခြင်းဖခင်ကတော့ကျွန်တော်ဖခင်လုပ်လိုက်တာကြီးကကျွန်တော်အံ့ဩကြတယ်ဒါပေမဲ့ကျွန်တော်ပြောတဲ့စကားတွေကခုနပြောလိုပေါ့ဒီ church ကတည်ခြင်းကိုပဲလက်ခံရှင်ခြင်းကိုလည်းလက်ခံပြအင်းဦးကလေးလုံးမှာဖြစ်တယ်ကျွန်တော်ပြောလာတဲ့အခါမှာသူတို့ကပြောတယ် no နောက်ပြီးတော့လူတွေကနေပြီးတော့အစီအစဉ်နဲ့나ယူကြည့်ပြီးတော့တခါလဲ quality တွေချထားလို့ရှင်ဝိညာဉ်တော်ဘုရားကအဲ့ဒီလို quality ချတယ်လူတွေကချထားတဲ့နေရာမှာဝိညာဉ်တော်ကနေရမှာလားဝိညာဉ်တော်ကဖွင့်ပေးပြီးတော့ကျွန်တော်တို့ကလှုပ်ရှားရမှာလားဆိုတဲ့အပိုင်းတွေကိုကျွန်တော်တို့ဝင်လာတဲ့အခါမှာအဲ့ church ကသူကရှင်းရှင်းနဲ့လူတွေကချမှတ်ထားတဲ့ plan နဲ့မှဖြစ်တယ်နေရမှာဖြစ်တယ်လို့အတိအလင်းသူပါပြောတယ်ပြောလာတဲ့ခါမှာကျွန်တော် church မှာနေလို့ပါပြောတယ်မရတော့ဘူးဒါပေမဲ့နေလို့မရတော့ဆိုကျွန်တော် church ကိုကျွန်တော်ကဒီလိုစက်ကြီးဘန်းနေလို့ကျွန်တော်မထွက်ပါဘူးကျွန်တော် church မှာကျွန်တော်ဆက်လက်ပြီးတော့ဒီကလေးတွေကိုကျွန်တော်စာသင်ပေးရင်းကျွန်တော် church ထဲမှာဖခင်ကောင်းတဲ့ကြောင်းကျွန်တော်မပြောချင်တော့ဒါသူတို့အဖြစ်ပြောနေတာဟုတ် church တော်တော်များများကအဲ့တိုင်းပါကျွန်တော်ပြောတာအခုကျွန်တော်တိလာကဘာရှင်းနိုင်မှာပတ်လာတဲ့ခါမှာရောက်ကမြ church ကြီးအားလုံးကအဲ့ဒီတိုင်းပါအခုကျွန်တော်ဒီမှာလာပြောရဲဆိုတာလေဆရာချုံးတော့ကကျွန်တော်သူနဲ့ကျွန်တော်နဲ့လုံးဝမသိပါဘူး။သူကျွန်တော်ခေါ်လာလို့ကျွန်တော်လာပြီးပြော။ तू နောက်လာလည်းမဟုတ်ပါဘူး။ကျွန်တော်ပြောတော့ကျွန်တော်ပြောတာယေရှုဘုရားကောင်းတဲ့အကြောင်းကျွန်တော်ပြောတာဖြစ်ပါတယ်လို့ပြော။ကျွန်တော်ပြောဆရာကျွန်တော်မခေါ်နဲ့လို့ပြောပါ။ဆရာလည်းမခေါ်ဘူး။တော်ခေါ်ခြင်းလို့ခေါ်တာလည်းမဟုတ်ဘူး။ तू ဖျားနဲ့ तू ဖျားကခေါ်ခိုင်းလို့ခေါ်တာဖြစ်။ဖျားကပြောခိုင်းလို့ပြောတာဖြစ်တယ်။ကျွန်တော်အတွက်ဖျားလည်းတောင်းလာ तू နဲ့လည်းဆိုင်။ तू ကဖျားခိုင်းရင်လုပ်တယ်။ဖျားမခိုင်းရင်မလုပ်ဘူး။ तू ကဖျားနဲ့လည်းသွားတာဖြစ်တယ်။ तू တိတ်ကိစ္စတော့ तू လူမျက်နှာကြည့်တာ तू ကဖျားမျက်နှာကြည့်တာပဲ။သူပြောလာတဲ့ခါမှာသူ့ကိုကျွန်တော်ကြည့်တဲ့ခါမှာလေကျွန်တော်ကပြောတယ်သူ့ကိုတရားရင်တို့အခုကျွေးလိုက်တဲ့ခါမှာသူ့ကိုတရားရင်တို့ကျွန်တော်သဘောကျတယ်ဒါပေမဲ့သူနဲ့ကျွန်တော်နဲ့ကဒီကတော့အရင်တော့ကဘာမှမသိခဲ့ဘူးသူ့လမ်းသူကကိုယ်လမ်းကိုယ်ကဒါပေမဲ့သူနဲ့ကျွန်တော်ရဲ့သွားတဲ့လမ်းချင်းကလည်းအတူတူပဲခုနပြောလို့ပါဖြစ်လေ destination ကလည်းအတူတူပဲဘာဖြစ်လို့ကျူလာလဲဆိုတော့ကျွန်တော်အခုမှသိတယ်သူ့ကိုတင်တဲ့ဆရာနဲ့ကျွန်တော်ကိုတင်တဲ့ဆရာနဲ့အဲ့ဆရာနှစ်ယောက်စလုံးကအတူတူဖြစ်တယ်ဒါကြောင့်လို့ဖြစ်လေအားလုံးကကျူနေတယ်ဆိုတော့ကျွန်တော်ဟာတည်တာဖြစ်ဒီထဲမှာခြိတဲ့သူတွေရတယ်ဆရာချုံးတို့ဘယ်လိုဆရာမျိုးဆိုတာအားလုံးကတည်ပြီးမှသာဒီချက်ကိုခေါ်တာဖြစ်တဲ့တွေ့ဒီမှာခြိနေတဲ့လူတွေအားလုံးကိုတင်ကြားနေတဲ့ဆရာဟာလေဝိညာဉ်တော်ဖျားဖြစ်တယ်ဆိုတာကကျွန်တော်လက်ခံပါတယ်အားလုံးကအတူတူပါပဲကျွန်တော်ကဆရာအတူတူပါပဲကျွန်တော်ပြောပါမယ်အဲ့တော့ကျွန်တော်ကဒါလေးကိုကျွန်တော်ဖတ်တယ်အဲ့ဒါကကျွန်တော်ဗါလဲဆိုကျွန်တော်ကဖတ်လိုက်တာကတင်ကြားဆရာဆိုတော့နံပါတ်နဲ့ကျွန်တော်သွားတယ်အဲ့တော့ကျွန်တော်ဒီနေ့တရက်နေ့ဆိုတော့ကျွန်တော်ခြိလိုက်တယ်တရက်နေ့ဆိုတဲ့အခါကျတော့တင့်နဲ့တင်ပေါင်းတင့်ဆိုတာတော့မရှိဘူးဘာနဲ့မှပေါင်းလို့မရဘူးအဲ့တော့တင်ကြားဆရာဆိုတာတင်တာအပေါင်းလို့မြောက်စားပဲထို့တယ်မှာတင်ကြားတင်တာဗါနဲ့တင်တာလေဘာနဲ့တင်တာလဲအပေါင်းလို့မြောက်စားပဲဒါကလည်းဘာမှမရှိဘူးကျွန်တော်ပေါင်းလို့လည်းတင်မရအောင်နှုတ်လို့လည်းတင်မရအောင်ဟုတ်တယ်မလားမြောက်လို့လည်းတင်မရအောင်နောက်စားလို့လည်းတင့်ကိုတင့်နဲ့စားရင်တော့တင့်ရတယ်တော့အဲ့တော့ကျွန်တော်ကအခုဗါလဲကိုတကယ်တမ်းပြောမယ်ဒီကောက်ပြည့်ရင်စားရလို့ပြောလို့ရတင့်ကိုတင့်နဲ့စားရင်တင့်ပဲရဆိုတော့ကျွန်တော်ကဗာဖြစ်လဲဆိုတော့အခန်းကြီးတင့်နဲ့ဗာဖြစ်တယ် sorry အခန်းကြီးတင့်နဲ့ဗာဖြစ်တယ်အခန်းရဲ့တင့်ကိုကျွန်တော်ချိလိုက်တဲ့အခါမှာကျွန်တော်ဘာသွားတွေ့လဲဆိုလို့ရှိရင်ကြည့်မယ်ဆိုတော့အများကြီးပေါ့ကျွန်တော်ကိုဘုရားကပေါ်ပြတယ်ဆိုတော့အဲ့တိုင်းပါပဲနံပါတ်နဲ့ပေါ်ပြတဲ့အခါမှာဒီကျမ်းစာတွေကအသက်ဖြစ်နေအောင်တွေ့ရအသက်ဖြစ်တာတော့အများကြီးပါပဲအခုကျွန်တော်ဒီယိုလာဂန်ကြီးမှာကျွန်တော်ကအများကြီးပဲဒီယိုလာဂန်ကြီးမှာအခုလေးပဲကျွန်တော်ထိုင်ပြီးကြည့်လိုက်တဲ့အခါမှာဘုရားသခင်ရဲ့တားတော်ယေရှုခရစ်၏အေးဝန်ဂေဒီတရား၏အစဥ်ဆိုပေအပ်ဆိုတာကကျွန်တော်တို့ရှင်မာကုအခန်းကြီး1အခန်းငယ်1မှာဆိုထားတာဖြစ်ပါအဲ့ဒါဘာလဲဆိုလို့ရှိရင်ခုနဘုရားသခင်ရဲ့တားတော်ကဘယ်သူလဲသခင်ယေရှုဖြစ်တယ်အဲ့ဒီသခင်ယေရှုရဲ့အေးဝန်ဂေဒီတရား၏အစဟုတ်ပြီနော်အစလို့ပြောတယ်ပြီးတော့အောက်မှာသူကပြောထားတယ်ခုနအခန်းကြီး1အခန်းငယ်1မှာသူကပြောထားတယ်အခန်းငယ်1မှာပြောတယ်ငါဒီရဲ့ဘာဖြစ်လဲတင်တော့ဟာရေနိုင်ဘာဖြစ်လဲဗက်တီဇန်ကိုပေးမယ်ဆိုတော့အဲ့ဒါဘာလို့ပဲရေနိုင်ဗက်တီဇန်ကိုပေးမယ်ဆိုတော့ဘယ်သူပြောတာလဲယောဟန်ကိုပြောတာဖြစ်တယ်ယောဟန်ကရေမှာဘာဖြစ်လဲဗက်တီဇန်ပေးနေတာဖြစ်တယ်အဲ့ဒါကဘာလဲတခင်ယေရှုရဲ့ဘာလဲအေးဝန်ကြီးပြီးတရားအစဖြစ်တယ်အဲ့ဒီအစမှာတခင်ယေရှုကခရစ်တော်ကအေးဝန်ကြီးကိုစတော့ခရီးစဉ်ကိုစတော့စရုံနဲ့ခါမှာသူပါဖြစ်တာလေတရားရဲ့အစမှာဖြစ်တယ်ခုနပြောသူယောဟန်ကဘာလို့ညာဖြစ်တာလဲယေမာဘာလို့ညာလဲဗက်တိဇံပေးနေတာဖြစ်တယ်အဲ့ဒီကနေပြီးတော့သူပါပြောတယ်ထိုလူဒီတန်ခြင်းသောဝိညာဉ်တော်၌သင်တို့ကိုဗက်တိဇံပေးပြီးဟောသည်ရေထိုလူဒီတန်ခြင်းသောဝိညာဉ်တော်၌အဲ့ဒါဘာကိုပြောတာလဲထိုလူဒီတန်ခြင်းသောဝိညာဉ်တော်၌ဆိုတာဘာကိုပြောတာလဲထိုလူဆိုတာဘာကိုပြောတာလဲတခင်ယေရှုခရစ်တော်ကိုပြောတာဖြစ်ပါတယ်ယေရှုကဖြစ်တယ်ခုနယောဟန်ကဘာနဲ့ဗက်တိဇံပေးမှာလဲယေနဲ့ဗက်တိဇံပေးမှာခုနတန်ခြင်းသောဝိညာဉ်တော်နဲ့ဗက်တိဇံပေးမှာဘယ်သူကပေးမှာလဲယောဟန်ကပေးမှာယေရှုကပေးမှာဘာနဲ့ပေးမှာလဲယေနဲ့ပေးမှာယောဟန်ကပေးမှာဘာဖြစ်လဲတန်ခြင်းသောဝိညာဉ်တော်နဲ့ပေးမှာဖြစ်တယ်ဆိုတော့ဒါကြတော့ကျွန်တော်အဲ့လိုပဲနေနေတော့တည်တယ်ဒါပေမဲ့ဒီဟာကလည်းဘာဖြစ်လဲခုနပြောတဲ့အေးဝန်ကြီးတရားရဲ့အစဖြစ်တယ်ဆိုတော့ဆရာတို့နဲ့လိုက်လာတဲ့အခါမှာကျွန်တော်သိရတော့ရိုးရိုးလေးပဲကျွန်တော်ယေရှုကိုလက်ခံပြီးဘာလုပ်ရအောင်
ဘာလို့ရမလဲဆိုတော့အေးဝင်လေးပြောရမယ်ဒါပဲကြည့်ကျဘာမှမသိဘူးကျွန်တော်သိရတာလေယေရှုလက်ခံပြီးပြီးအေးဝင်လေးပြောဒါပဲကြည့်ရင်ကျွန်တော်ပြောပြီးမှကျွန်တော်တို့မှာဘုရားရှင်ပါလို့ကျွန်တော်ကြားစားဖို့ကြည့်လဲနားလည်တာဖြစ်တယ်ဒါပဲကျွန်တော်ရိုးရိုးလေးပဲဒါပေမဲ့ဆရာတော်တို့လိုက်လာတဲ့အခါကျမှဘာသိတာလဲဆိုတဲ့အခါကျမှခုနယေရှုကဖြစ်တယ်ခုနပြောလို့ဖြစ်တယ်ယေရှုကဘာလို့တာလဲတန်ရှင်းသောဝိညာဉ်တော်နဲ့ဘာဖြစ်လဲဗတ္တိဇံပေးတယ်ဆိုတဲ့အခါကျတော့ကျွန်တော်ကဦးဆရာထွန်းတို့ကိုကျွန်တော်ကြည့်လာတဲ့အခါကျတော့ဆရာထွန်းတို့ကကျင့်ခြင်းလို့တဲ့ဗတ္တိဇံပေးမယ်ဆိုပြီးတော့သူခံလာတာအခုဆိုလို့ရှိရင်ကျွန်တော်က2017ကကျွန်တော် 16 October ရက်လိုက်လာတာအဲ့ကျွန်တော်လိုက်လာတဲ့အချိန်ကစပြီးတော့သူအဲ့အလုပ်ကိုစလုပ်လာဖြစ်တယ်နောက်ပိုင်းအဲ့နောက်ပိုင်းကျွန်တော်တွားရတယ်လုပ်တာအခုဒီလုပ်တဲ့အခါမှာတက်တယ်ပေါင်းများစွာနော်နိုင်ငံပေါင်းများစွာမှာတက်တယ်ပေါင်းများစွာထွက်တယ်ကျင့်ခြင်းကလွတ်တယ်ဆိုတာကိုထွက်လာတဲ့အခါမှာကျွန်တော်အခုကျွန်တော်တို့ DVD လေးတစ်ခုထုတ်ဖို့ရှိတယ်အဲ့ကျမှတက်တဲ့ခံချက်တွေပဲအဲ့ဒါတော့တန်တန်လေး2017 January လကနေအခု4 January February March April 4 လအတွင်းမှာရတဲ့တက်တဲ့လေးကြီးပဲကျွန်တော်တို့ကပြလဲထုတ်ဖို့စီစဉ်ရှိတယ်အဲ့ဒီ theme ကျမ်းတက်ပုံကိုကျမ်းစာကိုတက်တယ်တက်တယ်တက်တယ်ဆိုတဲ့ပုံကိုကိုယ်တိုင်ကျင့်ချင်းလွတ်တယ်ဆိုတာကိုခံထားတာကြီးကျွန်တော်တို့အထက်မှာရှိပါတယ်ကျမ်းတက်ပုံကို9ရောက်ပါပါတယ်ကျွန်တော်ပြောတော့ပါမပေါင်ကျမ်းမတက်တဲ့ပုံကဒါအမှုတော်ဆောင်ရဲ့လူတွေလည်းပါတယ်ဒီကဲကိုအဲ့မှာပါတာကျွန်တော်မိန်မတယ်ကျွန်တော်အမိလည်းပါတယ်ပါတာဖြစ်ပါတယ်ဘောသူတို့ကိုလည်းကျွန်တော်ဗတ်တိတန်အခုပြီးခဲ့တဲ့နှစ်လမှာကျွန်တော်ခံပြီးခဲ့တယ်ကျွန်တော်အားလုံးကိုမြင်လိုက်တာခံပြီးရတော့သူတို့ချိန်ချင်းပါဖြစ်တယ်လွတ်သွားတာတွေ့ပါချိန်ချင်းလွတ်သွားတယ်ဆိုတာကယောဂပြောက်တာတော့ကဆရာကျွန်တော်အရင်တော့ယောဂပြောက်တယ်ဒီလိုကျွန်တော်တို့ကတက်ရှိလို့လိုက်လူတွေပါဖြစ်သွားတယ်လဲသွားတယ်ပြန်ထလာရင်တော်တော်များများယောဂဖြစ်တယ်ပြတ်သွားတယ်အဲ့ဒီဟာကကျွန်တော်ကအဲ့ဒီဟာတဲ့အစ်စ်မြင်တာကအခုလုပ်နေပါလဲဆိုရင်သူနဲ့ဗတ်တိတန်ခံလိုက်တဲ့အခါမှာလူတွေဟာချိန်ချင်းကလွတ်သွားချိန်ချင်းကလွတ်တယ်ဆိုအားလုံးလွတ်သွားကျွန်တော်မိမောက်ကျွန်တော်မေးတယ်မေးပါလို့တာလဲဘာမှအကုန်လွတ်သွားတာကျွန်တော်မိမကလုံးဝကြောင်းနေသွားတာကျွန်တော်အမေကလုံးဝကြောင်းနေသွားပြီလွတ်တယ်ပျော်တယ်အားလုံးလွတ်တယ်ဆိုတာကိုသူတို့အချိန်ချင်းကြီးရွတ်တာဖြစ်တယ်တပေါ်အဲ့လိုလွတ်သွားတာလွတ်သွားပြီးတော့မှဖြစ်ပါလေခုနပြောလို့ဆရာဆက်ရှင်းပြမှာဖြစ်တယ်ခုနဝိညာဉ်တော်ကအထဲဝင်လာပြီးတော့မှဝိညာဉ်တော်နဲ့ဘာကိုလုပ်တာဖြစ်တာလဲအင်းဝိညာဉ်ကြီးလုပ်တာဖြစ်တယ်အဲ့တော့ကျွန်တော်အခုကျွန်တော်ဆုံးတမ်းမယ်ဘာလဲဆိုရင်ကျွန်တော်ဆရာကျွန်တော်ခေါ်တဲ့အချိန်မှာကျွန်တော်အင်းဝိညာဉ်လုံးလုံးနေတာဖြစ်တယ်ကျွန်တော်ချက်ချင်မှာကျွန်တော်အင်းဝိညာဉ်မလုပ်ပါနဲ့ကျွန်တော်မပြောကျွန်တော်အေးဆေးပဲကျွန်တော်တက်စီမောင်းပြီးတော့အင်းဝင်ကြီးပြောတာဖြစ်တယ်တက်စီပေါ်မှာအင်းဝင်ကြီးပြောတာဟာတကယ်ကိုပဲကောင်းမြတ်တယ်လို့ဖြစ်တယ်ဘာလို့ဝင်လာတဲ့လူတွေကမွတ်စလင်တွေဖြစ်တယ်အိုးလူပေါင်းတော်ဝင်လာတဲ့အခါမှာအင်းဝင်ကြီးကျွန်တော်ပြောခွင့်ကိုကျွန်တော်မဖြစ်လေရခဲ့တာဖြစ်တယ်အဲ့ဒါနဲ့ကျွန်တော်အသက်ရှင်နေတဲ့အချိန်မှာဆရာနဲ့တွေ့ပြီးတော့ဆရာခေါ်လို့ကျွန်တော်ကဘာကိုပတ်ပြီးတော့ဖြစ်တယ်အင်းဝင်ကြီးပြောနေတာဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကဗာလဲကျွန်တော်အမေနဲ့ကျွန်တော်မိန်းမကိုပြောတဲ့စကားရှိတယ်ဗာလဲဆိုရင်ကျွန်တော်လူဖြစ်ချင်းဘာလို့ရမလဲအင်းဝင်ကြီးဒါဆိုရင်အေးဝင်ကြီးမပြောရင်ပါဖြစ်လဲကျွန်တော်လိုပါဖြစ်လဲမဖြစ်ဘူးနော်အဲ့တော့အားလုံးကိုရောက်စီတိုင်းပြချင်းကောင်းကြီးပြပါလေအားလုံးကိုကျွန်တော်ပြောချင်တာတော့အေးဝင်ကြီးပြောတော့ယုံကြည်သူဖြစ်ပါလို့ကျွန်တော်အားလုံးကိုယေရှုဘုရားနာမနဲ့ကျွန်တော်ဖြစ်လဲဆုတောင်းပါလေအားလုံးပြချင်းကောင်းကြီးပြပါလေအားလုံးကျေးဇူးတင်တယ်ဟုတ်လားနော်ကျွန်တော်ယုံကြည်တယ်အော်ဘုရားရှင်ကအခုစကားပြောနေတယ်ဒီကလူတွေကတော့ဘယ်လိုနားလဲလဲကျွန်တော်တော့ဘာအခုထိုင်နေနဲ့ဘာခံစားရလဲဆိုတော့ဒီမှာနှစ်ပေါင်းများစွာကျွန်တော်ယုံကြည်သူတွေရှိတယ်ဒီမှာဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ခုဒီနိုင်ငံရောက်တယ်သူလည်းအော်စတြေးလျနိုင်ငံရောက်တယ်လာလာကတော့ကျွန်တော်ထွက်လာအားလုံးပူပါပြရတယ်ဟုတ်ပြီနော်ခုနကကျွန်တော်ပြောလို့ပေါ့တိုးတက်ရတိုးတက်ကြောင်းလေရှာဖို့ဒီသားစုဘဝကိုဘဝကလေးတွေဘဝအားလုံးပဲကျွန်တော်လာကြတယ်ဒါဘယ်လိုဝင်လာလာဒါမဲ့ဒီနေ့မလုပ်လဲဆိုတော့သူလည်းအော်စတြေးလျရောက်တယ်ကျွန်တော်လည်းအမေရိကရောက်တယ်ဒီမှာလည်းဂျပန်ရောက်တယ်ဆိုပြီးတော့ရောက်လာကြဒါမဲ့အခုမလုပ်လဲဆိုတော့သူဘုရားခင်ကအသင်းတော်တွေကိုကြည့်တဲ့အခါမှာအသင်းတော်တွေကယေရှုပြုတဲ့အမှုကိုမပြုကြဘူး။ပြန်ပြောမယ်နော်။အသင်းတော်တွေကယေရှုပြုတဲ့အမှုကိုမပြု။အသင်းတော်တွေကဘာမဲလို့လဲဆိုတော့အသင်းတော်တွေကခုနတချမ်းပေါ့။တချမ်းတော့လုပ်တယ်။အဲ့ဒါဘာလဲဆိုယေရှုရဲ့တည်ခြင်းကိုပဲလုပ်တယ်။ယေရှုရဲ့ရှင်ခြင်းကိုမလုပ်ဘူးလား။ဆရာလည်းပြောပါလား။ဆိုတော့တည်ခြင်းနဲ့ရှင်ခြင်းကခုရှိတယ်။တည်ခြင်းကဘာလဲဆိုယေရှုကားထဲမှာပြင်ပေးတဲ့အတွက်ကျွန်တော်ဘာဖြစ်လဲ။ကျွန်တော်ကယ်တင်ခြင်းရတယ်။ကျွန်တော်ယေရှုကိုခံစားတယ်။အဲ့တော့ဝယ်ချင်းဝမ်းပြီးတော့ဟာကျေးဇူးငါတို့လုံးလေးရတယ်ဟာငါတို့ဒီနိုင်ငံမှာနေရတယ်ဟာငါတို့ဟာဗာလေးရတယ်ညာလေးရတယ်နဲ့ပဲချင်းဝမ်းပြီးတော့အသင်းတော်တွေကမြန်နေကြမကောင်းတာကောင်းတယ်မမှန်ဘူးလားမှန်တယ်ဒါပေမဲ့ဘယ်လောက်ပဲမှန်လဲဆိုတော့50ပဲမှန်သူက100ပေါ်ရမှာဆိုတော့50က dead 50က life အသက်ရှင်နေတာပြပြဆိုတော့အခုကအသက်ရှင်နေအောင်မသွားဘူးမသွားမင်းနဲ့ခုကချင်းဝမ်းတာနဲ့ပဲဒါကြောင့်အသင်းတော်တွေကွဲကြတယ်လူမျိုးတွေကွဲတယ်ခုအသင်းတော်တွေမှာကွဲတယ်ဘာဖြစ်လို့လဲယေရှုကိုလည်းမမပြပါဆိုချင်းမန်းတာပဲလို့ကြာလာတော့ချင်းမန်းချင်းမန်းနဲ့ဖြစ်လာတယ်။ကြဲဥမာကျွန်တော်ကအရင်တော့ကျွန်တော်ဆွတ်တောင်းထားတယ်ကျွန်တော်အမေရိကရောက်ကစားသူများတွေ iPad လေးကင်တော့ကျွန်တော်ကင်ရင်တော့အဲ့ဒါမဲ့ဒီနေ့ကျွန်တော်လည်းပြောင်းတော့ဟာဖျက်တော့မထွက်ဘူးမိုက်ကင်ရင်တော့
ကျမလေးစတောင်းထားတဲ့ဒီ iPad ကြီးကိုနောက်ဆုံးမှအပြီးကျမဘုရားလေးကျေးဇူးတော်နဲ့ကျမပေးတော့ကျမဒီ iPad ကြီးကျန်နိုင်ပါတယ်ဆိုတော့သူကလချင်းမအောင်အဲ့တော့သူ့အနေနဲ့ချင်းမနာမလားဆိုမမအောင်မောမမအောင်သူ့မှာသူ့လိုချင်အောင်တောင်းတော့ဒါမဲ့ဘာဖြစ်လာလဲဆိုတော့အဲ့မှာပဲချင်းမရဲ့နောက်တော့ကနောက်တစ်ပတ်ကျတော့ဘာဖြစ်လဲ iPad နဲ့တားတဲ့အိမ်မှာဟိုဟိုဘာလဲ desktop ကြီးအကြီးကြီးအပယ်ကြီးကိုသူက၅သိန်းလောက်နဲ့ဝယ်နေဟာယူဝယ်နေတဲ့ဟာယူသူကလာပြီးချင်းမအောင်အဲ့တော့နောက်တစ်ယောက်ကချင်းမိုင်းချင်းမနဲ့ဘာလို့လဲနောက်တစ်ယောက်ကလည်းအပြိုင်ငါကလည်းကားအစ်စ်မော်ဒယ်ထရန်2017မော်ဒယ်ဝင်ဆိုဖျားပေးရဆိုတာချင်းမော်ဒီနေ့ဘာဖြစ်လာလဲဆိုအသိတော်တွေမှာချင်းမနာကတပြေးပြေးနဲ့ဘာဖြစ်လာလဲကြွားဝါပြီးပြိုင်ဆက်လာဖြစ်လာအဲ့ဒါလည်းနောက်ကျဘာဖြစ်လာလဲတရားနဲ့တရားအဲဇလန်းကဆောက်ချင်းမနဲ့ဆိုစကားကဖျားစကားကိုသုံးပြီးတော့နောက်ဆုံးဘာလို့နေလဲဆိုတော့ပြိုင်ဆိုင်မှုတွေနဲ့ဒီနေ့လူတွေပြိုင်တရားနဲ့တရားအတင်းတော်တွေမှာလဲကွဲဟိုမှာလဲကွဲဒီမှာလဲကွဲရှိပါတော့နေကောင်းလားအမကြီးကောင်းပါရဲ့ကိုဘက်နဲ့လက်ကိုသူ့တင်းပြပြောအဲ့ဒါခရစ်ယာန်ကြီးပြန်ကြောင်းမှဖြစ်တယ်ဟုတ်တယ်နော်ဆိုတော့ဘာဖြစ်လို့လဲယေရှုပြုတဲ့မှုကိုတပါးတပြုဟုတ်ပြီနော်ချင်းမနာမကောင်းလားကောင်းလေခုနပြောလိုက်ရမမောင်းလားမှန်တယ်ဒါပေမဲ့ဘာဖြစ်လဲသူတို့တစ်ချမ်းပဲသွားလိမ့်မယ်တစ်ချမ်းသွားဘူးဆိုတော့ဒါကြောင့်ဒီနေ့ကျွန်တော်တို့ကအခုဘာလာလို့တာဆိုကျွန်တော်ကနောက်တစ်ချမ်းသွားဖို့အတွက်အခုလာပြီးတော့ဖျားခင်တော်ရဲ့လည်းကျွန်တော်သွားတယ်ဖျားပွင့်နေအောင်သွားတယ်ဖျားပြောခိုင်းတော့ပြောတယ်ဖျားပြုခိုင်းတော့ဆိုတော့လည်းပြုတယ်ဒီနေ့ခရစ်ယာန်ကျွန်တော်မိမ50ရာခိုင်နှုန်းပဲသွားတယ်တရားခိုင်နှုန်းတော့ခုနပြောယေရှုတည်ခြင်းကိုတော့ကျွန်တော်လက်ခံဒါပေမဲ့ယေရှုရှင်ခြင်းချက်ပြအောင်နှုတ်ဘတ်တော်ရှောဟွန်ခန်းကြီးဆလေယောဟန်ဆလေယောဟန်ဆလေငယ်ဆနစ်ကိုကြည့်အောင်excuse me ချောဘခန်းကြီးဆလေငယ်စနစ်မှာငါမကဆိုဒီကားတဲ့ငါ့ကိုယုံကြည်တော်သူဒီတဲ့တေချာတော့မင်းတော့နှုတ်ကတော့အယံရှင်းတယ်ငါမကဆိုဒီငါ့ကိုယုံကြည်တော်သူဒီတဲ့ငါပြုတ်တော်အမှုတို့ကိုပြုတ်လိုက်ပြီထုံမှုတို့တဲ့တာ၍ကြည်တော်အမှုတို့ကိုလည်းပြုတ်လိုက်ပြီအဲ့တော့ငါအမှန်ကန်ဆိုတဲ့ငါကိုယုံကြည်တော်သူကငါဆိုတော့သူကပြောတယ်ယေရှုကပြောတယ်ယေရှုကိုယုံတဲ့သူအယောက်စီတိုင်းကသင်ရောက်တဲ့ဟို YC ကပဲလာလာ IC ကပဲလာလာဟို Methodist ကပဲလာလာဟို Baptist ကပဲလာလာလာချင်တဲ့နေရာလာယေရှုကိုယုံတော်သူယောက်ဆက်ယေရှုပြုတယ်မဟုတ်ပြောပါဘူးဒါပေမဲ့ဒီနေ့အသင်းတော်တော်များခရစ်ယာန်တော်များယေရှုပြုတယ်မဟုတ်ပြုကျွန်တော်ပြောတာကျွန်တော်လိုက်ပြီးဆော်ကားနေတယ်ဦးပြန်စစချင်ကြတော့ဟုတ်လားမဟုတ်လားကိုကိုပြန်မင်းခမရအခုကိုကငါ့ကိုဘသူယုံတာယေရှုကိုယုံတာဘသူယုံလဲဟိုဘာသာရေးကောင်းဆောင်ပြောကိုယုံလာတာငါတို့ကိုကျမ်းစာသင်ပြီးဆရာကိုယုံလာတာယေရှုကိုယုံယေရှုကိုယုံရင်ယေရှုပြုတယ်မဟုတ်ပြောဒါဆိုယေရှုဘာမှမပြုဘူးယေရှုဘာပြုလဲဆိုကျွန်တော်အခုစဉ်းစားလိုက်ဟာယေရှုကတရားဟောတယ်လက်စုံနေတယ်နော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 ်အဲ့ဒါတွေကဟိုအောက်မှာအောက်အောက်ပိုင်းစစ်တယ်အရှင်ဆုံး first ယေရှုဘာလို့လဲယေရှုအရှင်ဆုံးလို့လည်းမှုရှိတယ်အဲ့ဒါသိရဲ့ကြီးတယ်အရင်ရေးကြည့်တယ်ကျွန်တော်ခရစ်ယာန်နဲ့ skip ပေါ်လေးကြော်တယ်အလန့်ကျင်အလယ်လက်ကျွန်တော်တို့ခရစ်ယာန်တော်များများယနေ့ရှိခါလေးကျွန်တော်သိတယ်မခါလို့မရဘူးဆိုရလဲမိရောဗလာအမေဖေကခရစ်ယာန်ပြီလို့ခရစ်ယာန်ပြီလား17နှစ်ပြည့်ခန့်ဘာမှလည်းမသိဘူးခန့်ကျွန်တော်တည်လို့ခံရလဲရှိတယ်ဟာတည်ပြီးပြောင်းလဲပြီးတော့မှတကယ်ကယ်တင်ခြင်းတွေတေချာ special ရှင်းမေးပြီးတော့ကယ်တင်ခြင်းတဲ့သက်ဆိုင်တဲ့ပရိသတ်ခါခဲ့ယေရှုခံတဲ့ပါတိစာရှိတယ်။မသက်သုံးမှာပြောပေါ်ပြတာ။ဘု து ရှင်မှာခံလဲဆိုတော့ဘာသာရေးသမားတွေကမကောင်းတော့။ဂျန်တယ်ရှင်မကောင်းဘူး။ယေရှုကိုအပေါ်အစ်ဆွေးကျင်လာတာအောက်ကနေခေါ်တော့အပေါ်ယေရှုကအထက်ကသွားတာ။အထက်ကလာ။ဟောပြီနော်ယေရှုကမာရိပိုက်ကထွက်လာ။ယေရှုရှင်နေချင်းလာခံတယ်။ဘု து ရှင်မှာခံတယ်။နေရအတိကျယော်ဒန်မြစ်ကိုသွားတဲ့ခမဲတော်ကအဲ့ညစ်ချဲမှာဘာသာရေးသမားတွေမဟုတ်ဘူးဂျန်တယ်တွေမဟုတ်အဲ့ဒီထဲမှာငါလွတ်ထားတယ်မင်းရှိကလည်းငါလွတ်ထားတယ်ငါရှင်းစွာရွှေတော်တာရောဟန်ဆိုတော့ရှိတယ်အဲ့တော့အဲ့ထဲမှာနှင်းချင်းပေးတယ်မင်းသူရှိသွားဘာတွေ့လာခါလဲဒီလောကကိုကယ်တင်မဲ့နာမည်ကိုကဘာမဲ့လူတွေကိုအပြစ်မှကယ်ချွတ်မိသူတွေယေရှုနာမည်ဒီလောကကိုအပြစ်မှလူတွေကိုကယ်မဲ့သူကဘာလဲကယ်တင်ခြင်းနဲ့ယဉ်နေချင်းလာခါလားမဟုတ်ဘူးအဲ့ဒါသိရင်ကြီးတယ်ဒီနေ့ကျွန်တော်ခရိယန်တို့များယဉ်နေချင်းကဘာတွေ့ခါကယ်တင်ခြင်းနဲ့ခါယေရှုကလည်းညံ့လာခဲ့တာမဟုတ်ဘူး။ယေရှုခံတဲ့ပါရိစတ်အရာကြီးတွေတော်တော်ဆရာအရာလုံးလိုက်တယ်။ဒ
ပါရိဇံခါလဲဆိုတာအဲ့ဒါအားတဲ့ပုံဆောင်ခြင်းတစ်ခုဖြစ်တယ်ခရိယာနေပဲခရစ်တော်ကိုလေနှစ်ပြားတော့ပဲဖြစ်အောင်လုပ်တာအဲ့ခရိယာနေအဲ့ဆရာနေဒါကြောင့်ပုံဆောင်တာလားပုံဆောင်တယ်ဆိုတော့ဆိုတဲ့စကားတော်ပေါ့တယ်ကျွန်တော်ပြောချင်တယ်မသုံးသင့်ဘူးလေစကားဒီမှာဘုရားစကားအလုံးသားလေဘုရားဘုရားစကားရဲ့အဓိပ္ပာယ်အနောက်ကိုအလုံးသားလေလူကြီးပဲရှိတယ်ဒီမှာခလေးတွေမဟုတ်ပုံဆောင်တာမဟုတ်ဘူးပုံဆောင်နေဆိုစကားကျွန်တော်နားလေတော့တော်ပေါ့လေ။ဒါပုံဆောင်မှာယေရှုကပုံဆောင်မှာမဟုတ်ဘူး။ဘာလဲပုံဆောင်ရင်းနှစ်ချင်းကပုံဆောင်ရင်းတန်ရှင်းသောဝိညာဉ်တော်ဂျိုးဘက်ကဲသို့ဆင်းတာ။ဘာတန်ရှင်းသောဝိညာဉ်တော်သူ့ဘုံကိုဆင်းတဲ့တာပုံဆောင်တာ။ဒါဆိုကောင်းမြတ်ပြီးတော့အတန်တော်လာတယ်။ဤသူကားလေငါချစ်တဲ့မြတ်လို့ရငါဤချစ်သားဖြစ်တယ်။ဘာလဲအဲ့ဒါလေပုံဆောင်တာဟောကောင်းရဲ့။တာတာနဲ့ဘုံတော်ကျွန်တော်ပြောမယ်။အမှန်တန်လေးနဲ့လေအေးရောင်းနောင်းနေတဲ့ခါကျွန်တော် now step ကိုသွားလို့မရအခုခရီးရန်တော်များဒီဘက်50တော့ဝင်တယ်အကုန်ဝင်တယ်ဒါပေမဲ့ now 100ကိုမဝင်ဘာဖြစ်လို့လဲယေရှုခရစ်မှုကျွန်တော်မပြုတ်ကြောက်သေးမပြုတ်အခုပြုတ်တယ်ဘာဘုရားမှာယေခရီးရန်နေမပြုတ်တော့အခုဘုရားမှာတော့ပြောင်းလဲနေဘုရားကအခု show နေတာအာမင်အခုကဘာပတ်ပြီးအဲ့ဒါလည်းပြောနေတာခရီးရန်နေဘာလို့လဲစီစဉ်ရရင်ဘာလို့လဲအမျိုးတွေချီရှောက်နေတယ်ကဘာပတ်ပြီးပြီးတော့ shopping တွေလုပ်ပြီးပြန်ကျွန်တော်တို့ကိုလွတ်လိုက်တာကဘာပတ်ပြီး shopping လုပ်ဖို့ပြန်ပို့လိုက်တာမဟုတ်ဘူး။ဖယောင်းမင်းတို့ရောက်တဲ့နေမင်းတို့အလင်းလင်းပေါ်တယ်။မင်းတို့ကငါရဲ့သက်သက်ဖြစ်တယ်လေ။ hallelujah ။အာမင်။အခုကျွန်တော်အိုက်စတမ်ကောင်းနေတော့ဒီအကုန်ကကန်။ဘာသာရေးထဲမှာအမောင်းပုံပုံဝတ်ကြတယ်။တော်ပြီ။ဒါကြောင့်ဒီနေ့ကျွန်တော်ခုပြောချင်တယ်။ကျွန်တော်ချစ်တဲ့မိန်းကလည်းပြောတာတော့ကျွန်တော်စကားပြောအားပါကျွန်တော် sorry ။တာကြီးချိန်မောင်းဟောင်းနေမှာမဟုတ်ပါဘူး။နော်။ကျွန်တော်တကယ်ကုမိသားစုကိုကျွန်တော်ချစ်တယ်။တကယ်ဝိညာဉ်ရောကျွန်တော်ဝိညာဉ်ကိုတံမောထားလို့ကျွန်တော်ဒီနေ့ကျော်ဒီမှာလာပြီးတော့ကျွန်တော်ဘာဖြစ်ဖြစ်တာဖြစ်တယ်ဆိုတော့ယေရှုပြုတဲ့ယေရှုကျော်ယေရှုနတ်ဆိုးရင်မနေဘူးနတ်ဆိုးရင်နေလို့မရဘူးနတ်ဆိုးရင်နေယေရှုပြေသွားလိမ့်မယ်နတ်ဆိုးကဖယားနေပြီတော့ဖယားတယောက်ပဲသူမမိတာကျွန်တော်အားလုံးမိရတယ်သူ့မှာကိုရှိတယ်သုံးလုံးလေသူလည်းပါဝါရှိတယ်နတ်ဆိုးပါနတ်ဆိုးတန်းနေလို့မရဘူးတရားဟောလို့မရဘူးလူတွေယေရှုရင်တော့ဘာလို့ပါနောက်ကျမ်းစာတစ်ခုကြည့်အောင်တမန်တော်ဝုဒုခ30အငယ်38ကိုချက်ကြည့်အောင်တမန်တော်ဝိညာဉ်ခန်းတစ်ဆယ်ငယ်သုံးလို့ရှိမှာသူအကြောင်းရာဟူမူကားတဲ့ဘုရားသခင်သည်တသင်းသောဝိညာဉ်တော်နဲ့၎င်းတကောတော်နဲ့၎င်းနာဇရက်မြို့သားယေရှုကိုဗိသိက်ပေးတော်မူခြင်းထို့သူသည်ဘုရားသခင်အခွင့်တော်နဲ့ကျေးဇူးပြုလျက်မာနညင်စဲသောသူအပေါင်းတို့အားချမ်းသာကိုပေးလျက်လဲ့လဲတော်မူ၏ဟာလေလုယာအာမင်အာမင်အလုံးကျမ်းစာရှိတခေါက်တော့ပြတ်ဖတ်ရအောင်နော်အလုံးဖတ်ရအောင်နောက်ကတော့ဖတ်ချင်ကျွန်တော်နှုတ်နဲ့တကူဖြစ်တာ ready 1 2 3 ထိုကြောင့်ရာဘုမူကဘုရားဖြစ်သည်သာရှင်သောဝိညာဉ်တော်နဲ့၎င်းတကူတော်နဲ့၎င်းနာဇရက်မြို့သားယေရှုကိုဗိသိက်ပေးတော်မူခြင်းထိုသူသည်ဘုရားဖြစ်၏အခွင့်တော်နဲ့ကျေးဇူးပြုလျက်မာနညင်စဲသောသူအပေါင်းတို့အားချမ်းသာကိုပေးလျက်လဲ့လဲတော်မူ၏ကဲ့ကြည့်ယေရှုကလည်းဘာဒါကြောင့်ယေရှုအရင်ဆုံးမာနကိုအမှုရင်းတော့တကယ်တော့မရဘူးဘာလို့လဲခမဲတော်ကယေရှုကိုတကူ anointing ဘိသိက်အရာကြီးကြီးတယ်ကျောင်းဒီခရယာဒီဘိသိက်မရှိဘိသိက်ပြောက်တယ်စားကားတဲ့အရာကမရှိဘူးဆိုတော့ဘာဖြစ်လဲသူတို့ကကျော်နေကျော်နေတယ်တင်းတော့ဒီလောကရဲ့စားအဲ့ဒါယုံကြည်သူပြောတာဒီနေ့စားတယ်ဒီမှာနင်းသလားမင်းနဲ့နင်းနေနဲ့ဤတော်ထွက်တယ်ဒီတော့ဒီလောကကြီးအလင်းဖြစ်နေတယ် Welcome ဆောက်တော့ဘာဖြစ်တော့ဒီတော့ဒီလောကကြီးအလင်းလို့ပြောလားပြောလားပြောလားသင်တို့ဒီအီလောကအရင်လို့ပြောတာဒါသင်တို့ဒီအီလောကအရင်လို့ပြောဘာလို့ပြောလဲယုံကြည်သူကိုပြောတာဟုတ်တော့ကျွန်တော်ယေရှုကိုယုံတဲ့ယုံကြည်သူကိုပြောတာသင်တို့ဒီအီလောကကြီးစမင်းတို့ရဲ့အသက်တာအရသာရှိနေရဒါပေမဲ့ကျွန်တော်ယုံကြည်သူရဲ့အရသာရှိလားရှိဘူးဒါဆိုစားရတဲ့ဘဝပါတယ်အခုဂျပန်ပြုတ်လွတ်လိုက်တယ်အခုဩစတြေးလျလွတ်လိုက်တယ်အခုအမေရိကလွတ်လိုက်တယ်အခုဂျပန်ပြည်မှာနတ်ဆိုးတာအချို့sex winning so amali ကျွန်တော်ရောက်တဲ့အချိန်ကျွန်တော်ညတိုင်းဝင်ရတယ်ကျွန်တော်မနေ့ညမှာကျွန်တော်အစားစားတယ်
တော်ပြီးပြီထင်စားတာဒီနေ့ဒီလိုများရှိရင်ကျွန်တော်မစားပါဘူးဆက်ပြီးပြရှိကောင်းမှာမရှိလို့ကျွန်တော်ထင်တယ်ဒီတစ်ပတ်ဒါပေမဲ့ရှင်းရှင်းဆုံးမသိတော့ဘူးအဲဟုတ်ကြိုက်တဲ့ဆရာကြီးလားဒေါက်တာပဲလာလားမဒေါက်တာပဲလာလားကျန်းစာကြောင်းကဘာပတ်ပြီးပြစင်စင်တရားပဲလာဟောကျန်းစာတင်ဘယ်တော့မှဒီလူတွေဒီဘွားကိုကြောက်နေကျော်တခါတည်းစကားလုံးပြောပဲကျန်းစာတင်တဲ့လူဒေါက်တာတွေပါစတာတွေဘတ်စတာတွေမတ်စတာတွေညာစတာတွေစားတော့ကြောက်ဆရာကြောက်ပါဘုရားတကူပဲကြောက်ပဲအာမင်ဒီမှာကျမ်းစာပြောပြီးသားခုနကကျွန်တော်ဖတ်တဲ့ကျမ်းစာပြန်ဖတ်ကြည့်တမန်တော်30 38ဟုတ်တယ်နော် sorry 38 38 sorry 38ယေရှုကဘာလို့ခမဲတော့တန်ရှင်းသောဝိညာဉ်တကူတကူတကူဘုရားရဲ့ဘုရားရဲ့အနွန်ကျွန်တော်အရင်လိုပြောအနွန်ချင်းဘုရားရဲ့ဘိသိက်တကူအရေးကြီးတယ်အဲ့တကူကအဲ့နတ်ဆိုးကြောက်ကျန်းစာတက်တာမကြောက်ဘူးအဲ့ကျန်းစာကနေမှကျွန်တော်တွေ့ခုနေတဲ့ဆရာတယောက်နတ်ဆိုးသွားနေတာသူဆွတ်တောင်းနေယေရှုနာမနဲ့ထွက်ယေရှုနာဟောမထွက်ဘူးဘာကုန်းကျန်းစာကိုတော့ကြိုက်တယ်နတ်ဆိုးဝင်တဲ့ကောင်ဟိုကောင်ဘာလို့ထားလိုက်တော့တင်းရထိုးကတော့ကျောင်းထိုးသွားတယ်တင်းဆရာသွားကြောင်းကြီးပြန်လာတယ်မရဘူးဆောပြေတော့ဒီချုပ်ပြပါဘာလို့ဘာပြောနေဆောကျွန်တော်တို့ကိုဖျားတယ်ဒီလိုဒီဤလောကကြီးစာအခုကျွန်တော်တို့ဂျပန်ပြီးပြောတယ်စာဆိုတာကျွန်တော်ပြောရမယ်အခုချက်သားရင်းချက်စာပြစ်ထည့်လိုက်တယ်ချက်သားရင်းချက်သားရင်းကိုစားထည့်လိုက်အဲ့တော့စားထည့်တဲ့တော့စားရင်းအရသာကချက်သားထဲဝင်သွားတာကချက်သားရင်းအရသာကစားတော့ဝင်သွားစားရင်းအရသာချက်သားထဲဝင်သွားတာချက်သားရင်းအရသာစားတော့ဝင်တာမဟုတ်ဘူးဟုတ်တယ်နော်အေးကျွန်တော်တို့ကိုဂျပန်ပြီးတော့ကျွန်တော်တို့ရဲ့အရသာကသူတို့ထဲဝင်သွားမှာဖြစ်တယ်အာမင်ဟာလေလုယဂျပန်နေတဲ့ဝင်သွားမှာဖြစ်တယ်ပြောနေတာကျွန်တော်တို့ရဲ့ယုံကြည်ကျွန်တော်တို့ရဲ့လွတ်မြောက်ခြင်းကျွန်တော်တို့ရဲ့အရာအလုံးကသူတို့တွေဝင်သွားပြီသူတို့တက်တာပြောင်းလို့ဖြစ်အခုကျွန်တော်တို့ကဘုံမလို့တော့ပါပဲကိုမလို့ဖေးမှာသူတို့ကဘုံမလို့တာဟာဂျပန်ဂျပန်ရဲ့အထဲမှာရှိတဲ့ဘုံကြီးဆိုတာတော်ဆိုးတယ်နောက် desperation ရှိတယ်အဲ့ desperation ဖြစ်ဆိုကျွန်တော်မနေ့တိုင်းထားပြီးတော့ဝင်တဲ့ဘုံပဲတော့လည်းများနေအောင် desperation ကလည်းကြီးတယ်စူးစိုက်လို့လေကိုယ့်ကိုကတ်တည်တာချောက်နေတာမဟုတ်တော့ကျွန်တော်မြင်ရတော့ဗျာအဒီရလူလည်းသိပါလေဒါလေဒါရီကဒီမှာနေရလူသိသိပြီးသားပါဆိုအဲ့ဒါဒီလိုလေးသွားလို့မရဘူးကျွန်တော်ပြောတတ်တယ်ချစ်လို့တော့ကျွန်တော်တို့အခုရှိတဲ့အချိန်ဒီမှာရေကျွန်တော်တို့ဘယ်ကပေါ့တို့ဒီလောကကြီးစာကျွန်တော်တို့အာမင်ကျွန်တော်ရောက်တဲ့နေကျွန်တော်တို့အရာလာသူတို့တွေကိုဝင်သွားဖို့ဖြစ်တယ်အဲ့ဒါစာရဲ့စာရဲ့အတိတ်တွေဒါပဲဘာပြောလဲချမ်းစာကအဲ့စာကအဲ့အနတ်နဲ့အရာကကင်းပြောက်တာဘာဖြစ်လဲသူတို့ကမင်းတို့ကိုနင်းတယ်ကျေကျော်ယုံကြည်သူတွေနိုင်ငံတော်များကြီးလက်နိုင်ငံများလေပါနဲ့နေလေနင်းတာပြီကျွန်တော်တို့နင်းတာပါနေတာဒါနဲ့နင်းတာရှစ်လိုက်လောက်လာတာဘလိုက် fire တော်ပြီဖះเจ้าမရောက်ရင်လည်းဖះမကွက်အပကုန်ပြရလို့အနိုင်ငံတိုင်းမှာဒီပါလေမဟုတ်ဘာဖြစ်လို့ကျွန်တော်အရသာပြောက်ကနင်းတာပြီအဲ့တော့ကျွန်တော်အရသာပါကျွန်တော်အရသာခရစ်ရဲ့အရသာတကူပဲမိစေဟာလေလုယတကူပဲဘာသာတရားတွေအများကြီးရှိတယ်။ဘာသာတရားကြီးအားလုံးဘာသာတရားကိုယ်တော်တွေကောင်းလို့ကောင်းနေအများကြီးရှိတယ်။ဒါပေမဲ့ဘုမသွားတယ်။တကူမှသွားတာဖြစ်တယ်။ဟာလေလုယ။တကူမှသွားတာရုပ်ကြည့်တကူနဲ့ပြည့်နေတဲ့ရုပ်ကြည့်ရမှာဖြစ်တယ်။ဒီနေလို့နေကောင်းခေါ်တယ်လိုက်ပေါ့။ပြောနေလို့မရုပ်ဘူး။ဘာလို့မို့တကူနဲ့ပြည့်။ယေရှုလာတဲ့ကောင်ယေရှုနဲ့တွေ့တယ်ကောင်အကုန်ပြောင်းတယ်။လေကောင်ဆွဲတဲ့ကောင်ဒီနောက်ကတော့သိပါတော့တင်းကြိုင်းကလားပြန်ပါလေရွာပြန်မှာထုတ်ပြီးတင်းကြိုင်းကလားတော့တန်ကျိုးတုတ်ပါလေအဲ့ကောင်ကဘလောက်နဆိုးကြီးလဲဆိုရင်အဲ့တန်ကျိုးကိုဆွဲပြရရွာထဲမှာထားလို့မရအောင်ရန်ဆိုးအဲ့ဒီကောင်ဟုတ်ရွာပြန်ထုတ်ပြီးတော့တန်ကျိုးနဲ့ဖတ်တာယေရှုကအဲ့ရွာကိုတုတ်သူလာတာအဲ့ကောင်စီလာတာမဟုတ်ဘူးဒါပေမဲ့အဲ့ရွာထဲကိုယေရှုရောက်လာတော့အဲ့ကောင်သိတယ်လေကောင်ဆွဲတဲ့ကောင်ယေရှုရှိမှကုထောင်းเยซูก็บาเมตุเลยพอกอติพอกอตินะซุตินะซุติพาวเวอร์พาวเวอร์ตะโกษินาตัวติแล้วพอกอลาพี่แล้วบาวดาวน์ลงอ่ะลาพี่อุ้มย่อตูเยซูชื่อผมสะเมนน่ะลงไม่หลบว่ะเนี่ยฉันเอาวะดิเดี๋ยวไปกว่าเยซูก็โกตะเช็ดไปเปียวตั้วซอนตะคาเลยวะดิเดี๋ยววะดิเฟิงเออแล้วฉันเอาคริสต์อ่ะตัดตาก็อายาตาชื่อฉันเอาကိုယ်နဲ့ပြည်ဒီကိုကြောက်ကြတယ်။ဒါကြောင့်ယေရှုပြုတဲ့မှုကပါလေ
မပြုတ်ဘူးယေရှုပြုတယ်မပြုတ်ဘူးမဟုတ်ဘူးမပြုတ်ကျွန်တော်တို့မှာတကောမရှိတော့ဘူးဘယ်နိုင်ငံဖွင့်ရင်ဒီတကောမရှိဘူးကျွန်တော်တို့ပြောတော့တိုက်ပြီးမှဖြစ်နေမှာကျွန်တော်မြင်အောင်ပြောပြဘာဖြစ်လို့ကျွန်တော်တက်တာယေရှုမဟုတ်ယေရှုပြုတယ်မဟုတ်ဘူးမပြုတ်တာအခုမှဆရာကိုပြောလေဘုရားဘာသာပြောနေတယ်ယေရှုကြောင့်အသကုံပြောတာစက်တလက်ပြည့်လို့ပြောတာပြောလို့အားကြီးလို့အသင်းတော်တွေကသူ့ကိုမောင်းတော့မောင်းတော့တော့ခမည်းတော်ပြောနေပြောဘာလို့တော့မဟုတ်ဘူးဒါပေမဲ့အဲ့ပုံစံပဲလေအဲ့ဒီနေ့မောင်းတာကျဘာမှမိသားတွေကတိတ်လုတ်တတ်တယ်အပြုတ်မလို့အရန်တော်တယ်ရန်တော်တယ်မဟုတ်တာဆိုရန်တော်တယ်အသင်းတော်တွေမှာလူတယောက်ကိုမနေခြင်းအောင်မလာတော့ခြင်းအောင်အပြုတ်မလို့ရန်လုတ်တတ်တယ်ခရစ်ရန်တော်ကျွန်တော်ကခရိယမိသားစုတစ်မျိုးလုံးခရိယနှစ်ချင်းခရိယအခုလည်းရှိပြီအဲ့ဒီကလာကျွန်တော်ဘယ်ပါပါချပါလာပြောင်းနေတာပေါ့ကျွန်တော်ခရိယအကြောင်းပါအာသွားတော့မရှိဘူးကျွန်တော်ကိုယ်လည်း39နှစ်လုံးအဲ့ဒီမှာတက်ရှာမင်းတို့ပြောတာမင်းတို့ယေရှုပြုနေမှုမပြုဘူးရတယ်ဖခင်ကပြောလေချမ်းသာမင်းတို့တော့မချင်းဝဲလေကြောက်ခဲတော့မချင်းဝဲပြတယ်ဘုရားပြတယ်နော်ဘုရားပြတ်ကြောကြီးလည်းကြိုက်တယ်ဘုရားလူငယ်ဆိုရေးလည်းခိုက်တယ်ဆိုပြဘုရားဘုရားဆိုကျွန်တော်ကိုရွေးလိုက်အရင်တော့ကျွန်တော် rock ကိုရေးလည်းယူလာဒီနေ့တော့ကျွန်တော် god ကိုအသေးယူလာ hallelujah god ယူရရေးလည်းမိုက်တယ် amen လူတွေမိသားစုတွေလည်းမျောတော့ကျွန်တော်မျက်ရည်ကျကျွန်တော်ဒီနေ့မှာအရင်တော့အတင်းမှာဒီကောင်မလေးတွန်းနေအဲ့ဒါဆိုရင်မျက်ရည်ကျဘာမှဆိုင်ဒီနေ့မျက်ရည်ကျလူတွေဝန်းကျင်တွေလည်းမျောတာ hallelujah ဘာမှဆိုင်လူတွေဘဝပြောင်းနေတာအာမင်ဘာမစားရံပေါ်ရံပေါ်ကျွန်တော်တို့အဲ့ဂေါ့ကိုကျွန်တော်ယူတယ်။နောက်ကျွန်တော်ဘာမျိုးချစ်တယ်။ကျွန်တော်ဘာမှမိသားစုချစ်တယ်။ကျွန်တော်လူမျိုးမရှိဘူးကျွန်တော်လူမျိုးစိတ်ဝင်တာ။ဘာသာတရားစိတ်ဝင်တာဘာမှစိတ်ဝင်တော့ကျွန်တော်စိတ်ဝင်တာဂေါ့ပဲစိတ်ဝင်တာ။လူတွေကိုဂေါ့အစ်စ်ဂျူရစေချင်တယ်။ဂေါ့လို့ကိုလုံးမလုံးရင်ကျွန်တော်ဒီဘဝမလွတ်တော့ဘူး။ချစ်တော်မှုမော်ရယ်ကျွန်တော်ချိန်ရှိစကားမျိုးပဲရှိ။ကျွန်တော်ရှောက်ဖို့ကျွန်တော်အမြန်ပြောမယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့အချိန်လေးကျွန်တော်ပဲနေရာမှာရှိနေတယ်။တယောက်စီကိုကောင်းတဲ့ပညာသင်တဲ့လူသင်တဲ့အလုပ်လုပ်နေလို့လောက်ပါသင်ပါလုပ်နေမလို့ကျွန်မပြောဘူးဒါမှမဟုတ်ပြောလေယေရှုကပါလို့ကျမ်းစာငါ့ကိုယုံကြည်တော်သူတွေတဲ့ငါပြုတ်တော်မူလို့ပြောမယ်အဲ့ဒါကိုမပြုတ်ရင်ကျွန်တော်ရဲ့ဘဝကျွန်တော်ကတ္တရရတာမရှိတော့ဘူးမပြုတ်လို့ကဘုရားဘာသာပြောင်းနေဖေးရတကပါလုံးမှလိုက်ပြောနေတာပြောမယ်ဆိုတော့သင်နေတဲ့စိတ်အင်းကိုပြန်လို့နေပြာနှစ်ပေါင်းများစွာဘာသာရေးထဲမှာဒိုင်းကနာထဲမှာပုံကြပြီးသင်နေတဲ့ပါအရမ်းပေးနေတဲ့ဝိညာဉ်တော်ပြောင်းနှိုးနေတာလက်ပြီးနှိုးနေတာဒီနေ့ပဲပြန်သွားတယ်မှာဘုရားဘာသာတရုတ်ကပြောင်းလိုက်တာပါဘုရားတွေကပြန်လို့လိုက်တာဒီကလူတွေဟိုဘာဖြစ်လို့တနာတော့တူပါလေအဲ့ဒီစကားပြောပို့ဆိုးတယ်တရုတ်ခုတ်တဲ့ဓာတိတော်မီးဟိုဘာဝသားခုတ်တဲ့ဓာတိဟိုဓာတ်ချုံမုံတော့တရုတ်တိုင်းကားလည်းမှာကစားတဲ့ဓာတ်ချုံလာတယ်ရှင်ချင်းချင်းမဟုတ်ဒီတရုတ်ကအဲ့လိုမဟုတ်အဲ့လိုဓာတ်မဟုတ်သူကတုံတုံလေးတော့ဘုံကိုထိုးလိုက်တဲ့ချက်ပဲဒီမှာပြတ်အဲ့ဒီတိုင်းစကားပြောရင်So အလုံးလူမျိုးအခုပဲဘုရားရှင်ပြန်ပြောလိုက် So ပြောချင်တာဘုရားသခင်ကကျွန်တော်တို့ခရိယာနေကိုပါလို့မတည်တနည်းအားဖြင့်ပြန်ပြီးတော့ခုနှိုးနေတယ်ပြန်ခေါ်နေတယ်ကျွန်တော်တို့အိပ်ပျော်ပုံရကျွန်တော်သေကုန်ပြီဘာသာရေးတဲ့မှာအဲ့ဒီပုံစံဖတ်တယ်မှာကျွန်တော်အားလုံးသိသွားတယ်ခုနဝါချင်တော့ကျွန်တော်ဘယ်လိုလုပ်အောင်မသိကျွန်တော်ရှင်းတော့ကောင်းတယ်ဘယ်တော့မှ1 2 3 4လို့ပြောပါလေဘုရားဝိညာဉ်တော်ပေါ်ပြလိုက်တော့ပါ Hallelujah အဲ့ရတဲ့ကျေငါ့ဘုံတပုတ်ထဲနဲ့လူတွေသက်တာပြောင်းလို့သွားစီတယ်။အာမင်။ကျွန်တော်ချင်းတပုတ်ထဲနဲ့လူတွေငါရောကနေသွားအများကြီးပဲ။ချင်းတပုတ်ထဲနဲ့လူတွေသက်တာပြောင်းလိုက်တော့။ဆိုလိုချင်တာပုံစံနဲ့မသွားနဲ့။ဖရားရဲ့ဝိနည်းသွားမှုကြောင့်သိပြီးချင်းဖြစ်တယ်။ဝိညာဉ်တော်ရှိတယ်ဖရားကိုကျွန်မမြင်ရမယ်ဖရားရဲ့ spirit ကဒီမှာလုံးလုံးလေး။ဆိုတော့ဒီနေ့ကျွန်တော်သက်တာမှာကျွန်တော်ဒီနေ့ဒီအရာကိုမလုပ်လာတဲ့ကောင်ကျွန်တော်ဘာဖြစ်လဲတပြည့်ပြည့်နဲ့လမ်းပြောက်လမ်းရှောင်းနေကျွန်တော်ဦးနဲ့ပြောလို့လမ်းပေါ်မှာလမ်းပြောက်ပေါ်လာပြီးခွေးရတယ်။ဘုဖေလုံးမိုင်းလေဟိုထုံးဟိုမကောင်းတတ်လို့ဟာထုံးတိုင်းစားတစ်ဘက်ကလည်းခဲရဝိညာဉ်ကလည်းဟာမတော်ရင်မဖြစ်ပြအောင်ဆိုသူကဒါဘာဖြစ်လဲဘာမှလည်းဖြစ်ဘူးအဲ့လိုပဲဖြစ်တာ no မဟုတ်ကျွန်တော်ပြောချင်တယ်ယေရှုပြုတဲ့မှုကိုဘုရားကဦးနေစာပြောတယ်ဒါကြောင့်ယေရှုရှင်တို့ဘာလို့လဲရောမရှင်မလာဘူးပါရိဇာန်ဘာလို့တာလဲဘာလို့တာပုံဆောင်တာမဟုတ်ဘူးမာရိကအာဒံရဲ့မျိုးဆက်ဖြစ်တယ်မာရိကအာဒံရဲ့မျိုးဆက်ဖြစ်တယ်ယေရှုကတော့မှန်တယ်တန်ရှင်တို့ဝိညာဉ်တော်အပြင်ပရိသေစင်ပေမဲ့အခုတည်းပြုတ်ကနေမွေးတာမဟုတ်ဘူးလူစားတိဖြစ်တရားရာခိုင်တော့လူစားတိနဲ့မွေးမှာအဲ့ဒီတက်တယ်ဘာတက်လို့ရတာလူတွေအပြစ်ဝင်ကြတော့လာပြီးအစားကြတယ်ဖယားနေနေပိုင်သိလို့မရဘူးသိပြီးရမှာတော့အဲ့တော့တရားရာခိုင်လူစားတိတရားရာခိုင်တော့ဆိုရင်သူကသွားပြီးမိမခွာတော့သားတိတဲ့အသက်တူရင်တော့
ော့လည်းပြည်တယ်မိမဖွာတော့သွားကဘာဖြစ်လဲအဘေကိုတတ်ရှင်းနိုင်တယ်နီးတယ်အဘေကိုဘာဖြစ်လဲဖြောင်းမနိုင်တယ်နီးတယ်ယောဘဝတ္ထုအခန်းကြီး14 15မှာပြောတာမိမဖွာတဲ့သားကချိန်ကြီးထဲမှာပဲပြောမဆိုအတိတ်ကချိန်ကြီးမဲ့တာဒုက္ခဆိုတာချိန်ကြီးအာရနဲ့အေဝါဖျားရဲ့ချိန်ကြီးမရှိဘာဒုက္ခမှမရှိဘူးအဲ့ဒီချိန်ကြီးစောင့်နေနေရစာဒုက္ခပေါ့ဆိုကျွန်တော်ကမှစကားချက်ဒုက္ခပေါ့တောင်းချောက်ပဲအခုခေတ်ကတောင်းပဲကဂရေတော့တော့တောင်းတတိန်တန်ဂရေပါဖြစ်ပါဒုက္ခရရလိုက်တယ်အရင်တော့ကျွန်တော်တို့ငွေတော့ကျွန်တော်တို့ကြားမှုတာတခြားရောက်တာအခုဘာလဲဟိုဘာလဲအီဇာလာဒီဇာဘာလဲအီဘိုလာဟမ်အေးအီဘိုလာလေလားဇီကာဟာယောဂါရရလိုက်တယ်ဟုတ်ပြီတော့ဘာလဲလည်းမသိဘူးဒါတော့အခုကပေါ်လာတာအခုပြက်လိုက်တာကြောက်ကတည်းပြက်တာကြောက်ကလဲရတာအခုကအများကြီးပဲအများကြီးဖြစ်တာဖြစ်ကြည့်ဆလုံးချပြောနေတာအခုတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ပို့ပြီးတော့အကုန်လုံးပါဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကဒီနေ့အခုယုံကြည်သူတွေကျွန်ပြောချင်တယ်ယေရှုပြုတဲ့ပုဂ္ဂိုလ်ကိုဘာလို့ပို့လဲယေရှုကနှစ်ချက်လောက်ကအဲ့လောက်ကမဟုတ်ဘူးမာရိဘိုင်ထဲမှာသားတဲ့ဒုက္ခပေါ်ဆိုချိန်ချင်းဒီအရာတွေကသူကတော့မှန်တယ်ကောင်းကင်လာတာမှန်တယ်ဒါကြောင့်မို့ဆာလံဆရာပြောတယ်ဆာလံ51ငယ်9မှာအကျွန်ုပ်တို့ရဲ့အမိဝန်နဲ့ပရိသတ်တွေယူစီမင်းအပြည့်ဒီလိုမိတဲ့ပါကြဘူးပြောကြမင်းကိုတဲ့အမိဝန်နဲ့မရောက်ပါလား sorry မင်းကိုငါမဖန်ဆင်းနေတာတည်တယ်မင်းကိုငါတာရှိတယ်ဘယ်တော့မှအမိဝန်နဲ့မိမဘတ်တယ်ကိုရောက်သွားပြီတော့ဘာလို့မိမမှာချိန်ချင်းရှိတယ်ချိန်ချင်းကိုစပြီးဖြစ်စီတာမိမအေးဝါနဲ့စားလိုက်တယ်အတီးကိုမစားနဲ့ဒီအတီးကိုစားရင်အေကံမှာဘာဖြစ်လဲသင်နဲ့ပြောမယ်ဆိုတနည်းအားဖြင့်ဗမာလိုပြောရင်သင်မယ်ဆိုတဲ့စကားဘယ်ရကတဲ့ချိန်များပြီလားဒါမဲ့ကျွန်တော်အလှတော့မှလည်းပြည့်ညက်တယ်ဆိုတဲ့စကားနဲ့ကာလာတာတကယ်တော့ချိန်တကာချိန်လာတာဒီအသီးကိုမစ်စားစားလိုက်နေတာအေကာမသိတကယ်သိတယ်သိရပါဖြစ်တယ်ချိန်လာအချိန်ကြီးပြောမယ်ဆိုအဲ့မိမစားတယ်ဒါလူသားအလုံးရဲ့မိခင်များရဲ့အစာအုပ်အေးဝပဲအချိန်ကိုမလားဒီတိုင်းမိမဖားတော့ကယေရှုကမိမပိုက်တဲ့ကဖွာလာတာဒါမဲ့ဒီຢာလေးကချမ်းသာနဲ့ဖွင့်ပြကျန်တယ်မလားမိမဖွားရအောင်ကြောင်းမပြပါလာလေကျန်တဲ့ရောဒီဒီမပြောတာမဟုတ်ဒါဆိုလူတယောက်ကိုဖန်ဆင်းတော့လူတယောက်ကနည်းနည်းချင်းနဲ့ကျန်တယ်မှာပါမပါဘူးကျန်တယ်မှာလူကိုမြင်မုန်းနေလို့အသက်ကြီးဘောမဟုတ်တဲ့လူဒီအသက်ချောင်းတော်ဘာဖြစ်လဲဒါပဲပြောတယ်ဟာလူကတော့ပဲလားလူကတော့မဟုတ်ဘူးလူလောက်နည်းနည်းတာသူပဲမယုံရင်ဆင်းအောင်သွားကြည့်လိုက်လူတယောက်ကိုကုတာဆောင်တယောက်တည်းလည်းမရဘူးမျက်လုံးထုကူသွားထုကူ specialty specialist specialist အများကြီးပဲဒါမဲ့လူကအဲ့လိုနည်းနည်းဘာလို့မနေ့နေ့ဘာဖြစ်လို့ဆရာဝန်တွေအများကြီးနဲ့ကူရလဲ။သူကနေ့နေ့တယ်။ဒါပေမဲ့ကျန်းစာထဲမှာလူရဲ့နေ့နေ့ချင်းကိုမဖော်ပြဘူး။စာထဲမှာမဖော်ပြဘူး။ဒါပေမဲ့လူရဲ့နေ့နေ့ချင်းကိုသိချင်းစေဝန်တော်ကြည့်လိုက်။လူတယောက်ကိုကူဖို့ဆရာဝန်တယောက်နဲ့ကူလို့မရဘူး။သွားကိစ္စနဲ့ပတ်လိုက်။သွားထုကူဆရာဝန်ကြီးသွားရတယ်။နားဆိုနားနှကောင်းလက်ချောင်းသူနဲ့သက်ဆိုင်တဲ့ဆရာဝန်ကြီးသွားရတယ်။တယောက်လေးကူလို့မရဘူး။လူကနေ့နေ့တယ်။ဒါပေမဲ့ဒုနေ့နေ့ရယ်ပြောတာမပြောတော့ဘူး။လူကမြေမုန်းနဲ့ဗာစင်းနဲ့အသက်ဇီဝမုန်းနဲ့လူပြည်သက်ရှင်တော်ဖြစ်တယ်။လွယ်လိုက်တာမပြောဘူး။အခုအာဒံစင်တလာတဲ့မိမအမျိုးအာဒံကနေစင်လာတဲ့အမျိုးကမိမအိမ်ဝစင်လာတဲ့အမျိုးကဘယ်လဲမာရီ။အာဒံအိမ်ဝမှာပါလာတဲ့ခစင်းနေရှိတယ်။ဒါကိုဘသူကသိတယ်ခမဲတော်ကသိတယ်။ဒါကြောင့်ခမဲတော်ယေရှုဘာမလို့မင်းမလဘာမလို့လဲဘာမမလို့လဲမင်းဘာမမလို့လဲအရှင်ဆုံးရောရှိဘူး။ကျောင်းရှိကမိကြီးတဲ့ဝင်လိုက်အခုဘုရားခန်းလုံးကြောင်းလိုက်တော့ရေကဒါဘုရားကင်နောက်ဆုံး last နောက်ဆုံးဘုရားကင် last ပြင်းနေတယ် those ပြင်းနောက်ဆုံးဖြတ်ချင်းနဲ့နောက်ဆုံးရအောင်အဲ့တော့ကိုယ့်သက်သာကိုယ်စင်သာကျွန်တော်အချိန်ကြီးကလွတ်ပြီလားအခုခရစ်ယာန်တွေကပြောတယ်တစ်တိုင်ဘုရားယေရှုအသွေးတော်ကိုကျွန်တော်အချိန်ကြီးကလွတ်ပြီဟုတ်တယ်ယေရှုဒီဟာလေးအလုံးစုံလာရှင်းအမှန်လေဒါပေမဲ့တစ်တိုင်မှာတကယ်အချိန်ကြီးလွတ်လားကျောင်းကမှာရှောင်းကဘာခိုင်းငါဆက်ချီအမြန်လေး7 minutes ရှိတယ်ကျောင်းကငါဆက်သွားရဘေဒီဒရာရှိအဲ့ဆိုရှိရှင်ရှင်ကိုရှင်ကိုကြောင်းတော့ပြောချင်ကျောင်းကတိတ်ကနေပြီးတော့လေးမှာဟောပါအလုံးဝင်ရမယ်တော့လေးကအရောက်သွားမှာလားဒီကနေ့လေးလိုက်ထွက်မှာဇင်းရတယ်ပြတ်တော့ဟုတ်ကဲ့ဒါဆိုရတယ်ကျွန်မ9မိနစ်6မိနစ်ရှိတယ်ဆိုတော့
ကဲအမြန်လေးဖတ်ရအောင်တော့ ready 1 2 3 ဆုံးနောက်မှာယူရဝဲခါစဉ်တွင်ယေရှုသည်ယေရုရှလင်ကိုကြွတော်မူ၏ယေရုရှလင်တို့၌တောရကောင်းနားမှာဟေဗြဲဘာသာစကားအပြင်ဗေဒီသရအမည်ရှိသောယေကန်ရှိထိုယေကန်သည်ကနားပြည်၅ဆောင်နှင့်ပြည့်စုံထိုကနားပြည်တို့၌မျက်စိကံခြေမစွမ်းကိုပင်ချောက်သောသူတို့မှစ၍အနာရောဂါဆွဲသောသူများပေါင်းတို့သည်ယေလုရှာလင်ကိုမျော်လင့်၍နေကြ၏အချောင်းကအချိန်တန်လေးကောင်းကင်တမန်သည်ရေကန်သို့ဆင်းသက်၍ရေကိုလှုပ်ရှားတတ်၏ထိုသို့ရေလှုပ်ရှားပြီးနောက်ရှေးဥစွာဝင်သောသူသည်မိမိ၌ဆွဲသမျှသောအနာရောဂါနှင့်ကင်းမချင်းသို့ရောက်တတ်၏ထိုအခါ38နှစ်ပတ်လုံးရောဂါဆွဲသောသူတယောက်သည်ရေကန်နားမှရှိ၏ထိုသူသည်တုံးလုံးနေသည်ကိုယေရှုမြင်တော်မူ၍ရှားလာပြီဟုသိတော်မူလျှင်သင်သည်ကျမ်းမာခြင်းသို့ရောက်လိုတော်ဟုမေးတော်မူ၏နာတော်သူကလည်းတခင်ရေလို့ရှားသောအခါရေကန်ထဲသို့ကျွန်ုပ်ကိုသွင်းပြီးသူမရှိပါကျွန်ုပ်သွားစဉ်တွင်အခြားသောသူသည်ကျွန်ုပ်ရှိမှဝင်တတ်ပါသည်ဟုလျှောက်၏ယေရှုကလည်းချတော်ကိုဤရာကိုဆောင်းသွား၍လမ်းတော်ကိုမိန်တော်မူ၏ခဏချင်းတွင်ထိုသူသည်ပဂတိဖြစ်သို့ရောက်၍မိမိအိယာကိုဆောင်းရဲလမ်းတော်၏ရောက်၏ရောက်၏ကျေးဇူးတင်တယ်ဆိုဒီမှာနှစ်ပိုင်းရှိတယ်အဲ့မှာအပေါ်မှာကိုပင်ချောက်တဲ့ပါများအနာရောဂါတွေအဲ့ကနားပြင်းငါးဆောင်နဲ့ညီတဲ့ဘေဒီတော့ရေအိမ်ဘေးမှာတော့စောင့်ရအဲ့ဒီလိုမရသွားရေမျက်နှာမျိုးကြည့်နေအဲ့ရေမျက်နှာမျိုးလေးကဘတ်ဆိုလှုပ်ရှားလာတော့ပြေးဝင်လာအဲ့ဒီအရှင်ဆုံးဝင်တဲ့ကောင်သူတို့မှပါလာတယ်ခုနချိန်ချင်းအမေလာဒီမျိုးလုံးမှပါလာတယ်ချိန်ချင်းနေခုနဒီအနာရောဂါနော်အနာရောဂါဆိုတော့ကျွန်တော်ပြောမယ်အဲ့ဒါချိန်ချင်းအမေလာဖြစ်ဘာဖြစ်လဲအဲ့ရေမျက်နှာမျိုးလှုပ်ရှားလာတယ်ပြေးဝင်ရပြေးဝင်တယ်ဘာဖြစ်လဲပထမဆုံးဝင်တဲ့လူကလွတ်တယ်အဲ့ဒီရေထဲကဒါပေမဲ့အဲ့မှာဘယ်သူမှထားပြီးမဝင်နိုင်တဲ့လူတယောက်ရှိတယ်38နှစ်ပတ်လုံးရေကမျိုးက30မှ3လုံးနဲ့အဲ့မှာနှစ်ပိုင်းရှိတယ်ရေတကိုးတော့ကျွန်တော်ရေကလေဟုတ်ကဘာဥစားတယ်ကဘာကိုမဖန်ဆင်းဘူးကြာရေမျက်နှာမျိုးဟာလေဝင်နေတော့လှုပ်ရှားတယ်ပြောတင်တာရေမျက်နှာတော့ကဘာမွေးတော့ကဘာမွေးတော့ရေပေါ်မှာဘာဖြစ်လဲအဲဝင်ရောဟာဇလုံးလာပြီလို့ရှာတာကဘာဦးမှာအခုလဲရေထဲမှာခုနပြောတဲ့ချိန်ချင်းကရေထဲပြေးဝင်တယ်လို့ဟောပါတယ်လွတ်သွားတယ်ဒါပေမဲ့တကောင်ကမလွတ်နိုင်ဒါပေမဲ့ဘသူနဲ့တွေ့သွားလဲဆိုယေရှုနဲ့တွေ့သွားတယ်ယေရှုနဲ့သွားဖို့တွေ့သွားလားလွတ်သွားတယ်အဲ့တော့နှစ်ပိုင်းရှိတယ်ဆိုတော့အခုခရစ်ယာန်ယေရှုနဲ့တကယ်တွေ့ပြီလို့လားလွတ်ရင်တရားချိန်ချင်းလွတ်ပြီအဲယေရှုနဲ့မတွေ့တော့ရေထဲကိုဒါပဲရှင်းနေတာရှိဟာလေလုယာဟာလေလုယာပြန်ပြောမယ်ယေရှုနဲ့တင်းတဲ့တာမတကယ်တွေ့ပြီလားကြောင်ပြောမယ်ချိန်ချင်းလွတ်လာမလို့ဆိုတာသိချင်းတင်းတဲ့မှာယေရှုဝိညာဉ်ရှိပြီလားခရစ်တော်ရဲ့ဝိညာဉ်ကိုမရရင်လည်းခရစ်တော်နဲ့မဆိုင်ဘူးရောမရှိငယ်ကိုပါပြောခရစ်တော်ရဲ့ဝိညာဉ်မရရင်ချိန်ချင်းမလို့မရှိဆရာတွေကတော့ပြောတယ်တက်တန်ကဟာဟုတ်တယ်ရှင်းပြပြီးတော့ယုံရင်လွတ်တယ်တကယ်လွတ်တာလွတ်ရင်လွတ်တဲ့သက်တည်ရှိရမယ်ဟာလေလုယာယေရှုကငါဒီလက်ခံပြတဲ့တမန်တော်ဖြစ်တဲ့အသက်ဖြစ်တဲ့ယေရှုကငါကလင်ကြီးချက်လို့မပြောဘူးငါဟာအသက်အမြဲတမ်းအသက်နဲ့အသက်နဲ့တတ်တည်နေအသက်နဲ့ပြည့်စုံပြားဖြစ်တယ်ဟာလေလုယာဒါပေမဲ့ခရစ်ယာန်ကတတ်တည်ရှိဘူးဒါကြောင့်မအနည်းမရှိဘူးအရာကမရှိဘူးခရစ်ဒီနေ့အရာကပြည့်ပြောက်ကုန်ပြီအနည်းလည်းမရှိဘူးဘာလို့အသက်မရှိဘာလို့အသက်မရှိထဲမှာဝိညာဉ်မရှိဘူးအသက်ဆိုဘာမှပဲလေဝိညာဉ်ရှိမှဝိညာဉ်ကအသက်ပဲဖြစ်တယ်ဒါကြောင့်ခရစ်တော်ရဲ့ဝိညာဉ်ကျွန်တော်တို့မှာရှိတာရှင်ရင်ခရစ်တော်ဝိညာဉ်တင်းတယ်မှာရှင်းပြီဆိုရင်တင်အချိန်ကြီးလို့တော့ဖြစ်ဟာလေလုယာမရှင်းသေးဘူးဆိုရင်ဘာသာရေးသမားဘာခရစ်ယာန်ညာခရစ်ယာန်ပြောကြည့်ရပြောအဲ့ဒါအချိန်ကြီးမလို့တော့ခရစ်ယာန်မဖြစ်ဒီနေ့ဖျားကြီးရုပ်စတန်ကိုဒီနေ့ထိုးသင်းစကားကိုပြောခိုင်းတယ်အဖျားစစ်ဆောင်ကြောင့်ပြောတာဒါဖျားဝိညာဉ်ကအခြေကလေဒီနေ့ရုပ်စတန်ကိုဖျားကြီးကဒီနေ့စကားပြောတယ်အဲ့တော့ခုနကလေးနဲ့ချုပ်တက်မယ်ဆိုခုနကဆရာကိုလည်းပြောပါတယ်နှစ်ပိုင်းရှိတယ်တစ်ပိုင်းကဘာလဲကျွန်တော်တို့ယေရှုရဲ့တည်ခြင်းကိုကျွန်တော်တို့ယုံကြည်တတ်တယ်ခရစ်ယာန်ဒီအလုံးအားဖြင့်ဒါမှရှင်ခြင်းကိုလည်းမလို့ရှင်ခြင်းဆိုပါလေရိုးရိုးလေးပဲအခုကျွန်တော်အိမ်လေးငှားနေကြတယ်အခုအိမ်လေးငှားတယ်အခုကျွန်တော်နေတဲ့မပေါ့ချာအကြမအကြသူ့အိမ်ဆိုအစ်စ်သူငှားတာကြားသေးဘူးကျွန်တော်တို့တော့အူအူဖြဲဖြဲ blessing ဖြစ်ကျွန်တော်တို့ဒီမှာထားလာတကယ်လည်းကောင်းတယ်အိမ်ကတကယ်အစ်စ်အိမ်ငှားတာအဲ့တော့ဘယ်လိုငှားလဲတခါနဲ့ငှားတာလားတအိမ်လုံးငှားမဟုတ်တအိမ်လုံးငှားအင်းရှင်နေရင်တော့နေရော့မင်းညာဆိုင်မပိုက်ဘာနဲ့ငါရတနေ့ငါရလားဆယ်နေ့ငါရလားဆယ်နေ့ငါရလားဒီတိုင်းပဲအခုကျွန်တော်တို့လေဒီအိမ်ကြီးမှာ
ခင်ကြီးအခုခင်ကြီးကဝိညာဉ်ရှိတာလူလည်းဝိညာဉ်ရှိတာရှိတယ်ဒီမှာဆက်ပြီးချက်အောင်နောက်ဆက်ပေါ်ပြချင်ကြောက်တိပြချင်ဒီမှာခင်ကြီးနဲ့ကျွန်တော်ပေါင်းကြောင်းပြန်ဆော့ဘတ်တိုင်းကပေါ်လို့ရှိအကျွန်တော်မှဝိညာဉ်ရှိတာရှိတယ်အမေရကချင်းအဖေရကချင်းအမွေဘာပဲလဲကချင်းမဲအမေရခင်အဖေရခင်အမွေဘာပဲလဲကျမအဖေရဘယောဘမအမေရဘယောမွေရဘယောပဲဟုတ်တယ်နော်ဘမပဲအဲ့တော့ကျွန်တော်ကဘာပဲရှိလဲဇာတိမှာပါလာတဲ့မျိုးရိုးကပါတယ်မျိုးရိုးဝိညာဉ်ရှိတယ်ဟုတ်တယ်နော်ကချင်ကမွေဘာဝိညာဉ်လဲကချင်ဝိညာဉ်ဘမမွေဘမဝိညာဉ်ကရင်ကမွေကရင်ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ထဲမှာသက်ရှိလာရှင်းတယ်နော်ကျွန်တော်ရှင်းရှင်းလေးဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့တက်တာတော့ကြောက်နေတယ်အဲ့ဒါလေးခရစ်တော်ရဲ့ဝိညာဉ်ထဲမှာရှိတာမွေးပြီလားအရာကြီးကြီးအရာကြီးကြီးကျွန်တော်ဒီနေ့ဒီနေ့တရားတတ်တာနောက်ဆုံးပဲရပါအခုကျွန်တော်တို့အခုတေခြင်းကိုလက်ခံနေရှင်ခြင်းရှင်ခြင်းအခုရှင်ခြင်းဒီအိမ်ထဲမှာအခုဘာဝင်နေရှင်ဒီနေ့ခရီးရတယ်အဲ့ဒါလုပ်ဖို့လုပ်တယ်အဲ့ဒါမတော်မစ္စတင်ဒီဘဝမလုပ်ကျွန်တော်ချစ်လို့ပြောကျွန်တော်တရားဆရာမဟုတ်ဘူးကျွန်တော်ဘာလည်းမတတ်ဘာလည်းမသိဘူးဖယားပြောခိုင်းတာကျွန်တော်ပြောတယ်အဲ့ဖယားကျွန်တော်ခဲ့တယ်ကျွန်တော်သိချင်းဆုံးတဲ့သိပါမသိသေးပဲနဲ့ကျွန်တော်မိသားစုအချက်တကွဲဖြစ်ပြီးအကျိုးလေးဖြစ်အောင်လည်းအဲ့ပြကဲ့ကျွန်တော်တို့သူ့ကျွန်တော်မိမသူ့နာမကိုထောက်တယ်ကျွန်တော်နာမကိုပြန်ထောက်ပြီးရဲ့အဖေဖြစ်တယ်။ဒါကြောင့်အဲ့ဖေလို့ကျွန်တော်တက်ရှင်းတယ်ကျွန်တော်ဘာမှမသိဘူးနားလည်းကြားတာလည်းကျွန်တော်မတက်ဘူးကြားတာကျွန်တော်မတက်ဘူးတက်ကုန်တယ်တက်ဖို့ဆိုလည်းမတက်ဘူးတင့်တူသွားမှဆိုတော့မတက်ဘူးဘယ်သူမှမတူဘူးကျွန်တော်အဲ့ဖေကိုယ်ကိုယ်အဲ့ဖေရဲ့အသားပဲဖြစ်ချင်တယ်။ဒါကြောင့်ကျွန်တော်အဲ့ဖေခိုင်းတာပဲကျွန်တော်လုပ်တယ်။ဖေပြောမှကျွန်တော်ချစ်တယ်ကျွန်တော်ပြောပြီးကျွန်တော်ပေါ်လိုက်တာလေဘယ်တိုင်းသားပါလဲကျွန်တော်ဒီတိုင်းသားတော့စိတ်ဝင်ကျွန်တော်တန်မိုးထားတာအထဲမှာရှိဝိညာဉ်ကိုဆောက်တာပါအာမင်လူမျိုးကတန်မိုးမရှိဘူးတိုင်းသားကတန်မိုးရှိတန်မိုးရှိဝိညာဉ်မှာဖြစ်တယ်အာမင်အာမင်တန်မိုးအဲ့ဝိညာဉ်ထောက်တာကသူကဘာတိုင်းသားဖြစ်ဖြစ်ဘယ်လူမျိုးဘလောက်ပဲနာမည်ကြီးရသူကဘလောက်ဝိညာဉ်မရှိအာသုဘဟောတယ်လို့ဝိညာဉ်ထောက်တာရဲ့အာသုဘဘာတန်မိုးရှိရောက်ကျွန်တော်တပဝိညာဉ်ကိုတန်မိုးထားတယ်ရောက်ဒီနေ့ချက်ပြပါချင်ကျွန်တော်တို့ဒီအိမ်ထဲမှာဒီနေ့ဘသူကဒီနေ့အထဲမှာထင်တာကျွန်တော်တို့ကတော့အခုဆံကိုလည်းသူတွေမှာတရားရခိုင်လို့ယေရှုဖရာရဲ့ဝိညာဉ်ကိုသူကသက်ရှင်ကျွန်တော်တရားခံတော့ယေရှုဖရာရဲ့ဝိညာဉ်ကိုကျွန်တော်အသက်ရှင်ပြီးတယ်။2007ဟိုဘက်မှာကျွန်တော် rock ဝိညာဉ်ကိုကျွန်တော်ထဲထဲမှာအသက်ရှင်ပြီးတယ်။ဒီနေ့တော့ god ဝိညာဉ်ကိုကျွန်တော်တရားရခံတော့အသက်ရှင်ပြီးတယ်။အဲ့ဒါယေရှုရဲ့တည်ခြင်းနဲ့ရှင်ခြင်းဖြစ်တယ်။အဲ့တော့ तू ကဘာလုပ်လဲ။ तू ဝိညာဉ်အားဖြင့် तू လုပ်ခြင်းတဲ့အရာတွေကိုအခုဒီမှာလုပ်နေတာ။အခု तू ပြောခြင်းတဲ့ဟာတွေကိုဒီမှာရှိတဲ့လူကိုကြားသိတဲ့ဒီစကားတွေကိုပြောနေတာ။ဆော်ကားတာမဟုတ်တော့အယောက်ရှင်ကျွန်တော်ယူသေးတယ်။လေးစားတယ်ကျွန်တော်ချစ်တယ်။ဒါမှဖျားပြောမယ့်ယောက်ျားတို့ဖျားရှိပါဘူး။အာမင်။ကျွန်တော်ဒီတရားဆုကြောင်း။ဘုရား။ဟာလေလုယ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 ။ဖျားရှိကတော့ကျေးဇူးတင်တယ်။ဒီနေ့ကရောဝိညာဉ်အထဲမှာဝိညာဉ်ကရောအသက်ရှင်နေတယ်။ဒီနေ့ဒီမှာရှိတဲ့ချစ်တော်ယုံကြည်သူတွေဒီနေ့ကိုရှင်ပြကျွန်တော်တို့ကခရစ်တော်တွေအသက်ရှင်ခြင်းခရစ်တော်ရဲ့ဝိညာဉ်ကိုတရားခံလို့မပေးခြင်းကျွန်တော်ဇာတိနဲ့ကျွန်တော်ချမ်းသာခြင်းနဲ့ကြွယ်ဝခြင်းနဲ့အောင်မြင်ခြင်းနဲ့ကျွန်တော်တို့လောကဆိုင်ကျွန်တော်လုပ်ခြင်းနဲ့ကျွန်တော်တို့ရဲ့ idea တွေနဲ့ကျွန်တော်တို့ဖြစ်ခြင်းနဲ့အသက်ရှင်တဲ့အခါမှာခရစ်တော်ကတရားရခိုင်လို့ထဲမှာအသက်ရှင်လို့မရဖြစ်နေပါဘူး။ဒါကြောင့်ဒီနေ့ဘုရားရှင်ကပုံသေးစွာပြောနေတာဖြစ်တယ်။ဒီနေ့ယောက်ျားပြားကအသုံးပြုခြင်းနဲ့ဒီနေ့ချိန်ချင်းကနေပြတ်တော်သူဖြစ်တယ်။တားတော်ကိုရတဲ့တကွာအသက်ကိုရတယ်။တားတော်ကိုမရတဲ့တကွာအသက်ကိုမရဘူး။ခရစ်တော်ရဲ့ဝိညာဉ်ကိုမရတဲ့သူကခရစ်တော်နဲ့မဆက်ဘူး။ယောက်ဒီနေ့ချိန်ချင်းလို့တယ်ဆိုတော့ဒီနေ့ကမ္ဘာလောကကြီးမှာဘယ်လူမှချိန်ချင်းမလုပ်ဘူး။လူသားအလုံးကချိန်ချင်းရှိတာဖြစ်တယ်။ချိန်ချင်းလွတ်တော်သူကယေရှုခရစ်တော်ဖြစ်မှာဖြစ်တယ်။အာမင်။ဒါကြောင့်ယေရှုရဲ့ဝိညာဉ်ကိုမရတဲ့သူကယေရှုနဲ့မဆိုင်ဘူးဆိုရင်တော့ချိန်ချင်းရဲ့အသားချိန်ချင်းထဲမှာပဲရှိတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့သက်တာလေးမှာချိန်ချင်းရှိတဲ့လူကဘာဖြစ်လဲ။ချိန်ချင်းရှိတဲ့လက္ခဏာတွေကမနာလိုခြင်းရှိတယ်။ကျင်းကြီးရှိတဲ့လူတွေလက္ခဏာတွေကလူများကိုတတ်တယ်။ကျင်းကြီးရှိတဲ့လူတွေလက္ခဏာဘာဖြစ်လဲ။အိုးလိန်တယ်။ကျင်းကြီးရှိတဲ့လူတွေအသက်တာဘာဖြစ်လဲ။ကြုံခံရတယ်။တရားဒီနေ့ crossing ပြ။ဒါတော့အမိဘမမီကိုလည်းသာချစ်တယ်။အမိနိုင်ငံကြီးကိုလည်းကျင်းကြီးကလို့ဆိုတော့နေတဲ့ဆုတောင်းပြပါတယ်။ဒီနေ့လည်းတတိယလည်းအမိမန္တလေးကိုလည်းယေရှုခရစ်တော်ဖျားကြီးနာမတော်နဲ့ကျင်းကြီးဖြစ်ပါလိမ့်ပါ။အာမင်။ဘောမီသားတန်း60လုံးလည်းကျင်းကြီးတဲ့ကနေယေရှုနာမနဲ့ဖြစ်ပါလိမ့်ပါ။
မင်းတို့ဖျားရောက်ဆက်ချင်းချင်းကလွတ်စေကိုချင်းချင်းကလွတ်မှာဖျားရဲ့ဝိညာဉ်ကအထဲမှာလာပြီးတော့ခုနဖျားရဲ့တကူဖျားရဲ့ဘိသိက်ကြီးအထဲမှာလာပြီးတော့အသက်ရှင်လို့ရတာဖြစ်တယ်ယေရှုသည်ယောဟန်ရှိမှထိုပရိဇောင်ခံတဲ့ခါမှာချင်းချင်းကလွတ်ပြီးတဲ့ခါမှာဒီနေ့သူ့ပေါ်မှာဝိညာဉ်တော်သည်တရားရကံတော်ဆက်သက်ပြီးအသက်ရှင်လို့ရတာဖြစ်တယ်ပြီးတော့မှဒီအနေပြောနေဤသူကငါချစ်တဲ့မြန်တော်ငါဤချစ်သားလို့ကောင်းရင်အဖသည်ဟိုးလူရှိစာသာရှိအကောင်ရှိမှဖျားကချွေးကြော်ပြီးတော့ဒီနေ့အပြုလုပ်တာဖြစ်တယ်။ဒီနေ့ရောက်ဆဲကျွန်တော်လည်းဒီနေ့ဒီအနေပြောင်းဖို့လုပ်တယ်။ကျွန်တော်ကချင်ထဲမှာ၊ကရင်ထဲမှာ၊ပမာထဲမှာ၊ဟိုရခိုင်ထဲမှာ၊ရှမ်းထဲမှာပဲရှိသေးရင်ဒီနေ့ခရစ်တော်နဲ့မရောက်သေးဘူးဖြစ်တယ်။ဟောဒီရောက်ဆဲဒီအနေပြောင်းဆဲပေါ်ဆဲစကားပြောလို့မပါ။လူတတော်တို့ဆက်လက်ကြိုတင်ပါ။ခြေတို့တဲ့ယေရှုပြုတော်မှုတွေကိုပြုတော်သားမျိုးရောက်ဆဲဖြစ်စေတော်မူပါ။ဒီနေ့ကိုရောပြောငါ့ကိုယုံကြည်တော်သူကြီးရဲ့ငါပြုတော်မှုတွေကိုပြောလိုက်မယ်။ဒါဒီမကတဲ့ထုံမှုတို့တဲ့တာ၍ကြည်တော်မှုကိုလည်းပြောပါမယ်။ကျွန်တော်ကျေးဇူးတင်တယ်ဒီကျွန်တော်ကမပူထားတာမျိုးရောက်စီတိုင်းဒီနေ့ကျွန်တော်တို့အားဖြင့်ကျွန်တော်တို့မှာရှိတဲ့ဒီအယတာစားဆိုတော့အယတာအားဖြင့်ဂျပန်လူမျိုးတွေချုပ်လို့နေပေါ်တော့မှာလွတ်မြောက်ဖို့အတွက်ဖြစ်ပါတယ်ကျွန်တော်တို့ရဲ့လွတ်မြောက်ခြင်းသူတို့ကိုကူဆက်ဖို့ဖြစ်တယ်ကျွန်တော်မှာရှိတဲ့အလင်းကသူတို့ထဲမှာမောင်းနေတဲ့သူတို့ဘဝကိုလင်းစေဖို့အတွက်ဖြစ်ပါတယ်မောင်းနေတဲ့သူတို့နိုင်ငံကြီးကိုစာတန်အုပ်ထိုင်းနိုင်ငံကိုခရစ်တော်အုပ်ချုပ်တော်နိုင်ငံဖြစ်ကျွန်တော်တို့အားဖြင့်ပေါ်ရှင်ပြလင်းစေဖို့အတွက်ဖြစ်ပါတယ်အာမင်ဘုရားရောက်ဆက်တော်မူလို့ခြေသူတွေပါအချိန်တိုင်းတရားသတိအလုံးစုံပြောလို့ပြောတဲ့ဆက်ကဏ္ဍဒီကမှာခပြီးတော့တော်တရှိသောဝိညာဉ်တော်ဖျားကြီးနမောရနိုင်ဒီမှာရှိသောသမီးရောက်ဆရာကောင်းကြီးပေးတဲ့ကုလဝေကိုကျေးဇူးချောဆက်ကနေဆုတောင်းကြပါသည်ဖျားသခင်အာမင်ဟာလေလုယာကောင်းတော်ဖျားတော်ကိုချီးမွမ်းပါဟာလေလုယာဟာလေလုယာအယောက်ဆရာကိုဖျားကြီးကောင်းကြီးပါ